သမျှအားလုံးပဲမင်္ဂလာပါရှင်မြန်မာ YouTube Channel ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့ပရိသတ်တွေအတွက်တက်ဆက်ပေးခြင်းနဲ့ဆက်လက်လေးကတော့စာရေးသူရွှေဘိုတက်မှာရှိသားထားတဲ့ပြူမီတဲ့ပန်းတပင်ဆိုတဲ့ဆက်လက်လေးကိုတက်ဆက်ပေးခြင်းပါတယ်ရှင်ဒါဆိုတော့ဒီကနေ့တက်ဆက်ပေးမယ့်ဆက်လက်လေးကိုစလိုက်ရအောင်ဆွေဆွေနှင်းကိုယ်တိုင်မောင်းနေလာတဲ့နုနှစ်ယောက် Over Galia ပြည်လန်းတလျှောက်တေးရည်ပြင်းနေပါတယ်ကာဗရင်ကဒိုးဝိလာတဲ့လေတွေနဲ့အတူဆွေဆွေနေရဲ့လှိုင်းတွန့်စပင်တွေကချစ်စရာကောင်းလောက်အောင်ကပူကယူကိုရှိနေပါဗျ။ရီရီရှိန်တို့မြင့်မြင့်ကျော်တို့နဲ့တွေ့သေးလားဟိမိသက်ဆွေဆွေနေကချစ်စရာတတက်လေးတွေကိုပေါ်အောင်ပြောရင်းနဲ့သူ့ဘေးမှာတစ်ချိန်လုံးငြိမ်ချက်သားကောင်းစွာလိုက်ပါလာတဲ့ကျမအားစကားဆလိုက်တယ်။ဤခါမှပဲဆွေဆွေရဲ့အလှကိုငိမ့်မောနေတော့ကျမအသက်ဝင်လာတယ်မတွေ့ရတာကြာပြီပေါ့ဆွေဆွေရဲ့ကိုဖြစ်ငယ်ပေါင်းနေနဲ့အဆက်အသွယ်ပြတ်တလောက်ပဲလေရှုံပါတယ်ရှုံပါတယ်မရွှေသက်ကရန်ကုန်တမျိုးတည်းနေတဲ့ဆွေဆွေစီတော့မှလာဖို့မရတာပဲဟာအဆက်အသွယ်ပြတ်တာမစူးစမ်းပါဘူးလေကြည့်ပါလားအခုတော့ဆွေဆွေကိုယ်တိုင်မနေဝင်ခေါ်လို့လိုက်ခဲ့ရတာမဟုတ်လားစတီယာရင်ကိုကျင်လဲစွာထိန်းထားရင်လည်းကျမအားခနိုးခနဲ့မင်းလိုက်ပါတယ်ပြောပေါ်ဆွေဆွေရဲ့ဆွေဆွေလိုမိန်ကလေးကကိုယ့်ကိုဖိနှားလိမ့်မလဲဒီတော့ဒီလိုပဲပြောပါပေါ့ဘာအောင်နားလေရလဲပြောပါအောင်မရွှေတဲ့မင်းကလင်းယူသားမွေးအိမ်အောင်ရှင်ဘဝရောက်ပြီးတငယ်ချင်းနဲ့လမ်းခွဲသွားကြတဲ့ကသူအားလုံးပေးသွားတယ်။အိုးသူ့ကတော့မဟုတ်ပါဘူးလောကကြီးတစ်ခုလုံးမိနေတာမင်းဘဝမင်းကဘာမှမင်းပျော်မွေ့နေရပဲမဟုတ်လားဆွေဆွေနဲ့ကအเจ้าနေစင်းတော့ကလို့စိတ်ကူးရင်စကားလေးတွေနဲ့ကျမကိုစကနာပြန်ထုံးနေပါတယ်အေးဆွေဆွေပြောသလိုကိုဘွားကိုကဘာမှာပြုံးမွေ့နေရဆိုတော့ကိုမငင်းပါဘူးဒါပေမဲ့တလောကလုံးမိတယ်ဆိုတော့ကိုလက်မခံဘူးကိုကလောကကြီးနဲ့နေစဉ်ထိတွေ့နေရတဲ့ဘတ်စကာစီးနေတဲ့လူရန်စားမလို့ပိုးပြီးမေ့လို့မဖြစ်ဘူးလေမေ့ချင်းမေ့ဆွေဆွေရတာလောကကြီးကိုမေ့လောက်တာနေရတာအေဒီလန်ကခံ냐ထဲဝါတဲ့တိုက်ကြည့်စီးရတာကိုပိုင်စလုံးကကိုသားသမီးတော်နာနီရင်နဲ့အားရရအဖြူစုနဲ့လေကိုရိုင်းကလက်စေးပြီးသမင်းစပွဲထိုင်ုံလောက်အလုပ်ရှိတာပျော်ပွဲရှင်ပွဲဆိုတာဆွေဆွေအတွက်တသက်လာမေးရမယ်မင်းမဝအနေနဲ့တော့လောကကြီးကိုမေးကောင်းမေ့နိုင်မယ်ထင်ပါရဲ့ဆွေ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 နဲ့ကမြေသူကိုမျှစကားမစိုးနေရဲရဲနှကန်းလေးကိုသာနင်းစင်ကုန်းတွင်မှဆူထားလိုက်ပါတော့တယ်ဆွေဆွေဘွားလူတိုင်းရမပူမပင်မကြောက်မကြအစီကံနေတလေနဲ့စိတ်သွားတိုင်းကိုပါတယ်ဘွားကွဲ့ဒီတော့ကိုတို့လူလူရန်စားတွေရဲ့အကြောင်းဆွေဆွေနားမလည်တာမဆမ်းပါဘူးလေကို့အနေနဲ့ကလေးတောင်နဲ့အစီကံမထားပဲကိုရင်ကျင်းနေတဲ့ဘွားမှာဟိုတငယ်ချင်းဒီတငယ်ချင်းနေစီစိတ်ကသာရောက်တယ်လူကမရောက်နိုင်အောင်လေဒီလိုမရောက်တော့တာနဲ့မချစ်တော့ဘူးမခင်တော့ဘူးပဲဟုတ်မလဲဆွေဆွေရဲ့စားရဆောင်ပေးတဖွဲနဲ့ကျောင်းသူဘွားတော်ကလို့ကြပြမစက်အားတာလွင်ဟိုတော့ကချက်နေမှအခင်မမရောက်ပါဘူးဆွေဆွေရဲ့အိမ်တော်တစ်ခုဆိုရလဲတာဝန်သိတဲ့မိန်းမများအဖို့အားလက်ချေမရသလောက်ဆိုတာနားလေခွလို့ဆမ်းပါဆွေဆွေရဲ့အေးခါမှဆွေဆွေနင်းကခိုးခိုးခက်ခက်ရှဲပြလိုက်တယ်ဟုတ်ပါတယ်လေဆွေဆွေမင်းတို့အိမ်လာတိုင်းမင်းမလုံးလဆာအလုပ်တလန့်ကြီးပဲတွေ့ရတာကိုယုံပါတယ်ဒါကြောင့်ဆွေဆွေပြောတယ်မဟုတ်လားအိမ်ပေါ်ထားပါဆွေဆွေစီမှာအဆက်ရှိပါတယ်ဆိုနေမင်းကနားမမဝင်တာအခုဆွေဆွေတော်အင်းရလေအာရမထွက်သွားလို့နောက်တစ်ယောက်ရှာခိုင်းတာရတော့မယ်တိလားကျမတို့ကလေးကစပေးပိမံကိုကျော်လွန်လာခဲ့ပါတယ်ကျမတို့ဆွေဆွေနဲ့အိမ်မော်ကိစ္စစကားဆမိတိုင်းထမနာငင်းခဲ့ဘူးမလို့ခုလဲခက်မစိတ်နေနေပါတယ်မင်းနေနဲ့အိမ်မော်လေးတယောက်တော့ရှိတဲ့နဲ့တသက်နေရာတကအိမ်မုကိစ္စကိုရိုင်းကြီးကျင်းနေရတော့လူမြင်လဲမတင်တယ်ဘူးပေါ့ကွာကိုကုံကိုလည်းငင်းစမ်းပါအောင်ပါကုန်လေပြောဆက်ပါအောင်ဆွေဆွေရဲ့ကိုရင်တော့ကိုလို့ရတာရှက်စရာကုန်ခဲ့စရာမဟုတ်ပါဘူးဆွေဆွေရဲ့ပြီးတော့ကိုကတန်တန်မမကြီးလေကျမကြီးချွေရလို့အိမ်နောက်တောင်ဝင်မထမ်းဆောင်နိုင်တဲ့သူလည်းမဟုတ်ဘူးပြင်ကိုထွက်ရတဲ့အလုပ်လုပ်နေတဲ့သူလည်းမဟုတ်ဘူးကိုတို့တအိမ်လုံးတက်ညီလက်ညီနဲ့အိမ်နောက်တောင်ဝင်နိုင်နေနေပြီပဲဟာအိမ်ပေါ်မလိုပါဘူးဆွေဆွေရဲ့အဲတခုတော့ရှိတာပေါ့မလွဲမကင်းတာတဲ့လူမှုဝတ္တရားအလွဲရင်ဆွေဆွေတို့လိုဟိုပွဲနှွှဲလိုက်ဒီပွဲနှွှဲလိုက်ဒီလန်းဆိုလည်းမြန်လိုက်မလုံနိုင်ဘူးပေါ့တတတတာအနာယူပြီးတော့စိတ်ကူးရင်မို့အချိန်မရဘူးပေါ့ဆွေဆွေရဲ့ဒါရီတော့ရှိတာပေါ့ဆွေဆွေနင်းသည်နောက်မှချောတက်လို့ဒီကားတစီအားဦးစားပေးလမ်းဖယ်ပေးပြီးနောက်ကျမကိုရန်ထောင်ပါလေတော့တယ်အေးနေရပြောလိုက်ရင်ဒီလိုကြီးပဲအခုဆွေဆွေပြောနေတာအနှင်းအတွက်ဟဲ့တည်ရလား
Nayali, Mingaro, Sugro, Yum Papu, Papa Moa, Lonialo, Nga Lulu to do she was eh? The town that Tania Basilo, Sidanane, tea, la, Meshuita eh? Susu Sidanaro, good Susu de Mare, Tame di Sidanaro, Lamacamiasine, Tane, Miss and Biaume, Mingaro, Sugro, Yusura, Pelu Hale. Nana ea tabi, Surane, Sun Pankisa, Lingisa, Tadamikisa, Imukisario, a tapi tea, Imbonet, Yanalue Tala. Being Mashi Elab and a candy bounder, a puita, Satan be malign pinet. A go tagalu drink and pala me. Go ne tendu ye to drink and twa like me. Go algalu soon, pila ne like sea lime hay, sure, I didn't pinet. Camare te bare, sure, mingro sugro jum muro. My boutsen ne was a susuye. A then alone she did do. Go miana, lose a she did do dia yuk, lakana boy and make goods in a babby. ซื่อๆนี่ง่ะจม้าโกสกาต่งเปลี่ยนบ่มาย่าเหรอเบ้กากูตาแม่นๆบ่าวเนลาเก๋บ่าเร่กูคงลุกผู้ตะตะกูขอตะกูตะตาบ่ไอ้บ่ท้าบ่พี่รอไอ้ไอ้บ่ไปย่าเลยลากาเนจิเอามาแดนตะซะไคมาตะตายีซาจุ้ยพี่รอเลยกูว่านี่เสร็จแต่ไม่มาบ่าวซื่อๆเยนอกคูชิดีเลยไอ้บ่ท้าไม่ไปสรานะกูตะตาหมู่ย่าตาอูปูไปติเมลาเร่เจลุติเมลาเลยไอ้บ่ไม่ใช่มาผิดตะนะซวยตายอ ဟောအိမ်ပေါ်အလောက်ကမျက်နှာလွှဲရပြန်တော့ကိုမချင်းနေပူလာပြီလေရောချေရောအားလာပြီအဲ့ဒီခါဆွေဆွေတို့လူလူရောဆေရောအားရမိတ်ဆွေမင်းကြော်ရရဲ့ဟိုဝိုင်းနေရောက်သွားရင်မခတ်ပါလားဟဟဟဇမအတမဲအရှုံးဖောက်တီကိုဆွေဆွေနဲ့မရေပဲခတ်တီတီလုံနေတယ်ဆွေရဲ့ကားကလေးကအေဒီလန်နဲ့တို့ညဉ့်ညံသာသာကွေမောင်းလာပါတယ်ဟုတ်တယ်ကတော်ရီအချက်လွားမိမာရီ အရှင်မရအဖမရအကျိုးမရှိတဲ့စကားတွေပြောပြီးအချိန်ဖြုန်းကြတယောက်နဲ့တယောက်ဂုံတုဂုံပြဟန်ပြားကြီးတချို့မှဆွဲတော့ဒီမြမကတဲ့ဖောက်ပြန်မှုတွေဖြစ်လာကြတာပေါ့ဆွေဆွေရဲ့ဒါလူပေါ်မူတီရပါမရှိသေးရဲ့လူပေါ်မူတီရတော့ဟုတ်ပါတယ်ဒါပေမဲ့ပုံဝန်ကျင်ဆိုတာလေလူကိုတနေ့မဟုတ်တနေ့လွှမ်းမိုးတတ်တယ်မဟုတ်လားကဲ လုံးမဲ့ကိုင်းမဲ့လူရဲ့ရှိနေလို့အချိန်နဲ့အားနေရင်လဲဆွဆွတမိုးရှိရှိအသုံးချဖို့သတိပေးအောင်မဲ့ဆွဆွရေးစေစုတင်ပါတဲ့မရွှေတရေးဆွဆွနေကပြောင်းချောချောလုံနေတယ်ပုံတရိပ်ပင်စီရိုးတွေတတိညညာလာတဲ့ခြံဝန်းပေါက်တစ်ခုလဲတို့ဝင်လာခဲ့တော့ဆွဆွနေရဲ့ကားကလေးကလာပါတယ်ပေါ်တီကူအောက်တို့ညင်ကနေထွရလိုက်ပါတယ်ဟောတော့ဖို့ပါလား အင်းဝင်အုန်လေးကတမရက်နေတဲ့အသက်50ခန့်မိမတူကိုဆွဆွနေက2ဆက်လိုက်တယ်လေကားစင်မှာထူထောင်လျက်တမျိုးစောင့်ကြောက်တတိုင်းထန်နေတဲ့မိန်းကလေး၃ယောက်ကိုလည်းမြင်သွားတယ်သူကလေးတို့ရဲ့ရိုးလက်ခဏာအသွင်ပြင်ကိုကြည့်ရှုခြင်းအဖြစ်အခုမှတဝါရောက်လာတဲ့မိန်းကလေးတွေဖြစ်ကြောင်းထင်ရှားတယ်အမအပြင်သွားနေရပြောလို့ကျမစောင့်နေရတယ်လေတော်ဖို့အမြေခံထုတ်မိမကြီးရဲ့အဖြေကိုဆွဆွနေကကောင်းကြီးအတိမပြုတ်လိ
水。但他家个水盆被来了，水水人家怎么那个水个空闻到话嘞？怎么的？水水人水口也闹都来把闻到比如，都用别的手法子恐怕成来的。蔡永黑得得，哎呀，这老三真没七千遍没了，谁没过来呢？那你啥地方啥没？没老板的水水耶，那马尾一细细的也得得拉完没？我们这路表上没准来那话哦，明朝有了水水的啥马给呗？那你马尾边没？后头有水水，格里鸟哥东那一张路转马大走不西的嘞。昨夜一马在俺的对面俺的旁边，哥们边路偏的有水水耶。哎不，没么来咯，格里里张大牛阿姆拉阿米嘞，现在我晓得格里里张北边路嘞张北路，真没有老少找话呗。没老少你阿的转转你咯，看他的票张是卡老了么票哦。自从等俺今夜老母的不老找，老婆面阿的没学得，哎不差不咯，张没有表皮个新年里的嘞。虽说年大个，这阿个你多拉别人咯，怎么拿个格拉给话了嘞？后怕一条不累，刚把累靠拉住了，水水让面露一脸苞米了。他娃儿冷的可以没生难哦，咕噜拉木姑下马背里，脚步实在老差了，咕噜马差了，咕噜拉不拉哩，没嘞，只能睁开这样个睡他来罢了。水水你啊，怎么拿住哥哥是要吃点啥表来罢嘞？这位水水，妹妹可话，哥也得一路表什么呢？你大把嘞，红娃这不没有得自己骗你啊！对了，多少个表来帮我水水耶？
ထိုခါမှဆွေဆွေနှင်းကကိုဘကနေခွာသွားပါရယ်အပေါဝါကျမ်းမြင့်မှာကျုံကျုံရုံထူထောက်ထိုင်နေတဲ့ထော်ပူးနဲ့အနီးဆုံးကလထိုင်မှာခတ်တီတီဝင်ထားလိုက်တယ်အမေအရွယ်မိမကြီးကသမီးအရွယ်မိန်းကလေးတူအားတယုတ်တတိမောကြီးလည်းစကားဆူဟန်ကိုမကြည့်လို့တော့ကျမအပြင်ဘက်သို့မျက်နှာလွှဲထားလိုက်ပါရယ်အေးအားရပြင်ကိုဖြတ်တန်းတက်ခတ်လာတဲ့လေးအေးကတန့်စင်လာတယ်လူကုန်တန်တို့နေထိုင်ရမလို့တိတ်ဆိတ်ချင်းထဲဝါချင်းခန်းချင်းတို့ကမင်းမှုနေတယ်။ကျမတို့ကျောင်းနေစဉ်ကချက်ဆုံးတငယ်ချင်းတစုဆွေဆွေနေရဲ့တိတ်ဆိတ်တဲ့ခြံထဲမှာလာရောက်စားချက်တီးကိုအမှတ်ရလာတယ်။ကျောင်းနေဝေးခဲ့ပြီးတဲ့နောက်ဆွေဆွေနေရဲ့အိမ်တို့အရောက်ပေါက်နေတော့ကျမသည်အိမ်အောင်ကြသည်နဲ့လုံးဝအဆက်ပြတ်တယ်လို့ရှိလာတယ်။ချက်ဆုံးတငယ်ချင်းဆွေဆွေနေရမို့မချင်မနှက်ကိုပိုင်ကားရှိသူပြပြကျမထံမကြခဏပေါက်လာတဲ့တလို့ရှင်လဲထောင်တက်ပါတယ်။တတို့များအင်ယိုလာမလဲဘူးလို့မယိုးနိုင်တဲ့တပြားကိုဖွင့်လို့ရှိတယ်။အိမ်တော်ကြသွားပါမယ်။အိမ်တော်တစ်ခုရဲ့တာဝန်ကိုမထမ်းဆောင်ရတော့ဆွဆွနေအဖို့အိမ်တော်ရှမဘွားကိုကိုကျဲစာတဲ့ပုံမပေါ်။ယနေ့တော့မူကလေးတွေចောင်းသွားနေကငယ်ဆုံးသမီးလေးလည်းအိပ်ပျော်နေကဆွဆွနေရောက်လာကဆွတင်းကားနဲ့တင်ခေါ်၍ကျမပါခဲ့ခြင်းဖြစ်တယ်။အပြင်ဘက်တွင်လှပတဲ့ဒေးလီယာရောင်စုံတွေနေအောင်ကြည့်အောင်အစွမ်းကောင်ဖူးပွင့်နေတယ်။အိုးရင်နဲ့စနစ်တကျအယူအယဆိုက်ပြူထားတဲ့နှင်းစီဖူးငုံတွေကလည်းသူတို့တခင်မလေးဆွေဆွေနှင်းဘဝကဲ့သို့ထဲထဲဝဝကိုလှပနေပါရဲ့မြစ်ထဲမှာမိုးရွာရေတနာရှိရာစုဆူရဲစကားအတိုင်းတထေသမီးလေးဆွေဆွေနှင်းထံကုမ္ပဏီပိုင်ရှင်တထေလေးဦးမြတ်လက်နဲ့အကြောင်းပါပြီးနှစ်ဖက်မိဘလက်ဖွဲ့တဲ့ကားတစ်စီးတက်တလုံးနဲ့လူဘဝကြီးကပျော်မွေ့ဝဖြစ်နေတယ်ဌာနထဲဝါတဲ့တိုင်းနဲ့ဇေဝန်းတဲ့ချန်ကြီးကလည်းလကကောင်းကောင်းပေးထားတဲ့မာလီရဲ့အပြုပြင်နဲ့တာယာနေတယ်တပွင့်နှစ်ပွင့်သုံးလေးပွင့်ဖြူနေအွားပြင်မှာဘန်းတွေကလည်းများလွန်လာပါတယ်။ပြီးတော့လေးတင်တိုင်းမှွင့်နေတယ်။ဒါပေမဲ့အစွမ်းကုန်လှပလန်းဆန်းတော့လဲတိုက်ရိုက်အောက်ကဘန်းကလေးတွေကတော့လန်းဆန်းမှုမရှိပါတကား။မလျှော့နိုင်ဘူးမှဒါမှယူနေကြမလို့အနည်းဆုံးစီကိုအပြက်ပြောထားတာ။ပန်းလေးငေးကြည့်နေမိတော့ကျမသည်ထော်ဖို့တန်းကြောင့်အတွေးအာရုံပြတ်သွားတယ်။ထော်ဖို့သည်သူဆူထားတဲ့ဈေးကိုမလျှော်ရန်တင်းတာပုံရတယ်။နောက်ဆုံးဆွဆွနေကအလျှော်ပေးလိုက်ရတယ်။ကောင်းပြီလေယူတာပေါ့ဒါပေမဲ့သတိပေးရအောင်ပဲအချောင်းရှာပြီးတော့ဘူးခဏခဏမလာနဲ့ဆွေဆွေနေရတော့ဘူးအာမမပြက်ပြက်ကလေးပြောလိုက်တယ်။အိုးဒါရီကျမသိတယ်အမ။အမနဲ့ကျမအခုမှဆက်ဆံလာရသေးတယ်မဟုတ်ပါဘူး။အမမချိနဲ့ရင်အချောင်းထွင်ရင်သာကျမကိုလိစားတာလှုပ်လှုပ်လိုက်ပေါ့။လာပေါင်းတက်ရဲ့ဒီမှာရွေးပြီးစမ်းပါအောင်ဘယ်ဟာသစ်မဲထင်းတယ်လဲ။ဆွေဆွေနှင်းကယာရန်တွက်ကိုထုတ်ပုလက်တဲ့ထဲတယ်။ထိုအခါမာလီကားထဲမှာအစီရီရှိနေတဲ့သူရွေးလိုတဲ့ပန်းကလေးတွေကိုမျှောကြည့်ပြီးတပွင့်ချင်းအကဲခက်လျက်ရှိအားကျမကိုလှမ်းခေါ်တယ်။ကျမသည်ဖြည်းလေးစွာနဲ့နှင်းတို့အင်းတို့တိုးကပ်လာတယ်။ရှင်ထဲမှာနာကျင်ပင်ပန်းလာတယ်။သူရွေးခိုင်းတဲ့ပန်းလေးတွေကတကယ်ပန်းကလေးတွေသာဆိုဒီဟာကလှတယ်။ဒါကပုံမွေးတယ်လို့ကောက်ခါငင်ကရွေးလိုက်မှာအခုတော့ဆေးရနွမ်ပါရီမြို့နယ်ထက်တန်းလာတော့အခချင်းတွင်နဲ့အလုတ်ကြီးပြုတ်ဖို့လူပွဲစားတော်ဘူးကခေါ်ယူစည်းရုံးလာတဲ့တော်ပန်မင်းကလေးတွေကျမမြည်သွမြမတုံ့ပြန်မီဆွဆွနေကအတွေ့အကြုံရှိသူပမာအယုတ်ခဆူဆူဖြက်လက်တွက်လက်ပုံရှိတဲ့မိမငယ်ကိုလက်ညှိုးညွန်ပြတယ်။သူ့ကိုယူမယ်နာမည်ဘသူမဆိုင်ကီမိမငယ်ကိုဆွဆွနေအမေရသူနဲ့မလန်းမကန့်ကိုတွေ့ရလာပါတယ်။ညအခုပဲအဲ့ဒီမှာနေခဲ့တော့ပေါ့အရင်ကဘယ်မှာပါလို့သေးလဲမလုပ်ဖူးပါအောင်မဟမ်တလို့ဆွနောငါတို့မောရအောင်မပေါ်လေလုပ်ဖူးလို့စားရှိမှအလုပ်ကိုနားလေတာအစင်းအရင်ဆိုအလုပ်ဆိုတာဖဲထားအထိုင်ထအစာပြီးတုံတင်နေရတာတဲလက်ဝင်နေထော်ဘူးရဲ့ဟိုတစ်ခေါက်တော့ကသူများအိမ်လုကင်ဖူးတဲ့အနေကြတဲ့ကောင်မတွေရာလေလဲတဲ့ရှုပ်တွေလူဘာဝရယ်လို့အမပြောဘူးလို့တမင်လူသက်တွေရွှေးခေါ်လာတာပါမမကောင်မလေးတွေရာလေလူသက်ကြီးပါတော်ဘူးကလည်းအားကြမခံသူ့ပန်းတွေကိုခုံတင်လိုက်ပါတယ်။အေးပါထားပါတော့လေ။ဒါပေမဲ့ဒီမှာလာပြီးတော့တောနေတောထိုင်တောပြောပြောလုံးဖြစ်ဖို့နော်။ရှစ်ကောင်မလေးတို့နေပဲပြောခဲ့ဦး။စိတ်ချပါအမရဲ့ကျမသားလေးနားသွင်းပြီးသားပါ။ကိုယ့်ရဲ့အိမ်ရောက်တော့မှအမဆက်ရှိဆုံးဖြတ်နိုင်တာပဲ။ပြောမရရင်ပါချလိုက်။ထို့သူဆွေဆွေနှင်းတော်ဘူးနဲ့မဆိုင်ကြီးတို့စကားလဲလဲပြောဆွနေခိုက်။အရှိလမစီကတဖုံဖုံတပွန်းပွန်းအတန်တို့ကဒလဆက်ထွက်ပေါ်လာတဲ့အတူအုပ်လီကားမှာထိုင်နေတဲ့မိမငယ်လေးအနက်အငယ်ဆုံးဖြစ်သူအသက်10နှစ်ဝန်းကျင်လောက်သာရှိမဲ့ကလေးမတစ်ယောက်ကတိုက်တွင်းသူဦးရဖာရပြေးဝင်ကကြောက်ရလာအောင်ထုတ်ပူကိုဖတ်တယ်။အားလုံးမျက်စိတွေကလမ်းမကိုမျှကြည့်တော့ဆက်ပြတ်နေဟန်တူတဲ့ကားတစ်စီးနဲ့အတူစီသေးပေသာလူနှစ်ဦးကားကုန်နောက်ကတွန်းလျက်လူတစ်ဦးကစတီယာရင်ကိုထိန်းလျက်သာမြင်တွေ့ရတယ်ဒီကမှာတော့ပူတီဖတ်တွေ့ထားတဲ့ကလေးမကိုခက်ချမ်းချမ်းတွန်းထုတ်ပြီးတော့တွတ်တွတ်မြည်တွန်းနေတယ်
ထိုအခါကျန်တဲ့မိန်းကလေးတွေကတဝါဝါနဲ့သဘောကျသွားတယ်။တော်ဘူးကချက်မှန်ပြီးတစုံတစ်ခုပြောလင်အားလုံးကိုမိကိုရှင်နဲ့ဖြန်းသိနေနှိမ့်သက်သွားပါတယ်။ဟဲ့ဒါရန်ကုန်ဟဲ့ဘယ်ရောက်လာသဘောရှိမလဲ။ကားဆက်တောင်းတနက်တန်မှတ်လို့ရလေ။တော်ဘူးကကလေးမလေးကိုတလဲဆွေးဆွေးနှင်းကိုတလဲကြည့်ကပြောလိုက်တယ်။သူတို့ရောင်မှာသဘောရှိလို့ထင်မရဲ့တော်ဘူးရဲ့ဆွေရကလေးမလေးမျက်မှောင်တုံရင်ကြည့်ပြီးတော်ဘူးအမေ့မြက်လိုက်တယ်။ဟုတ်တယ်မတခါတခါဒီလိုပဲပစ္စခကြနဲ့ရိုးနေပါပြီဒီကောင်မလေးကကြောက်ကိုကြောက်တက်တာကလေးတွေအတွက်နာနေနေရှိနေပြီပဲတော်ပါပြီလေအမကလည်းဒီကောင်မလေးကလေမိမရှိဖာမရှိခုတ်ခိုးရအမေအင်မတန်လိမ်မာတာအဖော်ရအောင်လေအမကလေးတွေဖော်ရအောင်သူ့ပါယူလိုက်ပါလားနာနေရှိနေလို့တော်ပြီတော်ဘူးရဲ့ကျမယောက်ျားရှာလို့ရသမျှသူတို့လာကအန်လျာနဲ့အတူပဲမဟုတ်ဘူးလေမလာကပေးဖို့မလိုဘူးသမင်းကြီးအဝတ်စင်အဲသူ့အတွက်လမ်းစီလေးကျမောက်ပြင်တော့ပါပြီ။ရောင်းမဲ့သူကလေတထစ်လျှော့ပေးလာတာမလို့ဆွေရဈေးကန်ထားလိုက်ပါတယ်။တော်ပါတော့တော်ဘူးရဲ့ရှေ့အမလေးရလေဘာမှလောလောငငခိုင်းလို့ရလည်းမဟုတ်ဘူးစံပိုကုန်နေ။သူသမင်းတို့လိုကောင်းကောင်းချက်တက်တာပဲခိုင်းတော့ပါပြီအမရဲ့အင်မတန်ဖင်ပေါ်တဲ့ကလေးပါ။ဟမ်ဆွေဆွေနဲ့မိခါရွှေကနဲ့မျက်နှာလွှဲလိုက်တယ်အလုံးမျက်စိတွေကစပင်းနေနဲ့ကြီးရှစ်ထက်ထူသောထိုကလေးမကိုစူးစိုက်ကြည့်လိုက်တယ်။ထိုကကလေးမကဒူးကိုပိုး၍ကျိုးကခေါင်းလေးငုံနေတယ်။တော်ပူမကလေးမအမျက်ဆောင်တစ်ချက်ဆွေးလိုက်ပြီးဆွေဆွေနေရနောက်ထပ်ဆွဲဆောင်ရင်ကျိုးစားတယ်။ကောင်မလေးကတကောင်ချက်အတော်တယောက်ရှိတာလည်းမကျွေးနာဘူးဆိုလို့တနာလဲတနာကျမအတွက်လမ်းစီလေးလေးရမလားလို့ဆွဲခဲ့မိရပါအမရဲ့ဒီကြမှာဘသူ့အိမ်မှာမနေဝတ်မှာလုံနေလို့ဆွဲခဲ့မိတာအခုမဆင်ကင်းနဲ့တွေ့ထိုင်ကောင်းမလားလို့အမအောင်မေးကြည့်တာကျမလက်ထဲတောင်းတနေမှလဲဆိုးတယ်20အစေးရရင်တော်ပါပြီမွေးစားခြင်းနဲ့သူရှင်ပေးခြင်းနဲ့ဆွေဆွေနှင်းကအာဘာတရားရေးပြလိုက်တယ်သူကမနေဝန်ပါလားခေါ်ခြင်းနဲ့လူမရှိရလားတော်ဖို့ရဲ့မွေးစားရဲဆိုတာခိုင်းမို့ရှင်ရှင်မှလဲလုတ်သက်ရလာပြီဒီကောင်မလေးခေါ်လာတာအဲ့နဲ့ကလေးမကမသူ့ချောင်းပြောနေရကိုနားမလဲသည်အလားဆွေဆွေနှင်းရှင်ဘက်ကတလက်လက်တောင်းနေတဲ့စင်လောကလေးတွေကိုငေးနေပါတယ်တော်ပူကမိန်းကလေးတွေကိုတစုံတရာပြောလိုက်တာနဲ့အားလုံးပြန်ချဖို့ဟန်ပြင်းနေ။မဆိုင်ကြီးတယောက်ဆွေဆွေနှင်းကဒုံမဲခအားခေါ်လျက်နေရာချထားရဲ့အမိန်ပေးလိုက်တယ်။နေပါဦးဆွေဆွေရဲ့တော်ပူကဘယ်ရလဲ။ကျမဒုံမဲခလာချပေးတဲ့မုံလင်ပန်းကိုနိုင်ဖို့သတိမရသေးပဲတော်ပူတို့ထွက်သွားတာနဲ့တော်ပူအကြောင်းကိုမေးကြည့်လိုက်မိပါတယ်။မုံလမြိုင်တော်ဘက်ကလို့တော့ပြောတာပဲတဲ့ရဲ့။ဆယ်လေးနှစ်သမီးအားစပြီးမော်လမြိုင်တို့မှာရန်ကုန်တို့အင်းစင်လုပ်တဲ့အဖွားကြီးပေါ့ရန်ကုန်ကဘဝတူဒရိုင်ဘာတူနဲ့အိမ်တော်ကြပြီးရန်ကုန်မှာခြေဆိုင်နေတာအခုတော့အင်းစင်မလုပ်တော့ဘူးရောင်ပြန်ငပိငချောက်သေးလာလိုက်ရောင်းလိုက်ဝင်လိုက်အလုံးလုံးချင်တဲ့ကောင်မလေးတွေခေါ်လာလိုက်နေရာချထားလိုက်မပြောတဲ့ကောင်မလေးတွေရောင်ပြန်ပို့ရင်လည်းပို့ဟိုရင်ဒီရင်သူကပဲပြောင်းရွှေ့လုပ်ပေးနေတာဟုတ်လားဒါဖြင့်တော့ဘုရားလူပွဲစားကြီးပေါ့ဆွေဆွေနဲ့ရကျမမေးကိုရှုပ်တရကြောင်သွားတယ်ပြီးမှအထိတ်ပဲပေါက်ပြီးပြုံးတယ်မင်းပြောတယ်လို့လူပွဲစားဆိုလည်းမမအောင်ပေါ့ကွာမိန်းကလေးတယောက်နေရာချထားပြီးအင်ရှင်စီယာခီးစိတ်တောင်းလို့ရှိတယ်တကယ်တော့ပွဲကပါပဲနေ့ဒီပွဲကမိန်းကလေးရဲ့လာကပေါ့မွတည်တယ်မိန်းကလေးလာက40ဆိုရင်ခီးစိတ်တနည်းပွဲကပေါ့အဲ့ဒါလည်း40ပဲတဲ့ရဲ့ဒါမဲ့မူတည်တော့မဟုတ်ဘူးပေါ့အချိန်နေရအဲ့ဒီပွဲကအလျှော့ချင်လျှော့မယ်တိုးချင်တိုးမယ်ဒါကတော့ချုပ်ဖို့သဘောကိုကွယ်တဲလေကောင်းမှုဖြစ်ပါလားဒါအင်းရှင်ဘက်ကလည်းရှိသေးတာကောင်မလေးတွေစီကနေဘလောက်လှိထားလဲမသိဘူးနော်အေးပေါ့ဒါကြောင့်တော့ပူကြည့်ပါလားရန်ကုန်မှာနေပေမဲ့ရွှေတွဲလဲငွေတွဲလဲနဲ့ဟုတ်ပါရဲ့ဆွေဆွေရဲ့ဆွေဆွေနဲ့ဒီကော်ဖီပကံနဲ့အစောတက်တက်ကိတ်ပကံတွေကိုကျမဘက်သို့ရွှေ့ပေးလိုက်ပါတယ်တောင်းတက်ရဲ့အေးကုန်တော့မယ်ရော့မုံလဲစားအောင်ကျမဆွေကမ်းပေးတဲ့ကော်ဖီပကံကိုအလိုက်တင်လှမ်းယူတယ်ကောင်းမှုဖြစ်တာလည်းအဆုံးမဆုံနဲ့တဲ့ရဲ့သူတို့လောက်ကလွယ်ကူတဲ့လုံမဟုတ်ဘူးလေတော့အရောက်ချင်းအလုရရင်ရမရခင်စစ်သားနေမှုစားမှုသူတာဝင်အလုရပြန်တော့လည်းတအိမ်မှမပြောဘူးဆိုသူစီတောင်းတနေတဲ့မိန်းကလေးကလည်းသူတာဝင်လေပြီးတော့မလိမ်မားတဲ့အိမ်ပေါ်မယိုးသားတဲ့အိမ်ပေါ်နဲ့ကြုံရင်လေအင်ရှင်နေရာတော့ဖို့ခေါင်းတက်တာမဟုတ်လားမတမားတဲ့အင်ရှင်မျိုးနဲ့တွေ့လို့ဖိုက်ပြက်တနာပေါ်ပြီးသူစီရောက်လာတဲ့မိန်းကလေးဆိုရင်လေသူမျက်နာလွှဲနေလို့ရမလားအောင်မဲဆွေဆွေရအောင်တော့ဖို့ဘက်ကရှေ့နေလိုက်နေပါလားဟမ်ဆွေဆွေကျမရဲ့ပြောကြောင့်ဆွေဆွေနင်းကမျက်နာကလေးပန်းလို့ရောင်တန်းတဲ့အထိဖြစ်သွားတယ်။ပြီးမှအိမ်ကြီးဆဲကမဟုတ်ပါဘူးတဲ့ဆွေဆွေကသူ့လိုမလွယ်ကူကြောင်ပြောပြတာပါ။ဒီမှာဆွေဆွေအလုပ်ဆိုတော့ဘယ်လုံးမှမလွယ်လောက်ဘူး။
เออมาเลยเรื่องเล่าด้วยได้ไหมชอบพูดเรื่องช่วยแต่มาช่วยเอาไว้เป็นเส้นเล่าว่าเรื่องเล่ากันไม่เส้นกี่รูทำไมข้าจีรูเป็นแม่แม่เล่าด้วยตัวเรียบบ่สวยๆรูรูเรียบบ่ย่อนับพักเขาหมดเพียงแต่เล่ามาลงมาตีเสียเขาส่งลงสวยๆย่าจะเล่าเขาหมดเพียงมาหรอจะเล่าดาวน์นอนชิวามาบ่ดาวน์ไม่อยู่จะไม่พิจารณาเรื่องทำไม่สุเลยอากูเสียมีโอกาสตีในบ้านไม่เคยเรียบบ่ว่าสวยๆเส้นอาจีเลยกูรอมาเช้า ที่เราเล่าแต่สุรายแต่ในเราไม่ใช่เรื่องทุ่มเราเล่าไหนนะยศเจตติเลยลุเรคอลาร์ชัวตุเรตู้ป่อยยงจีกูสาวสวมยาไหนเนี่ยน้องมูปิญญาญาติเด็ดพี่เด็ดปิญญาบอกไว้ท่าเลยลุเรลุเรเรียลูกบาสสวยๆชอบผู้ชายอะไรไม่ว่าวิจารณ์ป้านนี่ไม่ใหม่เนี่ยจูเรสวยๆในงาจะมาสกาโกเขาต้องยิ่งยิ่งลงนี่เลยเออเข้าใจแต่ยังอีเลยสวยๆรู้ลุมยูเรียบอกระดมหมอที่กว่าสานัยนะจีมาบอก จะรู้เรื่องเล็กๆจ้าสวยๆรู้แค่อารมณ์เขาละสวยๆในงาชอบเผาการ์ดเต้นเต้นข้างชิมอบิมาสวยๆเลยตั้งใจจะอยากเชื่อเรื่องเที่ยวการ์ดเส้นชอบปุ่นเนี่ยสุดเดียวอยากจะไปเลยสวยๆในเนี่ยไอหมอไม่ใช่ลมเชื่อผู้ที่เราชอบผู้ละกันท่าละตัวดาวเนี่ยคือสิ่งเล็กๆกว่ามันที่เป็นแม่คำยำยาคลิปยาเลยแต่ถ้าไอหมอรู้จะได้ไม่สวยเนี่ยเลยไม่สบายเลยที่เราอ้วนแต่ยังบ้าท่าร้อ ประสานไปยาจันทุเบเมอโลกาวเนตุชูตาเรตุจ้าเชนิเมตุท้าไปยาปงไม่ช่วยได้ตุเลราชูตาเต็นโลมชีราโรตัวตุตุแกน่ากูรู้ชีเรอิโมกาวยาปีราเป็นผู้ละท้าไปปอบปีโยปอบสวยๆในงาขับปอบเป็นเชตุนายมาเรจ้าปูจ้าอีรันสกาพยาปีโรสวยๆในนี้น่าสงบโปรเกจ้าตุยเอคิโมอุมโยละห้องกลางตัวเซนเวลาเรฟราซิยา จะเป็นเงาเวลาเลยไปเลยบดีนักแค่นี้เจ้าอยากจะอยากเรียกพี่อะไรตีมาในเลตนาอีกคนที่กูชิดตัวไว้ก็สวยๆน่าจะเข้าใจรอแต่ข้าพี่ว่าเอาไหมเนาะพี่จะน่ารู้สุดท้ายไปเอาไงอะคุณรถนายคนนี้วิศรกูพี่บุบีว่าเราเนาะตัวพี่รู้อะไรก็มองมาเป็นพี่บิดาสวยๆในเงาจะมาพี่น้องมีก็ไม่รู้ละก็เหตุการณ์เลยอะคุณมาแต่นายไปคุยดีอะเจ้าว่าต้องไหนมาหรือจะมาเอาละ อ๋อสวยๆอะไรแค่ไหนวิกูจะมุ่งชูเจนได้เลยไอ้มาจอยนี่ก็ลิงเงี้ยเนี่ยเป็นผมพี่ในวิเลยมันตีหนาวเลยสวยๆเป็นสกาวสัญญาเราว่านายว่าเราจะกูพยายามพิมพ์ไหมจะมาล้อโซ่ตะเพียนทุกคำว่าสวยๆเนี่ยจะมาโกอินเปียนบุบิบารีสวยๆเลยตารู้จังบุบุชีเลยแต่ไม่คุ้มมันนายเราไม่ชูตีรถเชิงเสียงไปรู้เลยว่าสกอตเปล่าเช่าไรเนาะจอยไปแต่สามารถสวยบราซิลอาริอัตฮาเลยใช่ไหมเนี่ย สวยๆในงาตุลกาในลิกุมยาวเจนเนตคูเรสกาพยอนี่เลยสวยๆในนี้จะมารู้อินเนตมองเห็นแม่ก้ากุศลและมาวชะตัวเลยจะมาเอ็งอพยพดีสวยๆในท้องจีเนตมีเงาวันตาสว่างจูบารีตมิงกุนิติลายน์ท้องจีมึงก็บอกกูเองงามีอะไรมาชาวารีโน้ตแม่หนาวจะไปตัวไปท้องที่เราบอกท้องเย่จะมาตมีโนวิงกุนิวิลาลุท้องเนี่ยพี่มาพี่บ้ามาลุสวยๆพี่อะไรน่าตาเท่านี้อาพี่อาจจะจ้าจ้า สวยๆอย่าพามีอาชีพที่ใจไม่รู้เลยแต่ยังจอยเอ๋พามาอาชีพที่เรกิสาเลมเข้าเป้าเลี้ยงจังตาจังโปรเกจจังนักแค่ไหนจังชาวบ้านไปที่บอกเอ๋ส่วนเจ้าเนี่ยจึงขอตัวลุพามีอาชีพที่เรกิสาเปียวตะเลลุจอยอย่าตัวหาตัวกูตบหัวใจสว่าเชื่อมงในวารอเร่แล้วจังวันพิเศษเนี่ยอยากวันที่ได้จีเชื่อใจทุเรกลิมาลีเอโยจะมาอายุมาเพียวเพียงไม่ยาวเพียงนี้เลย จะมาเอ็ดมีเลี้ยงมีว่าเชงวิมาปุ่มเป็นต้นเนี่ยจะอิโมจ้าเจ้โคโกยาเมร์ทุกคลิมากะอันเป้าในมังงูใช่หนิมะล่ะนานีรู้อายารู้ทำไมเช็ดจุจะเลยจะเลี้ยงยาเวมอพยัลละมักแค่เนี่ยสวยๆเนี่ยอ่ะฉันรู้จังรู้เลยจ้าจอบุเกตุลูรันซารีลูกเป้ซารีปอบเอาลาเดล่ะแต่ที่มาเลยสวยๆเนี่ยดีต้องอย่าเรื่องกายเวมันน้ำย่อต่อเลยโคโกยาเมกลิมาจะมักขยันมาเสียไปทำไมละกาจุยามีกูจนจุดจะปะละ สวยๆเนี่ยไอ้มาแต่ถึงงาจงดูยาเรียงเงี้ยงอ่ะจะมาช่วยกูชาจ่าเลยในสิวารอเลยเฮ้ยลาตัวบีกว่านี่จะลาเนี่ยสิเป็นกูพี่เนี่ยแต่ก็ยิ่งยาเอากระจีเนี่ยที่ไปไล่เลี้ยงจะมาเอ็ปีก็วันวันจะชวนนี่ต่อไปแต่ก็อาบัติยาละเขาดีตัวจ่าเลยจะมาเอ็ปีแต่จีพี่เด็ดมีจีออกมาแต่มีละตีร้านเนี่ยแต่มีเงินนี่ลารู้วันตาพี่ชวนนี่ตลอดมาจีเนี่ยต้องยันนันท่าเนี่ยช่วงแม่นี่ถูกก็จะมารู้เองสักพักมูจีจะมาเอ็ปีต่อไปเช
怎么着急啊？你都面子干么变？怎么谁过来？怎么？开门撇头过来啊！咱们来也，岁岁奶奶三对表哥靠开被撇着，找不也？想不想办个那个阿毛这样一桌？一抽干奶都多拉给娃嘞。但屋内等你只要要别你的都嘛讲过，果然说不着。比谁过债，这个龙子中一抽被人不是搞来的这种的东东样嘞？本来哎呀，他人多在面那的哎呀东样嘞？你这一抽人只有三样中。这路是变得这样的，咱们担心被怎么了？路里拉拉包，都给你啊！看我的转转，你变你娃嘞？你什么我没得耶？没开了，没事了，这样嘛了？把路事故，把事故那可了嘞？是什么？哦，可以耶！开没事故可了啦，没好赔。爸，阿拉记住了，路边可以一片。到嘛里啊？没把没没事啦。没完没了，没下来没追马送到，没那么没下午嘞。陪下来都等那的米老马牵口人，我输了才能送马给他。把老阿爹拿不讲的嘞，阿哥阿太爷路朝文官只要被洗了，新郎事业没追我那路朝不输了破呀，想讲可了啦。等那些话朝爷，怎么都没啥被别人等被么路？没，你也没啥么路，打的米呀，那把下的过，看来的朝爷嘞。诶，这天看马苏龙阿表啦，路边在瑞阿秀些些，刚买了几样要卡啥时的好问题穿的鞋进来的，阿罗怎么样？他说库马要卡啥苏罗，你太尼阿没现在都包着耶，脑着来着一记的阿包。妹妹，我刚买了表了没有？瑞瑞有小来陪你嘞，在组里来干你嘞。好着妹妹，你也没有俺们家仆人，等明儿来你把这事嘞。那些啊，咱找的你四个奶奶来了，着急也没上过门呀咪，怎么别出来给娃嘞？怎么你那都表长长个嘞呢？没错，老看呐，都嘛的，咱那家干的没差，从别别那子里也，怎么也是天奶奶了，是奴是那撇多嘞？没错，妈妈看你也在了，就这样搞着搞着没落的，怎么的怎么来着？慢慢钱巴拉的，等那卡隆过退下来，都过下面一天内，所有内地拉么标着。头早怎么搞等那卡隆过的面子欧妈等看来呗，都不看我有也拍来的。刘子可能吃吃辣的，那么他呢？他没表妹，都可里的怎么面那个出生的陪毛巾怎么内都拆来的？怎么 radio 那么下来的？radio 声音别大了点，别大点的吃那长路没压着，木抽烟。别人来不是伢一个呢，那个 radio 里上面来的咋啦？碰见妈妈我表，妈妈碰别没，那着木抽烟碰着多没好啦。比如米酒的米克路的来多没少呢，没改呢，没多的啥他来得的，他来得是老幺爹啦。都啊刚卡片嘞，怎么的没来么干嘛事嘞？怎么也你来牛？稍后所有被吐槽的啊，脸色安的耶，再来点送你的小帮哥，木错过两老表来的。对了，阿拉他做改了，再来点的帮忙，把老早铺搞嘞。再来你那里，再来这都多为么干呀？我干嘞干嘞都把来着，木错啊，就找我来骗你娃嘞。好着，不都是啥再来点啊？一天咋的嘛？我妈拍呀嘞。地拉肉蒸嘛，他来看下来，长那条细嘞，地肉没丢，冷牛奶冷嘛，撇撇来下来妹妹，得等那些搞那呗，啥人陪冷奶些下来，等米嘞呀，都要追走你玩表嘞，早你别拉木错，没早办嘞，没少嘞可怜呀，帮忙撇不过，刚刚你先冷撇嘞，先冷没先熬呢，歇歇而已。怎么的？格里瑞哥随便选段舞着 ，radio 克老哥内盘来着。格里瑞玩大阿爷呢，一个呢奥丹呢住，新巴蒂也得请下来，大阿爷娘说吃饱了吧嘞。格爸妈虽然都是送你，第二的娃娃呢，苗个大怕瑞来找给咋嘞？格里瑞呢住怎么嘞？得请大妈呢苗大嘞，新巴蒂也住随苗得请皮巴嘞，阿苏娃嘞本来天没必要，谁讲第三他拉个嘞，莫灭拉嘞。格里瑞家里两口子家嘞，怎么木错过爱上自由？阿表呢，从你到木错家里两口子里也是你爸了嘞。木错，昨晚那边里啊，七夕啊，刚那老小里啊，来得那个马水来嘞，阿打了了苗王王外呢，阿也上来你嘞，那人表得要许多嘞，七夕啊，表个里啊，都也拉过撇正他嘞。爸妈对这么老实多给人骂里木错的，你妈是个表姐姐，都多爷爷奶奶好的，
တခါသူ့ကိုဂျင်းငါသည်စားရလားလို့မေးတော့သူနားမလဲဂျင်းငါသည်ကိုရှူပြမှနားလဲသွားပြီသူကငါတို့ရောင်မှရှိတာပေါ့ငပီးနဲ့တိုးစားရလေမမအဲ့ဒါခားတယ်နော်လို့ရှုပ်ရှုပ်မဲ့မဲ့ပြောတယ်ချမင်းဝိုင်းမှာပစွန်ကြောင့်နိုင်ခြင်းနဲ့ချက်ထားတဲ့ဂျင်းငါသည်ကျော်ကိုအဘာတရားစားရင်ကောင်းမှကောင်းစိုက်သွားပြီလို့ဆိုကစပဝိုင်းတစ်ခုလုံးရှဲတန်နေရှမ်းသွားတယ်ရောက်ခါစားလူတိုင်းကိုနင်းနေငါပြောတာအတော်ကျမှတ်သွန်သင်ရတယ်။အပြောဆိုအနေထိုင်လိမ္မာရင်ကြီးချစ်လက်သိသိမှုအတွက်အခါခွင့်တန်တိုင်းတစတစနာသွင်းဆုံးမတော့လေ။ပြောမဖြစ်တဲ့ကိစ္စကမူချူတယောက်အစားပုတ်ချင်းဆယ်နှစ်ရွယ်မူချူကစံတဘူးချက်မဝချင်းအစားတော့ဆိုတာလူကျမ်းမာရွှေစားနိုင်စားနိုင်တယ်လို့စားရမည်။ပိတ်ပင်ဟန်တာအပ်တော့ကိစ္စလည်းမဟုတ်။မူချူရွာမှာဒီလိုပဲစားနေကြလားလို့ပြောတော့သူကကောင်းကြီးပြတယ်မဟုတ်နိုင်တာကွယ်သူ့ရုပ်လက္ခဏာပဲကြည့်ပါဦးဟောဝလည်းလဲစားရမယ်မချင်ပါဘူးမူချို့ရဲ့အသားရည်နဲ့ပါလာတဲ့ခန္ဓာကိုယ်လေးကိုကြည့်ပြီးဒေါ်ကြီးကတူတူဝေဖန်တယ်ဟုတ်ရဲ့လားမူချို့ရဲ့ဟုတ်တယ်လေအလှပွဲရှင်ဒီလိုပဲစားရတယ်ဒါဖြင့်အလှပွဲမရှိတဲ့အခါရောအိုးအလှမရှိတဲ့အခါမူချို့ရဲ့အကြီးဟာတမင်းတလောက်သူ့လက်ကလေးငါးချောင်းကိုခပ်ဖွားဖွားချဲ၍ကွေးပြတယ်အဲ့ဒါနဲ့စားတပုံပုံမေးတယ်လေတခါတခါငပိပေးတယ်မူချို့မဝဘူးနင့်အကြီးကိုထမတောင်းလားအဖပါအကြီးကအိုင်းနဲ့ရှိုက်တယ်စိတ်ကြီးတယ်အကြီးရစနင်းသိရတာအကြီးရရှိုက်တယ်အကြီးရကြာရောအိုးတူတူပဲနင့်အိမ်မှာအလုံးမလုံးပေးရအောင်ချင်တယ်ဒါကြောင့်ရိုက်တာဖြစ်မှာပေါ့တော်ကြီးကဆက်မေးပါတယ်အိုးမူချိုးကရှေးခတ်မောင်းထောင်ကလေးထိန်ထမင်းချက်ထင်းခွဲပစုံနေငားတွေရတယ်မဟုတ်လားမူချိုးလက်တွေနဲ့အာကြီးဆက်ပြီးအနာဖြစ်တာပဲဘာလို့နားဖြစ်တာလဲပစွန်နေငားတွေရွေးရတယ်လေအိမ်မှာစားဖို့ငပိသိပ်ဖို့မူချိုးပြောမသိပါဘူးငားတွေကများတယ်မဟုတ်လားမူချိုးလက်တွေကအရင်ရတယ်စူးတယ်အနာတွေကလည်းအာရွယ်စားကရင်ဆက်မဆက်အခုမှအတော်ကြီးသဘောပေါက်သွားတယ်ကျမမမူချိုးဘေးကနေရကမူချိုးပြောတဲ့လက်ကလေးတွေဖြန့်ငါဖြန့်ငါလှုပ်ပြပုံကိုများစွာခယူနာတတ်မိပါတယ်ငါပစွန်ကာယအများလုံးလိုလက်ထိတ်လေးတွေလဝါလေးတွေထရာရပုံစားချီ၍ဆက်ပုံရေးလဲမပြောတတ်တော့လဲကျမကအသေးထိနာကျင်ပမန်းသွားတယ်မူချိုရောက်ပြီးတပတ်မကြာကျမမျောလင်းထားတဲ့အတိုင်းတညမူချိုတရဝမ်းလျှော့တယ်ကျမတို့အင်နာခန်းဒေါ်ကြီးအခန်းကိုဖြတ်သွားတော့ကျမသာမကဒေါ်ကြီးပါအေးအေးပြတ်တယ်ပိုဆိုးတာမူချိုဒီဒေါ်ကြီးအခန်းထဲမှာအန်ချလိုက်တော့ဖွက်ကျန်းသွားတယ်အံမက်တွေထဲမှာတန်ကောင်းနေအထွေးလိုက်ပါလာပါတယ်ရွံတက်တဲ့ဒေါ်ကြီးကထွန်းထွန်းလုံးနေတယ်တခုမှကောင်းကျုံပေးတဲ့ဟာလေးရောက်တဲ့ညတွေကသေးတွေပါခေယောင်ကရန်းအော်ထငိုရာရီရောစောက်စားရီရောနင်းကန်စားအခုတော့ပြဿနာဖြစ်ပြီပြန်ပို့လိုက်ပါတော့မင်းမင်းကြီးမရဲ့ဒေါ်ကြီးကလည်းတမဒေါ်ကြီးရဲ့သူလည်းဖြစ်ချင်လို့ဖြစ်တာမှမဟုတ်ပဲတကယ်တော့ရေဝေးကြတယ်လို့ပေါ့ဒေါ်ကြီးရဲ့မိဘမဲပြစ်စလက်ကကြီးပြင်းလာတဲ့ကလေးဒီလောက်ပဲဒေါ်လာပြီဒီကလေးကိုလေတနာကဒီလူမှမတနာရင်ဘယ်သူတနာမလဲနေမကောင်းရတဲ့အထက်အတို့ထော်ကြီးကပြစ်တော့ပြစ်တော့လို့ဘယ်ကောင်းမလဲထော်ကြီးရဲ့အေးပါမိသက်ရဲ့ကိုမီကိုမွေးတာဟဲ့ထောပနာပြူတယ်မူချို့ကိုရှားဝင်ပြပေးရတယ်ပူရွေးစိတ်ချဖို့သွေးစိမကြံဒီကိုလုံးကျမကြီးစစ်စေးထားတယ်ရှားဝင်ညွန်ကြားတဲ့စီးတွေကိုမမှန်ကျွေးတော့ရပိုင်းတွင်တိတတဆုပြေးလာတယ်ပူရွေးကျမကြီးကောင်းလာတဲ့အမြပူရွေးစားကောင်းလာတယ်အစားပုတ်တဲ့မူချို့ကအလွန်လဲအိမ်မက်တယ်ကျမတို့မိသားစု9နာရီခွဲလင်းထားကြတာဝန်ကိုစီနဲ့အလုံများတယ်6နာရီခွဲ9နာရီမှာမနက်စာစားတော့ပြည့်ရတဲ့မူချုံမနိုးလင်မထကြမှာအိယာထံနောက်ကျတဲ့သူအတွက်နောက်ချင်းနဲ့တလဲလန်းစင်ကိုကျင့်ကြံလိုက်မှအစားမဲ့သူမူချိုသည်အလိုလျောက်ဝရိယကောင်းစောစောထပါရယ်ကျမရဲ့သမီးကြီးတတိယတန်းဦးမာနဲ့ဒုတိယတန်းတီတာတို့မနက်အိယာထစမကျက်မီဖုံတုပ်တစ်ပြက်စီလဲတာဝန်နေကြည့်တော့လဲမနဲ့တစ်ချိန်ညနေတစ်ချိန်ပန်းမင်ရှိလောင်းတာဝန်ပေးထားတဲ့မူချိုကနေ့စဉ်သတိပေးမှလုပ်တယ်။မူချိုထမင်းစားဖို့မေ့တယ်လို့အလုပ်လုပ်ဖို့မေ့ရအောင်နော်ကြားလား။အလုပ်လုပ်မှထမင်းစားရတယ်။ကိုကိုကြီးကရုံးမှအလုပ်သွားလုပ်တယ်။အိမ်မှာထော်ကြီးရဲ့မမရလဲကိုစီအလုပ်လုပ်ရတယ်။အုံမတို့တီရတို့ညီမကလည်းကြောက်မသွားခင်ရောကြောက်ရပြန်လာရင်ရောနိုင်တယ်လို့လုပ်တယ်။မူချိုမျက်နှာမဟုတ်လား။မူချိုကိုနားဝင်အောင်ပြောပြရပါတယ်။အုံမတို့တီရတို့တာဝန်နဲ့အလုံးလုကွိုင်နေတဲ့အခါမူချိုကကျမမျက်စိရောပါဇက်ပါအနာမပေးရအောင်မယ်သူ့လက်ရောက်တိုင်းပြဿနာပေါ်ရတဲ့နမေမူချိုတစ်ပင်လေးရှင်မလားအိမ်သားရဲ့ဝင်းရကြပြီလို့အုံမကျမကိုသတိအမြဲပေးတယ်ကျမစိတ်ရှိရှိနဲ့မူချိုအိမ်သားကနေဆင်းလာအောင်ဆောင်လိုက်တယ်မကြကြေးဒေါ်ကြီးကမီးဖို့ကြောင့်ဘက်ကငပိကျော်နံလေးတင်းချိန်မူချိုအိမ်သားဆင်းလာတယ်ကျမမျက်နာမျက်နာနဲ့မျက်နာကလေးကြပြကြရမဲ့ထားလိုက်တယ်
ဘယ်ဟာများဒီပညာတွေကိုတက်ခဲလဲမသိမူချိုဘန်းပင်နေရှင်းလောင်းပြီလားမူချိုဘိုင်းနာနေလို့မမလို့စဉ်းစားပေးတယ်မူချိုလှုပ်ရှားရှိတဲ့အလုပ်ခေါ်တိုင်းခေါင်းကိုက်ဘိုင်းနာအမြဲလှုပ်တတ်တော့ကျမသူ့ကိုမယုံကြည်နိုင်တော့သူရောင်ရင်ကျမရဲ့မျက်နှာပေါ်မှာမတင်ငါစိတ်တွေလုံးဝအရှိန်မထည့်အောင်ကျမဖုံးဖိထားတယ်ဟုတ်လားသမီးရဲ့ဘိုင်းနာရင်ဆော့ဆော့ဝပြောပေါ့မှန်ဘိုင်းကိုပြဆန်းကျမသူ့ဘိုင်လေးကိုလက်ငါးဆောင်နဲ့ဆန်းတက်လိုက်တယ်ဘိုက်ကျော်တွေကတော့တင်းမနေပါဘူးကိစ္စမရှိဘူးလေပြုတ်စီလို့ရင်တက်တာတော့မှာကဲပန်းမင်တွေကိုညီမတီတာရှီလောင်းလိုက်မယ်တီတာငဲတာငဲတာအင်မတန်လှုပ်လှုပ်ချင်တဲ့ကလေးကွယ်သမီးရေမတီတာရေပန်းခရရလေးနဲ့ပန်းမင်တွေရှီလောင်းလိုက်ပါဦးဒီမှာညီတို့မမကြီးမူချိုကဘိုင်နာနေလို့တဲ့လာမူချိုခရင်မအသာလဲနေကြလားဆောင်းဝင်ပြောတာမှတ်မိလားနေမကောင်းဖျားရင်ထမင်းမစားဘူးဘိုင်နာရင်လည်းမစားဘူးဦးတက်ပေါက်တယ်မူချိုညနေစားမစားနဲ့နော်ဟုတ်ပြီလားကော်ဖီလေးပါလေးတောက်ပေါ့တမင်မစားဘူးဆိုတဲ့အတန်ကြာတော့မူချိုအတန်ငယ်မျိုးလုံးပြူးသွားတယ်။သူရောင်သူစကားပြင်ရမဖြစ်နိုင်တော့ကလေးမမကြောင်တောင်လေးလှဲနေရတယ်။အုံမတရားလို့လောက်ကန်ပြီးညနေစာတမင်ဝိုင်းပြပြပါစားတော့မူချိုဘလောက်တောင်သေးကြမလဲကျမကောင်းကောင်းသိတယ်။ကျမမူချိုအားရက်စက်ရကြမလားမဆိုနိုင်။သူရောင်မူချိုအချောင်းခိုးလို့တဲ့စိတ်တက်လေးကိုအင်းနီးနဲ့စုံမရရနိုင်တယ်။အေးစိတ်တက်လေးအမြင့်မတွေ့မီငယ်စဉ်ကလေးကတုတ်တင်ရှင်းလင်းပြဖို့အရေးအထူးကကြတယ်လို့ကျမယူဆမိတယ်။မူတိတ်ရှာနေမဲ့မူချိုကိုတနာလေးရဲ့ရက်ဆက်ပါတော့တယ်။တကယ်တော့ကျမရက်ဆက်ခြင်းကမူချိုဆိုသောလူသားတယောက်ပုံမကောင်းမွန်တဲ့အာမခံစိတ်ဓာတ်တွေနဲ့ခိုင်ခိုင်မာမာကြီးထွားလာစေဖို့ပဲဖြစ်ပါတယ်။တိရာဒီနေ့မူချိုတောင်းဝင်မှယူပြီးအလုပ်လုပ်ရလို့မူချိုဝင်စုကိုတိရာကိုပေးမှာပဲဟိ။ရော့နောက်တဟင်းရုံတိရာမြင်းမြင်းစားအလုပ်လုပ်ရတာငါသမီးတွေအတော်စာရော့ပေါ့။ကျမကမူချိုကြားလောက်အောင်လို့အတန်ကုန်မြင့်ပြီးပြောလာပါတယ်။ကွန်ပျူစကားပြောစဉ်ပိုင်းမောင်းနေတဲ့မူချိုကကျမတို့ထမင်းဝိုင်းနာပြုံပြုံတုံတုံနဲ့လာပြီးရက်နေပါတယ်မမချိုနေမကောင်းလားထမင်းမစားဘူးလားစသဖြင့်သမီးတွေရောဝိုင်းပြီးနှုတ်ခွန်းဆက်တယ်အေးကွာမချိုကြီးကစောရင်အကောင်းသားအလုပ်လုပ်ရမစူတကယ်ချူကြတာ哦မနေ့ပြန်ပိုင်းနာရင်နာပါစေကောင်းခဲ့ရင်ခဲပါစေအလုပ်လုပ်ကြလားအလုပ်လုပ်ရင်တစ်ခါတည်းပျောက်သွားမှာထမင်းလဲစားလို့သိကောင်းတာပေါ့ကိုနိုင်ကအရှုံးလုံလို့အတီလုံလုံနဲ့နောက်တော့မူချိုမျက်စိမျက်နှာပြက်နေတယ်။ကျမကိုယ်တိုင်ဖြော်ပေးတဲ့ကော်ဖီကိုစိတ်မပါတပါတောင်းရင်းနဲ့ဟင်းနံလေးကိုရှူရှိုက်နေတယ်။ထို့နောက်မူချိုခင်ဗျအလုပ်ပေါ်လာတိုင်းခေါင်းကိုက်ဖိုက်နာတဲ့အချင်းကပြောင်းလာပါတယ်။ကျမနဲ့တကွကလေးတွေပါမကြမ်းနိုင်ရနိုင်ရတာဝန်ကိုစီနဲ့မူချိုရှောင်းလဲရင်မနေတာကြာတော့မူချိုတည်သူ့တာဝန်သူနားလည်လာပါတယ်။အလုပ်ကိုလည်းလေးစားလာတယ်ညနေဘက်မှာစားတော့အလှဲ့ချစေးကြောပြီးအားလက်ချင်းအရှိမြက်ခင်မှာသူတို့ကိုစောကစားခွင့်ပြုထားတယ်။မောင်ရင်ပြွေခုနှစ်နာရီထူရာနဲ့ခြေလက်စေးအိမ်ထဲဝင်စားဖို့ကိုစီနဲ့စားကြတယ်။မူချိုရောက်တဲ့ရက်ကဖေဖော်ဝါရီလဆန်းဖြစ်လျာကျောင်းများစာသင်ချင်းကုန်ဆုံးပြီဖြစ်၍မူချိုကိုကျောင်းထားပေမယ့်အိမ်ွေဆန်းမှာကျောင်းသွားနိုင်ပြီဖြစ်အားအခုကလေးကအိမ်မှာအရေးဖတ်သိမိထားတယ်။မူချိုဒီညမခေလာတက်လွယ်ပါတယ်သူရရင်ကြိုးစားလို့စိတ်ကအင်မတန်နေပါတယ်စာအုပ်စိတ်ဝင်စားပြင်းဤစောစောအိမ်ငိုက်တယ်မူချိုစိတ်ဝင်စားအောင်ဆွဲဆောင်နေရပါတယ်စာတင်ရတာဒီလိုပဲတင်ရသလားတသက်ရဲ့လို့ဆိုတတ်သဖြင့်ကိုနိုင်ကိုလက်တွေ့တင်ပြရပါတယ်ဤခါမှာနှွားကိုချိန်တိုးတည်နေပြင်းသည့်စိတ်တွေလွန့်ပြေးသွားအောင်လို့ခြောက်လန့်ပေးရတယ်မျက်လုံးကျဉ်လာဖို့အစားနဲ့မြားတိုင်များရတယ်မူချိုကခြောက်လို့ကြီးပဲလည်းမရချော့တခါခြောက်တလေတင်းလိုက်လျှော့လိုက်နဲ့စာတင်ပေးနေရတယ်တနေ့တနေ့မူချိုအတွက်မျက်စိရောလူရောစိတ်ရောကျမမအားလက်သလိုအတော်ကြီးတစ်ဖြစ်တော့တော့အတန်လေးကိုလည်းအမြဲကြားနေရတယ်သူ့လက်ပေါ်ကြီးခဲ့တဲ့အုံမတီတာတို့ပဲစိတ်တိုင်းမကြချင်တော့အတန်အပြန်ကြိုက်စီကံကြီးတဲ့အပြိုးကြီးမလို့မူချိုနဲ့တကြက်ကြက်ဖြစ်နေရမဆမ်းပါဘူးတိတ်လည်းမစူပါနဲ့ဒေါ်ကြီးရဲ့ခမည်းလေးတစိမ့်လေးအားငယ်နေမှာပေါ့အေးမစူစေချင်ညီဟောင်းလေနိုင်အောင်ထိန်လေးအိမ်သားရဲ့ဖနက်မပါပဲဝင်ပြီးတော့ဒီချက်တော့ကြီးနဲ့အိယာပေါ်တက်ဒီချိုကန်နဲ့လေငါအကြနာတိုက်ထားတာသူကနှက်တဲ့သတွေတွေထွေးခဲ့တာထွေးအဲ့ဒါတော့စူနေမဲ့အစားသူ့ကိုပြန်ဆေးခိုင်းပါလားဒေါ်ကြီးရဲ့ဆေးခိုင်းတာမပြောင်းလို့စူနေတာဟဲ့ချီစံတင်တာမလေးငါအစရေရထင်တာလက်ပူးလက်ကြံမိသေးလို့စောင့်နေရသိလားကျမဒေါ်ကြီးတန်ရှိရမေးဖို့ကြောင့်တို့ပြေးလာတော့ဟိုတနေ့ကအလူကတ်တလေး၁၀ခုကျော်တော့နှစ်ခုရော့နေတယ်အရင်ကလည်းငပြောသေးပြောင်းလို့ပြောင်းလို့တကြားဘူးပွင့်လို့ပွင့်နေမတင်ငါလို့အခုနှုတ်စီခိုးစားတာမိတာပဲကျမကိုမျက်နှာနဲ့ဒေါ်ကြီးကတန်းတိုင်ပါတယ်မဆောင်မဆောင်ဟိုပရွက်စိတ်တက်နေလို့ကျမအမေအာခမပါလားလေရင်ပြပြလေကျောင်းရဲ့အောက်ကရှိန်နံခွက်ကနင်ဖိုးရီတေလို့ခံထားတာမဟုတ်ဘူးပရွက်စိတ်တက်မလောက်ခံထားတာ
တော်ကြီးအားနီးရရောင်မကိုဆွဲရိုက်မည်ပြုကျမဆွဲထားရယ်မူချိုးရဲ့ပစံမှာနို့စီတွေပြေးကျန်နေပါဗျ။ကိုင်းမူချိုးမလိမ့်နဲ့လောရရဲ့ခံရတဲ့တတိရှိရတယ်။မူချိုးတတိကောင်းတယ်မဟုတ်လားလိမ့်ပါတယ်မဟုတ်လား။နောက်မလုပ်ပါဘူး။ဒါနောက်ဆုံးမလို့ခွန့်လို့ပါလို့တော်ကြီးကိုပြောလိုက်လေ။ကောင်းပါတယ်ညင်လေးရလေတတိပြချပြန်ပြီ။မူချိုးဝန်ခံမှုတောင်းပန်ဖို့ဝေးလေစွာအတော်ကြီးကိုပင်ဝုန်းဝဆာဆာရှုတီတီကြည့်တော့တော်ကြီးကရောင်မမှာတလုံးလုံးဖြစ်နေတယ်။ကိုင်းတော်ကြီးရဲ့ဒီတခါတော့ခွန့်လို့ပါ။ကျမကပဲကြားထဲကနေတောင်းပန်ပါတယ်။ကျမတင်မူချွေးရက်လက်ကိုဆွဲကားခက်မြန်မြန်မီးဖို့ရဲကနေထွက်လာခဲ့လိုက်ပါတယ်။ဆော့ဆော့ကပဲပြန်မှုပြုတ်တွေအဝါပြဲကျွေးထတာ။ကြောင်ရင်တော့ကဲ့အတိပဲ။ဒေါ်ကြီးကစိတ်ရင်းနဲ့မချင်မနဲ့ကြံရစ်တယ်။မူချိုးဒီတစ်ခါမမတောင်းပန်လို့ဒေါ်ကြီးကချမ်းသာပေးတာ။စီကဲမရှိမမတို့ကုကိုတို့တော့ဒေါ်ကြီးကစွန့်နှင်းသိရအောင်ရိုက်တာ။မုံနေလဲလေကျွေးထရတဲ့နဲ့အဲ့လိုမလုပ်ကောင်းမူချိုးရဲ့။ညီမလေးတွေအုံမတို့တရားတော်ခိုးမစားဘူး။ဘာလို့ချက်လို့ချက်လူကြီးကိုအရင်ပြောရတယ်လေ။မူချိုဒီအရွယ်မှာအဲ့လိုစိုးနေမူချိုကိုသူတို့အဖေါ်လို့ကစားတော့မှမဟုတ်တော့ဘူးနော်မူချိုရွာမှာထမင်းကိုစားနိုင်ငပီဝါမစားအောင်စိုးဒီထဲအကြီးနဲ့ကြီးယောက်ကရိုက်သေးတယ်မဟုတ်လားဒီမှာမူချိုကစားရတယ်ကောင်းအောင်လည်းနေရတယ်ရိုက်လည်းမခံရဘူးမူချိုရွာပြန်ချင်းလို့လားမူချိုကခေါင်းကိုတွတ်တွတ်ခါရမ်းပြလိုက်ပါတယ်အေးရွာမပြန်ချင်းတော့ညီမမလေးလေးကြီးလာရင်ဆရာမကြီးဖြစ်အောင်ကြိုးစားလူကြီးစကားနားထောင်ဖို့မဟုတ်ရင်တော့လေတော်ပလာတော့တော်ပူလာရင်ရွာကိုပြန်ပြီးထည့်ပေးလိုက်ပါငိန်နေတော်မူချိုဒီဤခါမှဆက်ကနေခေါင်းထောင်လာပြီးတော့မျက်ရည်စီးကြလာတယ်မူချိုနှုတ်စီမစားဘူးလို့ခိုးစားတာပါနောက်မလုပ်တော့ပါဘူးလူကြီးစကားနားထောင်မယ်မူချိုဒီမှာနေချင်တယ်ခဲခဲမငုံနဲ့မူချိုတိတ်တော့မူချိုလိမ်မယ်မူချိုကမမရဲ့သမီးပေါ့မူချိုရွာပြန်စေရအောင်ဒီမှာပြပြနေဟုတ်ပြီလားတိတ်တော့ကလေးရဲ့တော်ကြီးရဲ့ကျိမောင်းတန်နဲ့တလှုပ်လှုပ်ရောင်းမရှိမဝုံဝုံဆာဆာရက်ခဲ့တော်မူချိုသည်ကျမရှင်ခွေမှာတော့တသိမ့်သိမ့်ငိုရှိုက်နေပြီလားမူချိုဘက်ကအမြဲရှင်းနေလိုက်ခဲ့တော်ကျမပဲဤတချီတော့အတော်စိတ်တူလာတယ်အစာမတလောက်အိပ်ပုတ်တော်မူချိုတာဝန်ကိုအလွန်ကြောက်တလောက်အစော့ရင်ကန်းကုန်းတော်မူချိုကရင်အဝင်ပုံ၍တကယ်မင်းနဲ့ထမင်းချက်တန်ကစားရကန်ကောင်းရင်မီးမလားဖင်ကြီးစင်အောင်မစိတ်တတ်တဲ့မူချိုကရွာဆစ်လေးတောက်တဲ့အချင်းပါလာပြီးအတော်ချော့ချပြီးဖြတ်ထားခဲ့သည်တနေ့ရက်ဆက်ကူစားကိုဆစ်လေးလေးတွေမိညီပြီးသူတယောက်တည်းတောက်ရုံသာမကနှစ်နှစ်ရွယ်တမင်းငယ်နီလာအောင်ပါတောက်စီတော့ကလေးမိကုန်မို့ပြီးလက်ကိုမိဟတ်တယ်ကြောင်မတော်အသေးမီရမားအတွင်သူ့ကိုအလင်းမပေးနိုင်အောင်ဖြစ်နေအောင်မြည်တေချာလာတော့ဒေါ်ပူလာလင်းသူ့ကိုပြန်ပေးရကောင်းလို့ကျမတွေးစပြုလာတယ်မသိတာပွဲစားတွေကသူတို့ကောင်မလေးတွေကိုထားသွားပြီဆိုမှတနေရာတဲ့ဘရောမှာ၃လလကြောင်မထားဘူးနှစ်လလောက်ရှိပြီဆိုရွာအမေရမမလို့ကြီးတော်ကမမလို့တခုခုအကြောင်းပြလဲထုံနေတာနောက်တအိမ်ကျအခုမှရွာခေါ်လာတဲ့အသက်ဆိုပြီးခီးစိတို့ပွဲကားတို့ထက်ယူတာဒါသူတို့ကစားပေါက်လေးတသက်ရဲ့အခုညီရမလေးကိုတော့တုံမရတဲ့ဂဲမှုစိဘသူမှလက်မခံချင်လို့ညှိစိရောက်လာတာဒါကိုတော့ဘူးအေကန်သိမယ်သူ့အမလေးပြန်ထိတ်မှဆိုလို့မလာတာတော်ကြီးကထုတ်ခဲ့သူဝေဖန်တယ်တော်ကြီးဝေဖန်တဲ့ကဲသူတော်ပုကပေါ်မလာသေးချေဖြစ်နိုင်ရင်တော့အခေါ်လှုပ်ပြီးကြောင်းကြချင်တော့လေဤသူလည်းမလုတ်ချင်သေးတော့စောင့်ကြည့်နေစဉ်နောက်ထပ်ပြဿနာကပေါ်လာခဲ့တယ်တသက်ရှိလားဩဘသူများလဲလို့အပိသက်ဝဝိလလန်ကဧည့်သေးပါလားကျမတို့အင်းနေချင်းမိတ်ဆွေဖြစ်တဲ့မက်ခင်မှုဖြစ်တော့ကြောင့်ကျမတမင်အရှင်ဖောက်လိုက်ချင်ပါကျမရဲ့အရှင်ကိုမပြုံးမရဲပဲမျက်နာတီတီရှိနေတဲ့အတွက်ကျမအနေငယ်စိတ်ထင်သွားတယ်ထိုင်လေးမမခင်ဘာများအကြောင်းထုတ်လို့လဲဟောခင်ငင်ပါလားဟေ့စားခဲ့ပြီပြီလားဒေါ်ကြီးကလည်းစစ်လေးတထွဲဆွဲကထွက်လာပါတယ်ဟုတ်ကဲ့ဒေါ်ကြီးပြောစရာလေးရှိလို့လာခဲ့တာကိုထွန်းနိုင်တယောက်ကရုံးဝပြင်းမြောက်သေးဘူးလားမရောက်သေးဘူးမမခင်လာစမ်းဆိုလာစမ်းရမှုအလုံးများတယ်လာကုန်ပိုင်းလည်းလာကုန်ပိုင်းမလို့အလုံးများ6နာရီထိုးပြီးလောက်မှရောက်မယ်ပြောတယ်ဘာကိစ္စများရှိလို့လဲမဟုတ်ပါဘူးတသက်ကိုပဲပြောမယ့်ကိစ္စပါဒါဖြင့်ဘာများလုံးလဲဆိုပါဦးတက်မမခင်စိုက်ထားတဲ့စပယ်ပန်းလေးတွေမြင်နေမဟုတ်လားဟုတ်မြင်တယ်လေးမခင်မိုးတော်မကြသေးဘူးဖူးနေတာဖွေးလို့ပွင့်များပွင့်ရင်တော့နော်ဒီဘက်အထီကိုလေးတင်တိုင်းမွှဲအောင်ပါပဲခင်ခင်တော့မှမခင်ကိုပြောမိသေးတာပဲဘာဖြစ်လို့လဲဘာဖြစ်ရမလဲတက်ရဲ့အဖူးတွေရောအညွန့်တွေရောစိတ်ဆွထားလိုက်တာရစရာတော့မရှိပါဘူးဟောတော့ဖြစ်မှဖြစ်ရလေမမရဲ့အေးပေါ်မခင်မခင်ဘလောက်တောင်ယူရတယ်ပင်လေတက်တက်သိတယ်အဖူးချေုံဆိုမခင်မပြောဘူးအခုဟာလေအဖူးချေုံနဲ့မကောက်ဘူးတပင်လုံးဖြက်လို့ဖြက်စီးလောက်တာတပင်လုံးမကောက်ပါဘူးအားလုံးပဲဒါကြောင့်မခံချင်လို့ပြောတာတက်တက်ကိုတော့မခင်တိတ်လဲအားနာတယ်မ
အမခင်ကဘသူလက်ချက်လို့ထင်လို့လဲအုံမလားတည်တာလားကျမစကားကြောင့်အမခင်ပြပြတလဲလက်ကပြလိုက်တယ်ချင်းချင်းဖန်ဖန်ဒီကလေးတွေမမွေးခင်ကတသက်တို့နဲ့အင်းချင်းကပ်လာတာဘာပြဿနာမှမပေါ်ဘူးကလေးတွေကအင်မတန်စိတ်ကန့်ရှိတဲ့ကလေးတွေဆိုတော့မခင်သိတာပေါ့အခုဟာဟိုကောင်မလေးမူချူမူချူသူ့ရဲ့လက်ချက်ဟင်းဟုတ်ရဲ့လားမခင်သိကြပါရဲ့ညီမရေမခင်ကမသိကြဘဲပြောဟိုတလောကလည်းတနက်ခါထဲ့ဖို့အချောက်လန်းထားတဲ့တည့်တည့်ချောက်တွေလေလမ်းမှာသွားရင်လက်နဲ့ဆုပ်ယူသွားတာမြင်ဖို့တော့မကောင်းတနက်ထဲမဲ့တည့်တည့်ချောက်တွေသူ့လောက်လိုက်တာသမီးတို့ရဲ့အိုးဘုတ်လေးတွေကဆက်တတ်တို့ချံဘက်ကနေလေဝင်းထည့်ရလမ်းနဲ့ရှို့ရှို့ပြီးတော့ယူလာသိရဲ့လားအသေးဖွဲတွေမလို့မပြောချင်လို့မခင်ကမပြောဝဲထားတာဒီသေးဖွဲတွေနဲ့ပတ်သက်ပြီးအင်းနီနာချင်းအခင်မင်းပြချင်လို့တတ်တဲ့အချို့ကြကိုယ့်ရင်လူကြောင့်လာတာရင်မကြိုက်ဘူးလေအိုးမမခင်ကလည်းတတ်တတ်ကိုအထင်သေးရသလားတတ်တတ်တလောက်သဘောထားမသေးပါဘူးသားသမီးမကောင်မိဘကောင်တပည့်မကောင်ဆရာကောင်ဆိုတာအဟုတ်ပဲလေစုံမအမတတ်တတ်တောင်းမဲမခင်ရဲ့ဒီလိုအသေးဖွဲလေးတွေကပြဿနာကြီးတွေရဲ့လမ်းစာပဲမူချူလုံရုံးမှန်မမခင်ကျင်တတ်တဲ့အထိတတ်တတ်စုံမမယ်ပြောနေရကြတယ်ထော်ကြီးထော်ကြီးမူချူရောကျမအပြောနောက်ကြပြီဘယ်ချိန်ကအနာကထတော်မှမသိလိုက်တော့ထော်ကြီးဒီမူချူကိုနရဆွဲခေါ်လာပါတယ်။အုံမသေးတာနီလာတို့ကလည်းမူချူရဲ့နောက်ကနေတဆူတဝေးတဲ့ကိုလိုက်ပါလာပါတယ်။ကျမမမခင်ထော်ကြီးမူချူတို့ဒီချမ်းထဲသို့ဆင်းလာတယ်။ချမ်းဆိုပေမဲ့ကြကြဝန်းမဟုတ်ရှေ့မျက်နှာစာပေ30ပတ်လည်ရှိတဲ့မြေပြင်ကလေးသာဖြစ်ပါတယ်။ကျန်တဲ့အပိုင်းကကျမတို့အိမ်နဲ့မမခင်တို့နှစ်အိမ်လုံးတစ်စက်မြင့်ချင်းထိဆက်မတတ်အဲ့ဒါအင်းသားမဖြတ်တန်းနဲ့အပေါက်ပါတဲ့တံပြားရွှေလေးခက်ခဲခဲကာရင်ထားတယ်။အိမ်ရွှေပိုင်းဝန်းထည့်ရတလျှောက်ကလေးရှိတဲ့စပယ်ပင်လေးတွေသာမကနင်းပန်းရွက်တွေတစ္ဆပန်းရွက်ကလေးတွေပါမကျန်။ကျမတို့ဘက်ကနေလက်နိုင်ရွေဖြက်စီးဆွဲဖြတ်တဲ့တံတန်းနဲ့နှမျောဝယ်တွင်နေရပါတယ်။ပိုတိချသွားတာကဝန်းထည့်ပေါက်ကြကတ်နေတဲ့တိရွက်တစ်ခက်လေးတွေကိုတွင်နေရခြင်းဖြစ်ပါတယ်။ gain မြင်တဲ့အတိုင်းပဲတသက်ရေးဘာတစ်ခုမှရစရာမရှိဘူး။ပျက်စီးနေတဲ့သူရဲ့ပင်လေးတွေကိုမြင်လိုက်ရပြန်သောမမခင်ရဲ့အတန်ကမာကျော်သောဒေါသဘက်သို့ကူးပြောင်းလာပါတယ်။စိတ်မကောင်းစရာပဲမမခင်ရဲ့တသက်သမီးတွေကိုလည်းမေးပြရစီအောင်တော့ဒါမှဘာသူလုပ်လဲဆိုတာပို့ပြီးတော့သိချအောင်ပေါ့။ကျမနောက်မှာတန်းလန်းပါလာတဲ့ကလေးတွေကအမူချို့ကိုလက်ညှိုးထိုးလိုက်တယ်။မချို့မမေမချို့သမီးကခွေးသေးပန်းရွက်တွေလားလို့မမေကိုမပြောတာ။ဒီနောက်အရွက်တွေချင်းမနေတာသမီးစာချင်းနဲ့မြင်တယ်။ဟုတ်တယ်မမေတီတာလဲပြောတယ်မမေကိုတိုင်းမပြောပါဘူးတဲ့ခိုင်မူချိုဟောဒီဒေါ်တော်ရဲ့အပင်တွေကိုဖြက်စီးထားလို့တတော်ဆိတ်ဆိုးနေပြီမူချိုအဖြစ်ကိုမူခုဝန်းချံဒေါ်တော်ဂျင်းနောက်တောင်းပန်ပြီးတော့မူချိုကကျမစကားကိုနားမလည်သေးအလားခက်ကြောင်ကြောင်ကြည့်နေတယ်မူချိုသူများကိုစိတ်နောက်ရှက်ဖြစ်အောင်လှုပ်ထားပြပြီလေမူချိုဘာကောင်းတယ်လဲဟဲ့မင်းနေတာဖြေလေဒေါ်ကြီးကလည်းဝန်းပြောတယ်ဒေါ်ကြီးတန်ကြမှမူချိုဒီပို့ရကြောက်ရွံ့နဲ့တူသွားပါတယ်ကျမလည်းစိတ်ပြက်စွာနဲ့ပဲတပြင်းကိုရှိုက်လိုက်တယ်။အမလေးကြုံမြေးရတော့ဒီကောင်မကြောင့်အချင်းကောင်းတွေအတက်ကောင်းတွေတက်တော့မှာပါပဲ။တကယ်မိသက်ရဲ့ဒီလောက်လူမလေးရဟာဖင်အရှိုးထင်အောင်ခြားစမ်းရော့ဒီမှာထုတ်။ကျမတို့ဒေါ်ကြီးလက်ကထုတ်ကိုလှမ်းယူတယ်။သူရရယ်ရိုက်ဖို့ရဝင်လေးနေတယ်။ကျမစိတ်ကိုလည်းကျမစူးစားပြီးထိမ့်ချုပ်လိုက်ရတယ်။မူချိုဟိုတနေ့ကကိုကိုကြီးဝယ်ထားပြီးအယုံလေးပဲမှလည်းမမကိုခဏပေးစမ်း။အမြော်လင်းသောကျမရဲ့စကားကြောင့်မူချူကျမကိုမျက်တောင်လေးပုတ်ကပ်ပုတ်ကပ်လုပ်နေတယ်။အိမ်ထဲမှာလို့ခလေးလေးလေးဖြစ်တယ်။ဟုတ်လား။ဒါဖြင့်အမြန်သွားယူချင်။မူချူသည်အိမ်ထဲတွင်ဖားကလေးနဲ့အမြတ်တနိုးသိမ်းထားတဲ့အယုတ်လေးကိုတရွတ်တရွပွေပိုက်လာတယ်။မူချူတစ်ဖက်မှာအယုတ်ကလေးမျိုးပိုင်ဆိုင်ရဝေးစွာမြင်မမြင်ဘူးကဲ့။ထို့ကြောင့်အယုတ်ကလေးကိုသမီးတွေနဲ့တန်းတူဝယ်ပေးတဲ့အခါဝမ်းသာမဆုံးရှိနေတယ်။ကျမကိုယ်ကအင်ကြီးကောင်းဝင်လေးတွေအယုတ်ကလေးကိုဆင်ပေးတဲ့အခါမူချူတပြုံးမျိုးရှိနေတယ်။ကျမမူချိုလက်ထက်ကအယုတ်လေးကိုခက်ချမ်းချမ်းဆွဲယူတယ်။အယုတ်လေးရဲ့ပေါင်တစ်ဖက်ကိုဆွဲဖြုတ်မဲ့တံတန်းလုပ်လျက်မူချိုရုပ်ကိုမှဖြက်စီးပြစ်မယ်။ပေါင်တစ်ချားလက်တစ်ချားဖြုတ်ပြစ်လိုက်မယ်သိလား။ဟမ်မလုံနဲ့မလုံရအောင်ပေးပါပြန်ပေးပါမပေးဘူးဖြုတ်ပြစ်မယ်။မူချိုစိုးတယ်မဟုတ်လား။လူများရဲ့တပြင်းတွေကိုဖြက်စီးတယ်မဟုတ်လား။မူချိုတန်းခတ်ရမယ်။မူချိုဒီကျမလက်ထက်ကအယုတ်လေးကိုလူယူရန်ကြိုးစားတယ်။နားထောင်စမ်းမူချိုမူချိုကအယုတ်လေးကိုနှမျောတယ်လို့ဟောရီတတော်ကလည်းသူရဲ့တစ်ပင်လေးတွေကိုနှမျောတယ်ကြားလားဒီတစ်ပင်လေးတွေကအမြင့်ကြီးတွေကနေအလကားပေါက်လာတာမဟုတ်ဘူးထော်တော်ကိုယ်တိုင်တရွတ်တရစိုက်ပျိုးရှည်လောင်းပေါင်းတင်လှုပ်ထားတာဒီပင်လေးတွေရှင်အောင်တန်အောင်ဖူးအောင်ပွင့်အောင်လှုပ်ခဲ့ရတာထော်တော်သူ့ပင်လေးတွေဘလောက်နှမျောမလဲမူချိုကိုချင်းစာကြည့်ချီစမ်းအပင်လေးတွေကပျက်စီးကုန်ပြီထော်တော်ကလည်းဝမ်းနေနေပြီမူချိုလည်းအဆုခံရပြီ
Tapi muncul kulo pesi apa tu tu kau ni le muncul. Muncul di ajang ni kau ngon tare. Tu tu cuma pada dia muncul di bawah lau bi lo susah le. Tu kama tu ye show le ku cuma tu le cepian tepi lai de. Nampak tak? Betul pesi mau pesi yau. Tu mian awu sesi yau malu yau. Tu mian aju yau malu yau. Makhu yau mahu yau. Pesi mai suin terus sesi ye dulu. Muncul le sesi ye tu kah tu mawe. Jala. Hari jodoh jenah atau malai muncul. Muncul di mama kengo. Jangan lagi mau jilai de. Pioli. Muncul nama lo jawa ulu. Tidak kah muncul di kamalu. Muncul kah malu. He. Pioli. Ngah kau layak malah. Tosan dai. Jauh ini dan zaman boleh jauh lebih besar. Mama kesi masih ada zaman ruang naga ni cakap ni lebih besar. Ni bawa mama ke? Biar mana mai, biar mai. Jadi mama ke jodoh apa ni? Di lo pegang kamu tu kau mama cuci. Mama ke dah tu mida suai tu kari ni. Jauh kau anggo semua apa ni? Zaman si biar lebih ni tapi yang cakap ni. Mama ke? Tada zaman mama ni. Di kelihatan bahawa kami kau nak kelihatan tu yang mulia bahasa itu kelihatan dasar yang kulo makin sedo kapi mama hobo, aku lalu tolong pilih, home macam mau, tetapi semua kau mau makin, makin jinak lah pisi melu tetapi kerip bar. Kita mesti tetap, jangan sungguh jemah makin tiket na, nanti jangan sungguh di kau malu, makin korang semua macam jinak me, ke tuan me tetap. Jemaah di khabar biar biar cerita ni mama kengau jelek, macam malu jangan itu muncul kau jelek je, si maji suam mau ni barai, jauh ia muncul mana anak tu lari, macam si suatu orang yang tetap, ini jenis ni mampu melayan tiada tiga syabu kau nabe, kau alam ni kisah, dekat suami ada tu si jenis muncul tetap yang tetap jaya bu kau ni, jauh ye, tu ni yang lu tua tak jodoh ye, jodoh me muncul alam mama mampu, balu le suruh tu suruh tahu nasi jenis ya. Orang guna si mampu, sih cira tanah mampu doye. Orang tu etinya wenda bobe. Si sihir ni etinya bi mata pima. Ni we si sihir etinya biro. Ngaruh cai di kau maling ayu sone teh tangan si dang bau niwi. Doye, cuma aku nyesang tu yang dah maga. Malu macam yang ni le muncul kule. Meiji dicang ayam biro nak. Cepat wali rodi. Kali itu tak kamu, luji kisah awak masuk payah tinjau ni ada, terus bata kelam lama suwe kisah ni le. Cuma kamu muncul na show dua lagi, cuma awak ni muncul kah ni luar cahaya le. Muncul, ngan ni orang tanah mira, ngan tu kah ngan sian ni juru bela. Muncul ye, ni ayah kerja ngau tu kah mimpi bela ila. Muncul ye bukan nak pakai selai memba, ni nyulai mira. Saya tiga lama cuma ada ni ya, cikgu mune cawan ni di lab masukai me. Ika mak muncul di, cuma mian aku teri biar ni, kagali aku mami demi si petare. Mama, ngumpul lai, muncul si surat mula, muncul nama lu coba u, lima mama, muncul mama urut cedai lelu, cungu ini le surai de. Cuma mu muncul ya bukoli aku jenjat sah petalai de, tu yang mian ali ka ngayu susan lai le. Jika mesti tiga ni bawa dua muncul ko, aku buat dua barai. Mama oce, alon oce bawa muncul, luri o muncul, mama kau ungkut. Muncul oce ma, terus ale muncul oce lali me. Muncul kulo tu mian o toka be, si si yang lo beka kalau eh, jaro alon muncul mau dalai me. Mama kau yang itu a toka ciso me, nauto lima wakwe. Muncul di. Cuma lemah gua juga, mika seni barai. Luar yau kerja ni dah dia agum, kerja bubuk mian ada muncul di. Cuma ni dah ego tak tunggu yau bimalu, emia lansan nama garo meluero babu. Hodo, dah balum lu le. Cuma ada sesak kopi, cuma rene wenlado, cuma rutah miku mama kengga awak suasi julai de. Hari yang muncul. Mama kini apenye pesi milo. Mama kini jenah antep sah biasa pemilu resha. Sebab ini lelajong piya masih jangan awal api bo. Kuna ampiu thare mama kini. Ha, tetapi mahu dah. Mama kini air lulu anglu tetapi gula piu ramau ya bau. Nau nama piu anglu dalah piu raba tetapi. Hobare, tetapi tiwarai mama kini. Muncu awat tu amat tu ti sejalole. Tu mahu tu ti lulu pi jenah. Tu sejana awam ingga mau mama kini. Tulau pilih nali ulo pasai no, hoparai doro, muncul ulo pilihasi, muncul ale cuma na tuan tabi malu sejata dan suat dan sulai parai, ni pasi kue muncul ye, dekewe anak siaro kau nabi,
ဘာလို့အနာရလဲမမခင်ရဲ့အခုလိုစိတ်ထားတက်လာတာကိုတသက်တို့အမခင်တို့ကအားပေးရမှာမဟုတ်လားကဲမခင်ဘာမှစိတ်ထဲအနောက်ရှက်မဖြစ်နဲ့ဟောဒီဘက်ပိုင်းကိုပေါင်းတင်မျက်ရှင်းမယ်မမခင်လှုပ်ရှားရှိတာသွားလို့ပါမမခင်ကအာနာပါနာတွန့်ဆုပ်ဆုပ်ဖြစ်နေစဉ်မမခင်ရဲ့ခင်မွန်းဖြစ်သူဦးတယောင်အလောက်ကပြန်လာပါတယ်ဟေးတသက်တို့သားမိပါလားထွန်းချစ်တင်နဲ့ဘာလို့မလို့လဲကျမမြည်တို့မဖြေချားနိုင်မီမမခင်ကဖြစ်ချောင်းကုန်စင်ကိုစကြောင်းလှလိုက်တယ်။အော်ဒီလိုကိုကောင်းပါပြီဗျာ။အေးမူချိုလှုပ်ဟေးဦးလေးခွင့်ပြုတယ်။မူချိုဘလောက်တော်တယ်စွမ်းနေဆိုတာပြပြီးတော့။ဦးတင်အောင်ကအားတက်သဖွယ်ပြောတော့မူချိုဒီပိုးရေးဆရာထက်တန်သွားပါတယ်။ထို့နောက်ကျမတို့တစ်တိုက်လုပ်ငန်းလေးကိုစပြင်ဆင်ကြတယ်။ကျမကထွန်းချစ်ကလေးနဲ့မြေကြီးကိုဆက်၍ဆွဲချစ်ပြလိုက်တယ်။ဟိုင်လို့ချရတယ်မြေကြီးတွေပွားပြီးတော့မျက်ပင်လေးပေါင်းပင်လေးကိုနှုတ်ရတာလွယ်သွားတာပေါ့ဗဇက်ကပြောရင်လည်းရွှေမကျမကလှုပ်သွားပါတယ်မူချူအုံမသေးတာအပြင်မမခင်ရဲ့သားသမီးတွေဖြစ်ကြတော့နွယ်နွယ်နဲ့ဖိုးကော်ရူပါဝိုင်းဝန်းပြီးတော့နှုတ်ကြပေါက်ကြနဲ့ဆူညံသွားတယ်ဘာဆက်ရင်ကောင်းမလဲမမခင်မပြောရပါဘူးကွညီမချိုက်တယ်လို့လှုပ်ပါဟိုဘက်ပိုင်းကပန်းမယ်ဆိုတော့ဒီဘက်ကိုစားပင်လေးစားရင်မကောင်းလားမမခင်မြမြစားသုံးနိုင်အောင်ဒီချိန်မှာစိုက်လို့ဖြစ်တဲ့ရုံးပတိတို့ခရမ်းသီးတို့ပေါ့ကောင်းတာပဲလုပ်လေညီမစိတ်ကြိုက်လို့ကစုံစမ်းမှုလည်းမလိုလားပါဘူးအခုရေမြေကြီးကိုပြုပြင်ထားတာပေါ့နောက်ချီလဲမှာထားတယ်မမခင်ရဲ့မူချိုကလက်ထဲကထွန်းချစ်ကိုဆွဲယူကအာသွန်ခွန်ဆိုင်လုံနေပါတယ်မကြမီဦးတယောင်ကထညက်ဖြူစုပ်တွင်နဲ့ပကံများရေနွေးကြံအုပ်ကိုကမ်းပြီးထွက်လာတယ်ကျမမမခင်နဲ့ဦးတယောင်တို့ပန်းမနေကြတဲ့ကလထိုင်းချရွေးဝိုင်းဖွက်လိုက်တယ်။ချီချူတယ်ဟေတသက်ဒါတသက်ရဲ့အကြံဉာဏ်မဟုတ်လား။ဦးတယောင်ကဆေးပြက်လေးကိုဖွာရင်းနဲ့စကားဆလိုက်ပါတယ်။တသက်လည်းစဉ်းစားရင်းနဲ့ဒီချံကိုရလာတာပဲဦးတယောင်။တစ်ပင်တစ်ပင်ကိုဖျက်ဆီးဖို့လွယ်တယ်လို့ပြန်လေပြုထောင်ရတာမြေတောင်မြောက်ရတာဘလောက်တောင်မှခတ်တယ်။အချိန်လေးလှောအားရရင်းနေရမှဖုတ်ပွင့်နေဆိုတာကိုမူချူလက်တွေ့သိသွားရင်နောက်ကိုလွယ်လွယ်နဲ့ဖျက်ဆီးမှာမဟုတ်ဘူးလို့တသက်ထင်တယ်။တပင်ဝတာမဟုတ်ဘူးလေဒီလိုဖြည့်စည်လုံးချင်တဲ့စိတ်ဓာတ်ကအလုံးလုံးရင်ထွက်တဲ့ချွေးနဲ့အတူရောပါသွားမှာပဲလို့တသက်ထင်ပါတယ်ဒါကြောင့်ဒီလိုနီးနဲ့တန်ခတ်ချင်လို့မူချို့စီယုံခဲ့တာဦးတယောင်ရဲ့ဟုတ်ပါတယ်အဲ့ဒါမှန်တယ်ဒီနီးနဲ့ကရိုက်ပြီးဆုံးမတဲ့ထျောက်တဲ့နီးပဲတသက်နေပါဟောနေပြစေအောင်တသက်ရဲ့ဒီကလေးကတသက်ရဲ့ဆွေမျိုးနီးဆက်ထဲရပဲလားဆွေမျိုးတော့ဆွေမျိုးပါပဲဦးတယောင်ဒါမှမဟုတ်နီးဆက်တဲ့ဆွေမျိုးတော့မဟုတ်ပါဘူးတတကရွှေဘို့သူဥအောင်စရာသွေးမူချူကဖအံပကဗမာဆက်တဲ့ကရင်သွေးဒါပေမဲ့သူရောတတရောဗုဒ္ဓဘာသာရှေ့ကိုယူဆရှိတဲ့ဗမာကြီးလေးကပောက်ဖွာလာတဲ့အနွယ်ဆွေမျိုးပဲပေါ့ကျမရဲ့စကားကြောင့်မမခင်ရောဥတည်အောင်ဘာသဘောကျသွားပါလဲတကယ်များလားလို့တတကအရှွန်းဖောက်တက်ပါလားဒီလိုဆိုဒီကလေးကတတမွေးစားထားတာရောဆိုပါတော့ဟုတ်ကဲ့တတငယ်ချင်းတယောက်ကတဆက်မိမကြီးတယောက်နဲ့တော့ပါလာတဲ့ကလေးကိုတနာလို့ခေါ်လိုက်တာပါမိဘမဲ့ကလေးတူပါဦးတယောက်စင်အောင်စင်ရဲ့သူများမတတားရေးစားကြည့်ပြရတဲ့ကလေးဆိုတော့စိတ်တက်အနေထားချွင်းရင်းနေပါတယ်တာမန်အဖျင်ကြည့်မယ်ဆိုရင်ဒီကလေးကစိုးတယ်ပြေတယ်ကတ်တယ်မုန်းစရာပေါ့ဘယ်ကိစ္စမဆိုဖြစ်ပေါ်လာတဲ့အကျိုးတရားရဲ့ခွင့်ဆက်အကြောင်းရဲ့စင်မြက်ကိုလိလာမယ်ဆိုတော့ဒီကလေးကမွေးကလေးကမြစ်တာငတ်နေတဲ့ကလေးမဝရေးစားစားပြီးမတန်တဆအခိုင်းခံရတဲ့ကလေးနဲ့တူပါတယ်ဒါကြောင့်လူတွေကိုသူမုန်းနေတယ်အလုတ်ဆိုရင်မကြားကြအောင်ကြောက်တယ်လူဘဝကြီးမှာအစားစားဖို့နဲ့အိပ်ဖို့လောက်နားလေတဲ့ကလေးဖြစ်နေတယ်ဒါကြောင့်တသက်တော့တနာမိတယ်ဒါတွေပြုပြင်ရမှာပဲဦးတင်အောင်ရဲ့ဦးတင်အောင်ကခေါင်းကိုတဆက်ဆက်ညင်းပြလိုက်ပါတယ်တနာစရာပဲပေါ်တသက်ရဲ့ဒါပေမဲ့ရေရှည်ဖြစ်ပါမလားစဉ်းစားဖို့ကွယ်လူဆိုတာသူ့တရေနဲ့သူလာတာနော်ကြီးတဲ့အထိဒုက္ခပေးရင်တော့နင့်နာမှာတသက်တို့ပဲလေဒါလို့ရှိပါတယ်မမခင်ကလေးဆိုတာမွေးတော့ကတော့ပကတိကြည်လင်ဖြူစင်ပြီးသားပါပဲဖြူစင်တဲ့ကလေးလိုပေါ့မခင်ခွန့်နေတဲ့နှစ်လာရဲ့ရေကတော့ညီမပဲမဲနဲ့ဖြူလိုက်စမ်းပါလားရေကပြသွားမှာဖြူစင်တဲ့ကလေးရဲ့မှာလူရအယောင်ဆိုးလို့ရပါတယ်ဗမာအဖြစ်ရွှန့်ဆိုဖျောင်းပြော်ရီလိုပေါ့ဆိုတော့ပျော်တော့မှာလူရပုံသွင်းလို့ရတယ်မာသွားရင်ခြောက်သွားရင်ပြုပြင်လို့မလွယ်တယ်လို့ဒီကလေးရဲ့စိတ်ဓာတ်တွေအမြင့်တွယ်ပြီးကြည်ပြင်းသွားရင်တော့ပြုပြင်ဖို့ခက်ရင်ပါတယ်မမခင်ကြားဖို့မလားမစိုးနိုင်ဘူးကလေးတယောက်ကမြောင်းနီဆက်ကလေးနဲ့တူလွန်လို့လူရရသူ့ကိုနီဆက်ကလေးလို့ခေါ်ကြတဲ့နည်းနည်းကြီးလာတော့မြောင်းနီဆက်နဲ့တူသေးတာမလို့မောင်နီဆက်ဖုံးနီဆက်လို့ခေါ်တယ်ဟောကြီးလာတော့လူကြီးလဲမြောင်းနီဆက်နဲ့တူမြဲတူနေရမလို့နီဆက်ကြီးလို့အမည်တင်သွားတာငယ်တော့ကမြောင်းနေစနဲ့တူရဲသူကကြီးလာလဲမြောင်းနေဆက်ကြီးနဲ့ပဲတူမှာပဲဒါကြောင့်အွှဲငယ်တော့ကအစ်မတန်အရေးကြီးတယ်
အခုမူချိုကိုတက်တက်မျက်နှာလွှဲလိုက်ရင်သူ့ဘဝလေးကပျက်စီးဖို့ရများပါတယ်။အပြစ်မဲ့ကလေးတယောက်ပျက်စီးသွားမှအိုတဝင်းမဲ့ကြည့်နေမဲ့အစားပြုပြင်လိုက်ရင်တော့လူတိုင်းအတွက်အကျိုးပြုတဲ့လူသားတယောက်ဖြစ်လာနိုင်ပါတယ်။သမခင်ကကောင်းညိတ်ဖြည့်ပေးပြီးတဲ့နောက်ရွှေနေပကံကိုငှဲ့လိုက်ပါတယ်။လာပြို့ကိုထွန်းနိုင်ဒီမှာတက်တက်ကကလေးပြုစုပြုထောင်ရင်တနန်းပေးနေတာဗျ။ကိုထွန်းနိုင်ကဝင်လာပါတယ်။နေကြပါဗျာကျွန်တော်ကရုံးကိစ္စမပြတ်သေးတာလေးပါလာလို့လှုပ်လိုက်အောင်မယ်နော်ကျမတို့မူချိုတို့ကလေးတိုက်ထန်သွားကသူတို့မနိုင်မနှင်းတဲ့အလုပ်တွေကိုကူညီပေးတယ်အလျားကပေ30အနန်က5ပေထားအောင်တစ်တောင်ကြားတပင်ဆိုင်မယ်ဆိုရင်အလျားဘက်က7ပင်အနန်ဘက်က3ပင်ထားအားလုံးပေါင်းအပင်30လောက်တော့စိုက်နိုင်မှာပဲမခင်တေမာနဲ့ပစ္စည်းမနဲ့အပင်20လောက်ကျန်နေထားကောင်းကောင်းစားနိုင်ပါတယ်ဟော်ရီဘက်ကရေပုံပိုင်းလေးလည်းရှိနေတယ်ဆိုတော့တော်တော်လေးကိုအဆင်ပြေတာပေါ့။ကျမနေတူကလေးတွေကလည်းမောရမမ်းမသိပျော်ရွှင်နေပါဗျ။ကဲတော်ချစို့ဘုံမိုင်းမှာခြေလက်စေးရော့။ဦးလေးဦးတင်အောင်ကသမီးတို့လိုအပ်ပေးတဲ့အတွက်တနက်ဖြူစုပ်စုချမယ်။ကလေးတွေကလည်းသူတို့ဝမ်းသာလေးရဲ့မြည်တမ်းနေကြအတိုင်းဟေးလို့ပြန်တူရွတ်ဆူလိုက်ပါတယ်။မူချူတယောက်ရောက်ခါစားနေမတူကျမရဲ့အင်စီကံမှာနေသားကြလာတယ်။သူ့ရဲ့တာဝန်လေးတွေကိုလည်းသူတိကျပြွန်စွာနဲ့ပျော်ပျော်ရွှင်ရွှင်ရှိနေပုံကိုကျမကဝမ်းသာမိတယ်ဖင်းနဲ့လဲတော်ကြီးရောက်တာ3လရှိပြီမူချူအတော်လေးစီကံသေးဝသွားပြီမလားထို့အခါမှာအင်းရှိကတဝါဝါနဲ့ငိုတန်းဆုညံတန်းတွေကိုကြားရတယ်ဘာဖြစ်ချပြန်တာလဲကွယ်အင်းရှိမမချူညီမလေးကိုကိုက်လိုက်လို့မေးမချူနင်ရွာပြန်တော့တို့ညီမမနေနဲ့ရှုပ်တယ်သွားမသွားဘူးဘာလို့သွားမှာလဲမမငါ့ကိုနင်တို့ထက်တောင်ချစ်တယ်သိလားအော်မမချူကမမေ့သမီးမဟုတ်လို့လားသမီးအုံမနဲ့မူချိုတို့သူတပြက်ငါတပြက်ဆွတ်ကျဲဆွတ်ကျဲအတန်နေကြောင့်ဒေါ်ကြီးရောကျမပါအင်းရှိထွက်လာခဲ့တယ်။ဘာဖြစ်တာလဲသမီးတို့ရဲ့။သမီးတို့အယုံနဲ့ကစားနေတာ။ညီမလေးကမချိုအယုံတောင်းတယ်မပြီးတော့အတင်းလို့တယ်။အဲ့ဒါမချိုကညီမလေးရဲ့လက်ကိုကပ်လိုက်တယ်မမေ။ဟေး။ဒေါ်ကြီးရောကျမပါ။နီလာလက်ကိုဆွဲကြည့်တယ်။နုနယ်တော်လက်မှာသွားရအကွင်းသားကိုတွေ့ရတယ်။ကြည့်ပါဦး။ကျုံမြေးလေးနာရောပေါ့မိချိုလာခဲ့နေအသေးသက်မယ်လားဆန်းဒေါသတကြီးဒေါသတန်းကြောင့်မူချိုအိမ်သာခန်းနဲ့ပြေးဝင်တယ်ကျမကလေးလက်ကိုပြုတ်စီလုပီးတဲ့တိုင်မူချိုထွက်မလာသေးမူချိုဟိုကောင်မလေးထွက်ခဲ့စမ်းဒေါ်ကြီးကိုမအော်ဖို့ကျမမျက်ရည်ပြလိုက်တယ်ဒီလောက်မထွက်ချင်တဲ့ကောင်မအပြင်ကတော့ခတ်ထားမယ်အဲ့ဒါမှအထဲမှာထမင်းငပ်ပြီးခြေတွေတေးအောင်စားရမှာအတော်ကြီးကအယုတ်တမယူရှိလိုက်မှအထဲကလှုပ်လှုပ်ရှားရှားအတန်းကြားလာပါတယ်မထွက်ခဲနဲ့ဟေးဖွင့်မပေးဘူးသူကမှနောက်ဆုံးမူချူတီအီငိုတန်ကြလာရယ်ဖွင့်ပေးပါမမကြီးဖွင့်ပေးပါဘာဖွင့်ပေးပါလဲမဖွင့်ဘူးနင်ကလေးကိုရရဆက်ဆက်ကြိုက်တယ်မလားဒေါ်ကြီးကပြောင်းအောင်ပါတယ်နောက်မလုပ်တော့ပါဘူးဖွင့်ပေးပါနင်ကတိဒီမာလာပြောင်းမှတ်ပြီလားဟဲ့ပြောစမ်းမှတ်ပါပြီနောက်မလုပ်တော့ပါဘူးကဲဒေါ်ကြီးရယ်ဖွင့်ပေးလိုက်ပါတော့ကျမဝင်ပြောမှဒေါ်ကြီးကတကားကိုဖွင့်ပေးလိုက်တယ်တကားကထွက်လာတော့မူချိုရဲ့ထိတ်ကိုပူကနေနေအောင်ဒေါ်ကြီးကခောက်လိုက်တော့ကျမဆွဲရပြန်တယ်။ညီမထိပ်၍ဒေါသဖြစ်တော့အုံမနဲ့တည်တာညီမကိုလည်းကျမမျက်နှာထားတည်တည်နဲ့ဟန့်လိုက်ရသေးတယ်။မူချိုဒီမှာမူချိုမမတို့တကားမှမရိုက်ခဲ့ဘူးတော့ဟုတ်တယ်မဟုတ်လား။အေးမမတို့ကမူချိုရဲ့မူချိုကိုသမီးလေးလိုချစ်လို့တနာလို့မရိုက်တာ။ဒီမှာမူချိုကသမီးကြီးဆုံးပဲမှတ်ထားနော်။အုံမတည်တာနီလာတို့ကမူချိုရဲ့ညီမလေးပဲ။ညီမအချင်းချင်းရမဖြစ်ရအောင်ချစ်ချစ်ခင်ခင်နေရမယ်။သမီးတို့အချင်းချင်းကြိုက်တယ်ဆိုတာချီးစားတဲ့ခွေးတွေမှာကြိုက်တာမဟုတ်လား။ခွေးဆိုတာတင့်ညာမရှိဘူး။ချီးလဲစားတာပဲ။မောင်နှမသားမိအချင်းလဲလူတယ်။ကြိုက်တယ်နဲ့မြင်ဘူးတယ်မလားမူချို။ဟမ်သမီးတို့ကအတင့်ညာရှိတယ်လို့ဒီတော့မူချို့ကအငဲတွေကိုတိခန့်အလျှော့ပေးအကြီးဆိုတာသဘောထားကြည့်ရတယ်။အငဲမလိမ္မာရင်လဲစုံမရတယ်။မူချို့ကအကြီးမဟုတ်လား။အေးဒါပေမဲ့ပါဇက်ကပဲစုံမရမယ်နော်။ရှိုင်းလို့တော့မရအောင်အငယ်တွေကလည်းအမကြီးကိုလေးစားရမယ်အငယ်ဆိုပြီးတော့နေရာတကအနိုင်မယူပါဘူးကြားလာသမီးတို့ကျမကိုယ်တိုင်မူချိုအားမနှိမ်မနဲ့တန်းတူညီတူစုံမလိုက်တဲ့အတွက်အုံမတီတာတို့ကလည်းငြိမ်သွားသလိုမူချိုမျက်နှာလေးကခေါင်းငုံနေပါတယ်မူချိုမမကိုချစ်တယ်လို့ပြောတယ်မဟုတ်လားမမကိုချစ်ညီမလေးကိုလည်းချစ်နော်ကြည်စမ်းညီမလေးကအခုမှနှစ်နှစ်ပဲရှိသေးတာဒီရွယ်ကခွေးပေါက်စားလေးလို့ပေါ့ကွယ်ဘာမှမသိနားမလဲဘူးလေကလေးမလိုမူချို့အယုတ်ကိုလူတာတလောက်တောင်ရဲဆက်ဆက်ကပ်ရလားကြည်ပါအောင်ညီမလေးကမူချို့ကိုချစ်လို့သူ့ရဲ့မုံနေအောင်ပေးစားတယ်လေနောက်တစ်ခါဆိုတော့ဒေါ်ကြီးတို့ကိုကိုကြီးတို့ကမူချို့ကိုရွာပြန်ပို့မှာပဲအဲ့ဒီခါကျမမလည်းဘာမှကင်းနိုင်မှာမဟုတ်ဘူးနော်
မူချိုအတွင်းနဲ့ငိုင်းနေရှာပါတယ်။ကဲမမ်းလေးနဲ့တော့အားလုံးပျော်ပျော်ရွှင်ရွှင်နေကြကွယ်။ကဲအရှိမဝိုင်းစီပပကစားကြကြီးခါတိုင်းလိုကုတာဝင်ကိုလည်းကျင်းတော့ကလေးတွေကကြောင်တိကြောင်တောင်လေးနဲ့ထားသွားရှာတယ်။နောက်တော့လဲအော်ဇာဟစ်ကြကစားကြနဲ့မိပြပြကိုဖြစ်သွားပါတယ်။ဤသို့ရောက်လာကလေးကမနာရန်ပြဿနာပေးခဲ့တော့မူချိုအားကြောင်အပ်ဖြစ်သွားပါတယ်။ပတ်စံအကုန်ခံလို့ကြောင်ထားနေသေးတယ်။အိမ်မှာပဲနေမပါတင်မေးပါလား။ဒေစာရှင်စာလောက်တက်ရင်တော်ရောပေါ့အေးရင်းနေတဲ့မိတ်ဆွေတွေကလည်းပွန့်ပွန့်လင်းလင်းပြောလာတယ်လို့မပွန့်လင်းနိုင်သူတွေကလည်းတိတ်တခုမင်းငေါ်ကြတယ်ကျမတို့နှစ်ဖက်အသားဝမ်းတချို့ကလည်းလူတစ်ယောက်စီးဆိုတာနေတာမဟုတ်ဘူးတောင်ခိုင်းဒီပဲလောက်တက်ကိုင်းတက်နေပြီကျန်းတုတ်တစ်ပြက်စီလဲအိုးတိုက်ပကန်းစိအာနာနေအာနေလဲတနခါတွေ့ခိုင်းအာမထားနဲ့ကြလာဒီရွယ်ကနှိမ်ထားမှကျူးကြနေမှာချင်းမင်းလဲဘာလို့ကိုကလေးနဲ့တဝိုင်းနဲ့စားရမှာလဲစလုံးနဲ့ပုံပေးလိုက်ပေါ့အကိုရေကကိုသားသမီးနဲ့ထန်းတူစားအတူတူအိတ်သူ့အကြောင်းထားရင်ဂျိုင်ညီကောင်မတက်သွားလိမ့်မယ်သူတို့တယောက်တစ်ပေါက်စုံနေအောင်ပြောဆိုကြနီလန်ပေးကြတယ်ခိုင်းတဲ့ရည်ရွယ်ချက်ကကျမနဲ့သူတို့လမ်းခွဲနေတယ်သူတို့ရည်ရွယ်ချက်ကထမင်းတစ်လုံးချွေးမွေးရတာနဲ့တန်းအောင်ကြည့်အောင်လို့ခိုင်းခြင်းဖြစ်တယ်ကျမရည်ရွယ်ချက်ကတာဝန်ကိုငယ်စဉ်ကလေးကနားလဲဖို့ရှိသားခိုးတဲ့အချောင်စိတ်တက်တွေမဝင်လာစေဖို့အလုပ်ရှင်ပါပြီးကိုလိုအားကိုမျက်နှိုးဖို့ဒီရွယ်တွေကိုတင်ပေးနေတာဖြစ်ပါတယ်။မူချိုကိုရိုင်းချေခင်တောခင်နေဖို့စိတ်ဝင်စားနေကြောင်းကိုကြောင်းနေဖို့စိတ်ဝင်စားကြောင်းတွေ့ရတော့ကျမလည်းပို့ပြီးတော့အားရမိတယ်။အတန်းနဲ့အသက်ကွာခြားနေမှုကိုအတန်ငယ်ရှက်နေတော့မူချိုအားအားပေးမှုပြုပါပါတယ်။ဒါရှက်စရာမဟုတ်ဘူးမူချိုမြို့မှာဆိုမမတို့ရွယ်တောင်ကြောင်းနေတော့မယ်။ဟိုဘက်ရအန်တီနွဲ့ကိုကြည့်ပါလား။အခုထိကြောင်းတက်တော့ပညာသနာရှက်စရာမဟုတ်ဘူးခလေး။ညီဆရာမကြီးဖြစ်ရင်လေစားတက်မှဖြစ်မှာ။မူချိုတို့ရွာမှာမဆင်ကြီးတို့မတန်းညွန့်တို့လိုသူများရင်မှာအစုခံအရိုက်ခံပြီးတော့ကျမတိုက်ရတော့ဘောကွဲ့ကျမသည်ဦးချိပွေပုံမြင်တို့ဘာနဲ့သိပြီမှာပညာမသင်တဲ့တထေးသားပုံမြင်နေနဲ့မျက်မှောက်အမြင်တွေ့တွေကိုတရကားပြပြီးတော့မူချိုနားဝင်အောင်ပြပြပါရယ်မူချိုကဦးထွန်းနိုင်တော်တတတို့ရဲ့သမီးကြီးအဖြစ်လွယ်အိတ်လဲကเจ้าတို့သွားနေရပြီဖြစ်တယ်เจ้าမှာလဲကျောင်းသွားရင်တပြုံပြုံကျောင်းဟပြန်လာတပြုံပြုံကျောင်းမှာကျုံတွေ့ရတဲ့အသက်ဆန်းတွေကိုကျမအမပေါ်တဲ့ဖောက်တဲ့ခြားတတ်တယ်။ဤသို့လျင်ကျောင်းသူကြီးဘွားကိုမူချွတယောက်မျက်နှိုးခုံမင်လာပါရယ်။၆လမြောက်တဲ့အချိန်မှာတော့သတင်းကျွရက်နဲ့ဆွေဆွေနှင်းရဲ့နုနှင်းရအိုဘဲကားလေးတီကျမရဲ့အိမ်ရှိသို့ဆက်ဆက်မမြတ်ရောက်လာတယ်။ကားနောက်မှာထွက်ဖို့ကိုတွေ့ရတယ်။ဟောဆွေဆွေမလာကြလို့ကုရုရောင်ပြောနေသေးတယ်။ဘာကိစ္စအကြောင်းထုတ်လို့လဲ။လာထဖို့ဒီမှာထိုင်ကျမထဖို့ကိုကလပ်ထိုင်မှာထိုင်ရန်ခေါ်တော့လဲကိစ္စမရှိဘူးအမအစိုးကထိုင်မြဲတမ်းဝင်ထိုင်နေပါတယ်ကျမ်းမြင့်ကလေးမှရွရွကလေးဆွေဆွေနင်းကမူကျမရဲ့ကပိုးကယိုနောက်စိတ်ထုံတဲ့စပူးဆန်ဆက်မျက်စိမိုးတွေကိုသပုတ်တန်နဲ့မပုတ်အားသဖြင့်ဝင်နေတော့တနခါစာတွေကိုတလဲချုပ်လက်စာညက်လက်စာအဝတ်တွေကိုလည်းကြည့်နေပါတယ်မင်းရဲ့အလုပ်ကလည်းနော်စနေရသည်နှစ်ပါးသွားနေတော့တာပဲကလေးတွေဘဝမရင်မနှက်ပြန်လာပြီကလေးတွေဆရာသမားကတော်ရင်နဲ့မိထုံးပွဲလိုက်ပြမလို့အင်ကြီးလေးတွေအမြန်ချုပ်ပေးနေတာဒါမြတ်သက်ရဲ့အပင်ပန်းခံပြီးချုပ်နေတယ်စကော့ဈေးသွားပြီးပုံစံလေးတွေလှလိုက်တာပြန်နေတာပဲစကော့ဈေးကတရုတ်ဆိုင်ထဲကချုပ်ခါခေါင်းခိုက်နေတာကျမတို့လူကလေးများတဲ့သူတွေအနာမကတ်နိုင်ပါဘူးလေဈေးလည်းကြီးတယ်ကိုကတော့ကိုတက်နိုင်တဲ့အတိုင်းတာပေါ့မဆိုးပါဘူးစင်တူရိုးမှာပေါ့ရိုးမှာတာတာထောင်းအခုဘာကိစ္စလဲဆွေဆွေမနှက်ပြန်အိမ်မှာတီးတန့်ပါတီလေးလုပ်မလို့အဲ့ဒါကိုထွန်းနိုင်နဲ့မင်းနဲ့လာဖို့ပြောမလို့ဟောဒီတော့ပူရောက်လာပြီးတော့အမိစီပါလိုက်ရမယ်ဆိုလို့လိုက်လာတာလေတော့ဘူးဘာကိစ္စလဲကိစ္စမရှိပါဘူးကောင်မလေးပြောမပြောလားကြည့်တာပါဣရယ်တခုလုံးအင်ကြီးကျဲသည်တရင်ညီနေသူတော်ကြီးကမျက်မှန်ကြီးကိုဝင်းကထော်ပူကိုကြည့်ရင်နှာခမ်းကိုဖိထော်ထားလိုက်ပါတယ်ဒီမှမပြောစရာပါရှိလဲရွာမတော်ကအရွယ်နဲ့မလိုက်လောကကရအသေးကောင်ပေါင်းလဲအရိုက်ခံရတယ်လို့သူပြောတယ်အခုတော့သူ့ဖို့နှိမ့်ပဲရောက်နေရပေါ့အေးနေ့စဉ်ငရေရောက်တာတော့ထို့ပဲတတိတနေ့ပစက်ပေါက်စိတ်မထားလောက်အောင်ကြည့်ပြောနေရတာဖြစ်ရမယ်ဒီလိုပဲဖြစ်ရမယ်အစရေကဆွေဆွေတွေးထားပြီးသားမလို့လေဒီအမလေးကိုမခေါ်ချင်စမ်းပါနဲ့လို့ဆွေဆွေကအတန်တန်မှထားခဲ့တာနဲ့တော့ကြည့်ရဲ့အစတော့ကတော်ကြီးကိုမတိုင်မမဲလို့ဒီလိုဖြစ်ရတာဒါပဲတော့ဘူးပြန်ခေါ်ချင်တဲ့ပါဆိုအခုပဲခေါ်တော့ထို့တော်ဝင်ငိမ့်နေတော်ကြီးကတံပြက်ညီကုန်းချုပ်လိုက်တယ်ခေါ်မလို့လာတာမဟုတ်ပါဘူးမမလိမ္မာရင်ရိုက်ပါရွာဆွေရွာမျိုးတွေမျက်စိအောက်ကအမြင်မတော်လို့ကောင်းရကောင်းကြောင်းစီစဉ်ပေးတာပါဒီမှာအမားတို့နဲ့အစင်မပြေလဲတမျိုးတမျိုးစီစဉ်ရအောင်လို့ကျမကလာခဲ့တာပါ
ေးတလို့ဆိုပြီးတာပဲနောက်တော့တမျိုးတမျိုးပါသညာတမကြားစေနဲ့ညီတို့ပွဲစားတွေကအင်မတန်ပွေလေးလို့သတိပေးတာကောင်မလေးကဒီမှာပြောနေပြီကုန်းနဲ့ကောထုတ်တောင်းထွက်မှာမဟုတ်ဘူးအခုညီကိုမြင်လို့ပုံနေတာကြည့်သူကလည်းအနစ်နာခံချွေးမွေးပြိုးထောင်ပြီးမှနောက်တနေ့ပြဿနာလာရှုပ်ရင်ငင်းခံနေမှာမဟုတ်ဘူးဒေါ်ကြီးလေတန်းကတော့ခက်တန်းတက်မှာပဲစိတ်ချပါအမရှုပ်ရှားမရှိပါဘူးကောင်မလေးကတကောင်းချက်ပါတော်ဘူးပြန်သွားတော့ဒေါ်ကြီးကအာဘတရားကိုရှယ်ရင်နဲ့ပြောလိုက်ပါတယ်အမလေးငါတမင်ပြောလိုက်တာမဟုတ်ရင်သူတို့ကအတော်ပြန်ခေါ်နေလို့ဦးကြီးကလွမ်းနာကြလို့နဲ့ဈေးတချင်တဲအောင်မှာပါဇက်ကသာဟန်လို့ပြောနေတာစိတ်ထဲမှာတော့ကောင်မလေးပြန်ခေါ်သွားမလားလို့အဆိုးသားဟဲ့ဒေါ်ကြီးမူချို့တန်ရောစင်ရှိနေပြီမလားဟဲ့ငါလည်းအသေးနှလုံးနဲ့လိုပဲမိသက်ရဲ့လူမှန်ချစ်တဲ့ခင်တဲ့တန်ရောစင်ရှိတာကြည့်ပဲခွေးလေးကြောင်လေးတော့မွေးမြင်တယောစင်တွေ့ရသေးတယ်မဟုတ်လားကျမတို့ဒေါ်ကြီးစကားကိုမအံ့ဩဒေါ်ကြီးရဲ့စကားအမှန်ပါပဲမူချူကိုရာကချစ်စရာကောင်းပြောင်းလဲလာတယ်မိဖို့ကြောင့်ပါလဲဒေါ်ကြီးစိတ်ကြိုက်ဒေါ်ကြီးလက်ရပုံစံမိတန်းတန်းပြင်းပြက်စနစ်တကျကိုကုညီတက်လာပြီဖြစ်တဲ့မူချူကိုဒေါ်ကြီးကကျေနပ်အားရလာပါတယ်အုံမတီတာနီလာတို့ကလည်းအမတယောက်လိုခင်မင်းရှင်းနေလာပါတယ်ဦးတယောက်ခင်မမတို့အိမ်ရှိမှလည်းရုံးပရိသေးတဲ့ခရမ်းလေးတွေကချစ်စပွဲကောင်တင်းနေကြပြီမလို့ဇနီးမောင်နှံနေသဘောချနေတယ်။အလွန်လိမ်မာတဲ့ကလေးဖင်ပေါ်တဲ့ကလေးလို့ထော်ဖူးကရှွှွှွင့်ဝေပြောခဲ့တဲ့လောက်ကျမတို့တအိမ်လုံးစိတ်နှောက်ရက်ပြီးတဲ့မူချူကကြောင်ထားပြီးဘဝပေးသင်ငန်းစာနဲ့တွတ်တက်လာတယ်။အိမ်မနေအိမ်စီကံကျောင်းမရောက်လျက်ကျောင်းစီကံနဲ့မူချူကအပြင်းမထူအောင်လို့နှောင့်ဖွဲ့ထားတယ်။ကျောင်းဝစာကျောင်းဝဆရာမကျောင်းဝတငယ်ချင်းတွေတွေ့တာမှုစာနာမှုနဲ့မူချို့ရဲ့အထီးကျန်ဘဝကမေတ္တာတရားတွေနဲ့နူးညံ့ပျော်ပြောင်းလာခဲ့ပါတယ်။ထော်ဖူးပြန်သွားပြီဖြစ်တော့လေအဲ့ဒီချိန်တွင်ထော်ဖူးနဲ့အတူမပြန်သောဆွတ်ဆွင်းနေတဲ့ယောက်ကျန်နေသေးရာသူ့အတွက်ကျမမုန်းတဲ့ကော်ဖီတွေဖြောရေးချပေးလိုက်ပါတယ်။စားပါအောင်ဆွေဆွေကော်ဖီအားဆွေအိမ်လို Nescafe တော့မဟုတ်ဘူး။ပါတီဘရာသာကော်ဖီပဲမှမွှေးတယ်နော်အရသာရှိတယ်မုံကတော့အိမ်လက်ဖြစ်ရွှေကြီးဟာလဝါပါစအောင်မင်းအိမ်ရောက်ရင်တော့အိမ်လက်ဖြစ်တွေစားရတာဆိုတော့ဆွဆွတက်ပြီးသားပါကွယ်မချိုလက်ကကြီးအောက်ကိုနည်းနည်းနှိမ့်ဦးတီတာမခုံနိုင်ဘူးအိမ်ရှိမှာဖန်ကုန်တိုင်းကစားနေတဲ့ကလေးတွေရဲ့အတန်းကကျမတို့အေကန်းတဲ့ကိုပြန်ဝင်လာပါတယ်ဆွဆွရဲ့မချိုကပစ္စလက်ခတ်ကြီးခဲ့တာစစ်နောက်စင်းရဲ့ဘဝနဲ့အတော်ရရဲ့ရက်စက်မှုနဲ့ရှင်သန်ခဲ့ရတဲ့ကလေးဒီတော့သူ့ရဲ့အကျန်သူ့ရဲ့ဇယိုက်တဘာဝသူ့ရဲ့ခေါင်းပါပုံထုံပီပီနဲ့တခြားတအိမ်များရောက်သွားရင်တော့ဒုက္ခပဲတော်ယုံလူတွေရဲ့သူ့ဘဝကိုနားလေခွလွန်နေမှာမဟုတ်ဘူးထင်တယ်စိတ်တူတူနဲ့ရိုင်းနှက်မိမှာပဲလေအခုကိုရိုးအိမ်ရောက်လာသူကံကောင်းတာကိုရိုးမြတ်တာမိုးကြောင့်မူချိုးဆိုတဲ့ကလေးလေးကလန်းလန်းမမတ်နဲ့ပေါက်လာတဲ့ဆွေလည်းမမဟုတ်ပေါ့ကွယ်မင်းတို့မစိတ်ရှိရနော်ဆွေဆွေဖြင့်ကိုသားမြောင်းနှကောင်တော့စိတ်တူလုံးလို့နာနီနဲ့လွှဲထားတာကလေးတွေကအားကြီးဆိုးတာပဲတဲ့ရဲ့ဒါကြောင့်နာနီကိုလာကတိုးပြီးတော့မနေချော့ထားရတယ်ချော့တာတော့ဟုတ်ပြီကလေးကိုမျက်နှာလွှဲခဲ့ပြစ်တော့မလုပ်ပါနဲ့ဆွဆွေရဲ့မင်းမလည်းအပြုံတော့ကနေမချာလှုပ်လှက်လှက်ရုပ်ရှင်ကြည့်လိုက်ပါတီပေးလိုက်နဲ့ပျပျော်နေနော်ရှင်းရှင်းပြောရရင်ကလေးထင်းတို့အိမ်ပေါ်တော့မင်းတို့ကိုရိုလာပညာဖို့တူတာမရှိဘူးလေဒါကြောင့်ပြစ်ထားလို့မကောင်းဘူးအီရင်ဆွဆွေနဲ့ပြောင်းယုံသားမကအတန်နေပင်ထွက်အောင်ရှေ့ပါတော့တယ်မင်းထင်တယ်လို့ဆွဆွေရကလေးထင်ရတောစုတောင်ကြမဟုတ်ဘူးသူနာပြုလက်မရခေပညာတတ်ကလေးကိုဘလို့ပြုစုရမယ်ဆိုတာမင်းတို့ငါတို့ထထောင်နားလည်သေးတယ်ဒါကြောင့်လေလာကောက်လေနှစ်ယောက်ဆိုတာပေးထားတာပေါ့အေးဘလောက်ပဲပညာတတ်ပါစေသူကကလေးရဲ့အမေတော့မဟုတ်ဘူးလေငွေပေးဝယ်ရတဲ့မေတ္တာနဲ့မေတ္တာအစင်နဲ့မတူဘူးလေတိတ်ပူမနေပါနဲ့တသက်ရေဆွေးနားလည်တယ်မနေ့ပညာခွန်နိုင်တော့ဆက်ဆက်လာနော်ဒါပဲပါလေဩပါတီလာအင်းလေဆွဆွေရလေခုပဲတော့ပါတီတွေတက်ဖို့လို့လေတိတ်ထုံတာပဲအချက်ဆုံးတငယ်ချင်းမလို့သွားသူလာပဲဖြစ်ပါအောင်လို့ပြီးတော့လူရသူရသွန်းလို့တမနားမလဲဘူးဟဲ့ဒါကဘာစကားတုံးဘာစကားတုံးဆွဆွေ sorry ဒီမှာတဒါအသီးတန်ပွဲလေးပါအရင်နေ့ဆုံးလူ20အစိတ်ဆွဆွေတို့ပဝန်းကျင်မိတ်ဆွေဂျပန်အဲ့တဲ့နှစ်ဦးကွန်မြူနီကိစားနေလာတယ်လေအဲ့ဒီအတွက်တရင်ကျလာပြင်းနေကဲအားလျော်စွာကြုံကြိုက်တော့မနက်ပြန်အိမ်ပွဲလေးလုံးမလို့မိတ်ဖြစ်ဆွေဖြစ်ဘဝတူတာလဲရပေါ့ကိုထွန်းနိုင်လည်းအပါခေါ်ချင်နေမင်းကလည်းမင်းလူကလည်းခေပညာတတ်ဒီဂရီလေးရထားတဲ့သူဆိုတော့ဒီခွင့်ရေးကိုလက်လို့မခံသင်ဘူးရော့ရော့ဒီမှာဖိတ်စာယူထားအောင်အေးပါကိုလာအောင်ကြိုးစားပါမယ်နော်ဟေးဟေးဟိုကောင်မလေးမဟုတ်လားဟုတ်တယ်လေစော့နေတဲ့ကလေးကမူချူပေါ့အမေမူချူကချော့လို့လှလို့တော်ဖို့ခေါ်လာတဲ့ကြောင့်ချေရောမဟုတ်တော့ပါလားဘယ်ဟုတ်တော့မလဲမူချူကကိုသမီးဖြစ်နေပြီပဲ
သတိထားနော်သတိထားကောင်မလေးကခက်ဖြူဖြူရဲ့နောင်တင်းကနေဆိုအပြိုးဖြစ်တော့မယ်တော်တော်နေဟမ်ဘာစကားလဲကွာမေယာကဩတော်တော်နေတက်ကိုရောက်ခမတော်ချင်တဲ့သူတွေဝိုင်းနေမယ်လို့ပြောမလို့ပါကွာတက်ကလည်းဆွေဆွေနေဟာကားရကကိုဂျုံကနေပိတ်ကလက်ပြလေးရဲ့မောင်းထွက်သွားပါတယ်ထိုအခါကျမလည်းဘဝမကြတဲ့ကြနဲ့အိမ်ထဲသို့ပြန်ဝင်လာခဲ့လိုက်ပါတယ်ပါတီဆိုရင်ပါတီနဲ့အညီအတော့စားကလေးအစိုးကလေးပါမယ်ဆိုရသေးကြတယ်သူတို့အထက်လာတဲ့အက္ခံမွေးတယောက်ရင်တောက်တက်ကားတက်ဖို့ ਆ လဲလိုတယ်လေအင်္ဂလိပ်တချင်းကိုဘူတန်ပေါအောင်စုတက်မှလဲပေါ်ပြူလာဖြစ်တယ်ဒီလိုကြောင့်မျိုးတွေကြောင့်ကျမဆွဆွနဲ့အက္ခံပွဲကိုမတက်ခဲ့ကိုနိုင်လဲစကိုင်းမှာရှိတဲ့အဖေကြီးအသေးတန်ဖြစ်ရနေချင်းထွက်သွားရကျမအတွက်စင်စီပေးစရာလုံလောက်သွားတယ်မြေတို့ဆိုစီဆွဆွနဲ့ကတော့စိတ်ကုသွားမှသိကြပါတယ်ထိုအစား၍ကျမထံဆွဆွနဲ့အလားကျဲသွားတယ်သူ့ကိုကျမခင်ပါတယ်ဒါပေမဲ့သူကျင်လရနဲ့ကျမဘဝဆက်ဆက်မရသူအဖို့ပြုရာစကောဈေးတို့ရုပ်ရှင်ရုံတို့လည်းကျမမလိုက်နိုင်ညာဈေးတန်းတို့အိမ်ခံပွဲတို့ဆိုတော့လည်းကျမနဲ့ဝေးကွာလို့နဲ့ထို့ကြောင့်အသွေးမတူတဲ့ကျမကိုဆွေဆွေနှင်းကတစတစကိုအဆက်ဖြတ်ထားရန်တူပါတယ်ကျမဆိုတော့ကျမကလည်းကျမအိမ်တွင်သာကျမသိပြုံမွေးတာဒီနေ့ဒီနေ့ထီလင်းထီသားသမီးတွေနဲ့အိမ်အောင်ထိန်သိမ်းရင်အချိန်ကုန်မှမသိကုန်လာတယ်လေကျူကလေးတအေးအေးနဲ့ဆောင်းရဲ့တညက်နေခင်ဖြစ်တယ်စားတော့ပြီးတော့ကျမစနီးခင်မွန်တယ်စားအုပ်ကိုစီနဲ့စိတ်ဝင်စားနေတယ်ကျမစားအုပ်ထဲမှာမှတ်သားလိုရာတွေကိုမှတ်သားဖို့ရေးသားနေပါတယ်ကလေးတွေကလည်းအိရှိရင်ဒေါ်ကြီးနဲ့အတူပေါင်းတယ်မျက်နှုံနေတယ်အငယ်မနီလာတယောက်သာစော့နေတယ်ထို့ကြောင့်ကျမကလေးတွေလည်းအိရှိရသူတို့ခန်းထဲသို့ဝင်လာတယ်လွယ်လေးတွေကိုချိန်မှညင်ညာချိန်ကူးထားတယ်ပြီးတော့စားအုပ်ကလေးဖြန့်ကြည့်တော့ဦးမသည်လရေးလာစားအုပ်တွေမှာလည်းတန်ရှင်းတရက်ခဲရန်ခဲပြတ်သူ့နေရာနဲ့သူရှိတယ်တီရာလဲထို့တူပဲတို့ရရင်စာအုပ်ကိုဟိုကျော်လေးရဲ့ရုပ်ပုံလေးစုပ်ပြဲထားတာကိုတွေ့ရတယ်။ပုံဆွဲစာအုပ်တသက်ရှိတဲ့ဗလားစာအုပ်ကိုဖြုံနေမှုကြောင့်ညမှာသတိပေးဖို့တိတ်မှတ်လိုက်တယ်။နောက်ဆုံးမူချွလွေလည်းမဆိုးလာသို့တော်လွေကညစ်ထက်ထက်ဖြစ်နေရကိုကျမသတိထားမိတယ်။လွေအပြင်ဘက်အိတ်ထောင်စစ်ကလေးကိုဆွဲဖွင့်ပြီးတော့မျက်လုံးပြူးသွားတယ်။တမိုက်ပက်လေခက်ရှိတဲ့လက်ကအိတ်ကလေးဖွင့်ပိတ်စရာကြေးပူကလေးနှစ်ခုတက်ထားတဲ့အဖိုးတန်အကောင်စားနိုင်ငံသားဖြစ်လေအိတ်ကိုဖွင့်ကြည့်တော့ချက်တန်လေးတရက်တွေ့ရတယ်။ကျမဒီအိတ်ကလေးကိုသူ့နေရာနဲ့သူပြန်ထားလိုက်တယ်။ကိုနိုင်ကိုနိုင်မူချိုလေးခိုးများလာလားမသိဘူး။သူ့အိတ်ထဲမှာပဆိုင်လေးတွေ့လို့ကိုနိုင်ကလည်းလာကြည့်ပါရယ်။သိလာတဲ့အိတ်ကလေးမနေ့ကမရှိဘူး။ခုမှပဲတွေ့တာ။ကောက်ရရလားမစုံနိုင်ဘူးနော်။ကောက်ရရင်တအိမ်လုံးကိုသူဖွင့်ပြောမှာပေါ့တသက်ရဲ့။ဟုတ်တယ်ကိုနိုင်။မူချိုကအိမ်ကပဆိုင်တို့ဘာလို့တော့မခိုးဘူးပါဦး။မုံသာခိုးစားရင်ခိုးစားမှာ။ရောက်ခရေကအခုလိုလောက်တာမဟုတ်ဘူးပတ်စံရောခိုးတာမဟုတ်ဘူးကွာအိတ်ကလေးကလှတော့လစ်လာတာဖြစ်မယ်ဟုတ်တယ်ဘယ်လိုလုပ်ကြမလဲကျမတို့နှစ်ယောက်အကြံထုတ်ကြတယ်ဒီလိုလို့အဲ့ဒီအိတ်ကလေးကိုမျက်ခြေမပြတ်အဲ့ဒီတိုင်းပဲထားဟုတ်တယ်သူပြောတာကိုစောင့်ကြည့်ကြတာပေါ့တလဲအိတ်လိုပဲစိတ်ကူးထားတယ်ညာအထီသူဘာမှပြောမလာရင်တော့အစ်ကြည့်ရမယ်ပြီးမှတမျိုးတစ်ပုံစိတ်ကူးအောင်မယ်အဲ့ဒါကောင်းတယ်ပဲနဲ့လေအတော်စိတ်မောနေပြီလားဟုတ်ကဲ့ကိုနိုင်သူတက်တို့စီရောက်တာဆဲလာကြပြီသူရဲ့ဆဲဟောင်းလေးတွေကပျောက်တလောက်ရှိပြီမလို့ကြည်နူးနေတော့ပြဿနာပေါ်လာပြန်ပြီဘာမှစိတ်မကောင်းဖြစ်ပါနဲ့ကွာမူချိုကဒီလောက်ဆူဆူရမှာမဟုတ်ပဲတကယ်တခိုးချဖို့တိလေးကလေးတောင်ဖြစ်ပြန်ထင်းသိရင်တန်းပြည့်ရဲ့သားကောင်းနေဖြစ်လာတာပဲဒီမှာမူချိုတို့စီရောက်လာတာအချိန်မီပဲအချိန်မနှောင်းသေးပါဘူးအများကြီးမျောလင့်ချက်ရှိပါသေးတယ်ကိုနိုင်ကျမပခုံးကိုပုတ်နှစ်သိမ့်လိုက်ပါတယ်အပြင်လောကမှာအမောင်တို့ကတဖြည်းဖြည်းကြီးစိုးလာတယ်။ကျမမိခလုတ်ကိုဖွင့်တော့ကလေးတွေဝင်လာပြီးတော့ရေချိုးကမ်းမှာခြေလက်တက်ဆင်ကြပါရယ်။ခုနှစ်နာရီမထိုးသေးရခါတိုင်းကဲသူပျော်ပျော်ရွှင်ရွှင်ရေဒီယိုနားထောင်ကြတယ်။မူချိုသည်စာချက်ချင်ရောက်လာသည့်တိုင်ပတ်စံကလေးနဲ့ပတ်သက်၍စကားမဟသူ့ကလေးကိုမူခါတိုင်းထပ်ပေါ်၍ဂယုတဆိုင်ပေါင်မော်တင်ပြီးလက်လေးနဲ့ဖိထားတယ်။ကျမလည်းအိမ်နေမပြတ်တင်းချရီအင်္ဂလိပ်စာတွေတင်ပြီးတဲ့နောက်မြန်မာသက်ပုံတင်ပေးတယ်။မူချိုသည်စာချက်မပြင်းတော့ပဲကျောင်းတွင်တပ်ပုံအားလုံးမှန်ပြီးဆရာမကကောင်းဟုသောမှတ်ချက်ကိုအလွန်ခုံယူတက်လာနေပြီလည်းဖြစ်ပါတယ်။သမီးစာချက်ပြီးပြီဆိုရင်စာအုပ်တွေရိုးသေးသေး။သမီးတည်တာဆရာတွေစီမံကမှန်ပြန်နေတော့ပုံဆွဲချင်စောင်းမှဆွဲ။မူချိုလူကြီးကနည်းနည်းမဲနေပြီ။ဒီစနေကျရင်ရှောရမယ်။ကဲတင်းကြမေပုံပြောမယ်။ကျမရဲ့စကားကြောင့်အားလုံးဟေးလို့ဝမ်းသာအားရအော်လေးကခက်မြန်မြန်စာအုပ်တွေတင်လိုက်တယ်။ထို့ကြောင့်သူတို့စိတ်ဝင်စားမှုရှိတဲ့ပုံလေးကိုကျမလည်းဆွဲပြီးတော့ပြောလိုက်ပါတယ်။
ကျမတို့ငငယ်တော့ကအမေတို့ကြီးတော်တို့ဒါတေတည်းကြီးကြောင့်လူကိုလှည့်စားတဲ့ချက်အကြောင်းနေရတစ်ဖက်ချုံကနေရတစ်ဖက်ကိုခင်းမိအိတ်တက်တဲ့တပတ်ကြီးအကြောင်းမြို့ရှိဘုရားကုန်းကဥစ္စာဆောင်လလလေးအကြောင်းအဲ့ရဝင်လေနားဆောင်ရတယ်။နားထောင်ရင်စသိန်းထားပြီးတယောက်နဲ့တယောက်တိုးရဝေးရတာအမောထို့ကြောင့်ကျမတို့ငယ်စဉ်ကလေးကကြောက်လန့်သူရဲ့ဘောကြောင့်ကျန်လာတာမဆန်းပါစင်စားညာရင်တန်ရမယ့်အရွယ်ရောက်တဲ့တိုင်ငယ်စဉ်ကအဆွဲကလေးကြောင့်မကျွတ်ချင်ထို့ကြောင့်ကလေးတွေကိုအယံမဲ့ပြောပုံမြင်ပြောဖို့အတွက်ဝန်လေးခဲ့တယ်တခါတလေကလေးတွေပုံမြင်ပြောဖို့စဉ်းစားမရဟိုပုံကောင်းလို့ဒီပုံကောင်းလို့နဲ့ကဲနားထောင်ကြကျမစကားဆတော့ကလေးတွေမလုပ်တော့ဘူးတခါတော့ဖိုးထောင်ဆိုတဲ့ကလေးတယောက်ရှိတယ်သူရဲ့မိဘတွေကလက်လုံးလက်စားအလုပ်သမားတွေပေါ့သားသမီး၃ယောက်ရှိတဲ့နောက်ဖိုးထောင်ကအကြီးဆုံးအလက်မလေးအလက်ကလေးရတော့ဖို့အောင်အငယ်ဆုံးမလေးကမမွေးတဲ့သူတို့တော့ရောအရှမ်းလိမ်မာတာစာချက်ချင်းချက်ကစားချင်းကစားအားလိုက်ရင်လည်းမိဘတွေကိုကူညီတာတူနဲ့တူရန်လင်းဖြစ်ဖို့တိတ်ချစ်တယ်တဲ့သူတို့ကဘယ်တန်းရောက်ပြီလဲမမေတီတာဆက်စုတော့ဖူးထောင်ကတတိယရန်ဖို့အောင်ကဒုတိယရန်မမွေးရသူငယ်တန်းပဲရှိသေးတာတမီးတို့ရဲ့အဲသူတို့ကအိမ်မလဲလိမ်မာတယ်လို့ကျောင်းမလဲလိမ်မာတယ်လေအကြီးဆုံးဖြစ်တဲ့ဖိုးထောင်ကလိမ်မာရေးစားရှိတယ်မိဘစကားလဲနားထောင်တယ်လေပြီးတော့စာကျိုးစားတော့ဆရာတွေကဖိုးထောင်ဆန်းပြကျောင်းသားလို့တော့မှရီစုပေးဖို့ရီမန်းထားတာပေါ့ဆန်းပြကျောင်းသားဆိုတာတမီးတို့နားလဲရလားဆန်းပြကျောင်းသားဆိုတာလိမ်မာတဲ့ကျောင်းသားပေါ့မမေစာတော်တဲ့ကျောင်းသားမမေတီတာကလည်းအော်ပြောလိုက်တယ်ဟုတ်တယ်ဆန်းပြကျောင်းသားဆိုတာစာလဲတော်လိမ်နေလိမ်မာအကျင့်စာလိုက်တာလည်းကောင်းတယ်မခိုးတက်ဘူးမညာတက်ဘူးသူများကလည်းရမစတက်ဘူးအဲ့ဒါလို့အားလုံးတော်တဲ့လူတော်လူကောင်းတွေဟာလူတွေရဲ့လေးစားခြင်းချစ်ခင်ခြင်းချီးမွမ်းခြင်းလည်းခံရတယ်။သမီးတို့ရောမဖြစ်ချင်ဘူးလားဖြစ်ချင်ပါတယ်မမေအားလုံးတက်မြဲအော်တယ်။အေးကျိုးစားရင်ဖြစ်တာပေါ့ဒါနဲ့လေတနေ့တော့ဖိုးထောင်ကကျောင်းဝင်းထဲကဖောင်တင်တစ်ချက်ကိုကောက်ရတယ်။သူကောက်ရတာဘယ်သူမှမမြင်ဘူးလေဖောင်တင်ရလည်းသိကောင်းတယ်ဆိုပဲအဲ့ဒါနဲ့လေဖိုးထောင်ကလည်းမကင်ဘူးသေးတော့ဝမ်းတာနေတာကဲတမီးအောင်မပစ္စည်းတစ်ခုကိုကောက်ရတမီးပါလို့မလဲပြောဆ iam မကြီးကိုအမယ်မူချိုးရအောင်ဟုတ်ကဲ့ဆ iam မကိုအမယ်လေတဲလိမ့်မှာပါလားဒီလိုမှပေါ့ကောက်ရရင်ဆ iam မကိုအပိုင်ရှင်ပေါ်အောင်လို့ဒါလူတိုင်းလူတိုင်းမှာတောင်းရှိတယ်လိမ့်မာတဲ့ဖိုးထောင်ကဖောင်တိန်လေးကိုပိုင်ရှင်ပေါ်ပြီးပြန်ပေးလိုက်ရမှာအောင်ဒီတစ်ခါဆွရနေတယ်ဒါကြောင့်လေဆ iam မကိုမအပ်ဖဲနဲ့ तू ကတိတ်ထားလိုက်တာဒါမှမကောင်းတာလုပ်တဲ့လူကစိတ်ထဲအမြဲလန့်နေရတယ်မလားဆ iam မသိသွားမလားအဖေမေသိပြီးစုခဲရမလားပိုင်ရှင်မဲပေါ်သွားမလားတထိတ်ထိတ်နဲ့ဆိုတော့ဒီဖောင်တိန်လေးကိုထုတ်လဲမရေမစိုးကြတဲ့ဝှက်ထားတော့ဖိုးထောင်ခမပြပြောတော့မစော့အားပဲဒုက္ခများနေတာကြည်စမ်းမကောင်းတာလို့ချက်ချင်းမကောင်းတဲ့ကြိုးပေးတာပဲနော်တမီးတို့မှတ်ထားကြလားကျမမူချုံမျက်နှာလေးကိုမတိမတာအကဲခတ်ကြည့်ရင်နဲ့ပုံမြင်လေးကိုဆက်ဖက်လာပဲမာရီဖောင်တိန်ကောက်ရပြီးနောက်တည့်ရဖိုးထောင်ကလေဒီလွားစော်ကစားမိတာနဲ့အိတ်ထဲကမုတ်ဖိုးဆယ်ပြားကြပြောက်တဲ့နှမျောလုံးလုံးဟိုးရှာတီရှာနဲ့ဘဲမှမတွေ့တော့မောမောနဲ့တစ်ပေအောင်ထိုင်စင်းစားဆယ်ပြားဟိုတော့လေငါဘလောက်နှမျောတယ်လေဒီဖောင်တိန်ခမပိုင်ရှင်လဲတိတ်နှမျောနေမှာပဲဆယ်ပြားပြောက်လို့ငါမုံမစားရတယ်လို့ဖောင်တိန်ပြောက်တော့သူပါနှမျောသွားရည်မလဲလို့တစိမ့်စိမ့်တွေးပြီးကိုချင်းစာမိတဲ့တကယ်တော့ဖိုးတော်ကအစင်းစားညာရှိတဲ့လူလိမ္မာပဲနောက်တော့ဖိုးတော်ကနောင်တရပြီးတော့ဖောင်တိန်ကိုဆ iam မကြီးထန်အပ်လိုက်တယ်သူအမကိုလည်းဝန်ခံလိုက်တယ်လေနောက်တော့ပစ္စည်းပိုင်ရှင်ကအကြောင်းသားမိဘတူဖြစ်တဲ့ဖိုးတော်ကိုလည်းရိုးသားတဲ့ဇာရိတစုချင်းမြက်လိုက်တယ်ဇာရိတမောင်ဆလွေနဲ့အတူစာအုပ်ရဲ့ဖောင်တိန်တစ်ချောင်းရဲ့ရောင်စုံခဲတံဖူးရဲ့စုချင်းမြက်တော့ဖိုးတော်ကပြောမဆုံးဂုဏ်ယူမဆုံးတပြုံးပြုံးပုံမြင်လေးကတော့ဒါပါပဲကွယ်ကျမရဲ့လှုပ်ဆက်ပုံမြင်ကအဆုံးသတ်လိုက်ရတယ်။မိမိပေါ်ကတူတူလေးပဲလို့တီတာနှက်ခမ်းဆူတယ်။ဟိုတခါမေမြပြောတော့ကတခြားမင်းလည်းမပါဘူးလို့အမကသဘောမချဘူးနဲ့။အေးတခြားမင်းနေဘလူးတွေမမြင်ဘူးတာလေ။ပုံရှိသိနားထောင်ရလဲအကျိုးရှိတာမှကောင်းတာကွ။အခုပုံလေးကသမီးတို့မြင်မှုမတွေ့ဘူးတာမပါပဲတကယ့်အဖြစ်ပြက်။ဒါပေမဲ့အတူခိုးစရာပုံမြင်လေးပါ။ဘာလို့အတူခိုးရမလဲဆိုတာသိတဲ့သူဖြေစမ်းမအောင်ကွ။လူများဖြစ်စီမယူအောင်မမေ။အမဦးစွာဖြေတယ်။ကောက်ရရင်ဆ iam မကိုပြန်အပ်ရမယ်။တီတာကလည်းစူပြန်တယ်။ကဲတမင်းမူချိုပြောပါဦး။မူချိုကမျက်နှာလေးခက်ပြက်ပြက်နဲ့မဖြေတတ်အောင်ရှိပြီးမှ"သူများဖြစ်စီမခိုးရအောင်မမာ"လို့ဆိုရှာတယ်။အေးမှန်တယ်။သူများဖြစ်စီဆိုတာခိုးဖို့မစွနဲ့။ကောက်ရရင်တော့ပိုင်ရှင်ကိုတမင်ရှာပေးပေးရတယ်။ကိုဖြစ်စီကိုမျက်နှိုးတယ်လို့သူများကိုလည်းတမိုးထားရမယ်။ကိုကျင်းစာတက်ရမယ်။
ကလေးတွေကပုံမြင်နားထောင်ပြီးတော့တက်လက်ပြွှင်နေသလားမူချွားတော့မလန်းမဆန်းဖယားရှိခိုးပြီးအိယာဝင်သွားတဲ့အထိစကားမပြောတော့ဘဲမနှက်စာထမင်းဝိုင်းမမူချို့ကိုမတွေ့ရသမီးတွေစားကြတော့ကြပြင်ကြစင်ကြနဲ့ကျမတခန်းဝယ်တခန်းဆက်ရှာရင်မူချို့ကိုမတွေ့တော့ရင်ထိတ်သွားတယ်ဖယားဖယားဒီကောင်မလေးထွက်များပြေးသွားပြီလားကျမအထင်မူချို့အိနာကစပယ်ချုံမှာငုတ်တူတွေ့လိုက်ရတယ်မူချို့ရေဘာဖြစ်တာလဲသမီးနေမကောင်းလားမူချိုးကကျမကိုပြေးဖက်ပြီးငိုချလိုက်တယ်။ကျမသူ့ကိုနှစ်ဖူးလေးဆန်းသက်ကြည့်လိုက်တော့မူချိုးကြောက်မသွားခြင်းမမဘာလို့လဲမူချိုးနေလဲကောင်းတာပဲ။ဆ ्याम မပေးတဲ့စားတွေမရလို့လား။အိုးဝမ်းနဲ့ဆ ्याम မဟုတ်ပါဘူး။ဆ ्याम ကသဘောကောင်းပါတယ်မူချိုးမကြောက်နဲ့နော်။ထမင်းစားဖို့ပြင်ရအောင်။မူချိုးကြောက်မသွားခြင်းမူချိုးနေလဲကောင်းတယ်စားလဲရတယ်။ဒါဖြင့်ဘာလို့ငိုတယ်လဲဘာလို့ကြောက်မသွားခြင်းလဲပြောလေ။မမကိုပြောမှကုညီနိုင်မှာပေါ့။မူချိုမူသူစားရဲ့ဟိုပဆိုင်လေးကိုဟိုမူချိုကစကားထင်ကုန်နေပါတယ်ပဆိုင်လေးတိတ်တိတ်ယူမိရဲ့မလားပြောလေမူချိုဟုတ်တယ်မူချိုနေလဲစားစားတော့နေလဲစားမူစားစင်းတော့သူ့ရဲ့လေးအုတ်ခုံပေါ်ခဏတင်လာတာသူမိကြံခဲ့လို့မူချိုယူထားမိတယ်တိတ်လာလို့ပါဖြစ်ရလေတမီးရဲ့မူသူစားရဲ့မူသူစားမိနေတယ်ဘသူမှမူချိုယူတာမသိဘူးဒီနေ့တော့သိမှာပဲဆ ्याम မကိုလည်းတိုင်မယ်မူချိုကြောက်မသွားခြင်းကိုကြောက်တယ်မူချိုတမိမာတယ်သူများပစ္စည်းဆိုတာဘလောက်လာလာမယူအောင်လေကဲမူချိုကလိမ်မလို့မမကိုဖွင့်ပြောနေပြီပဲထဘာမှမကြောက်နဲ့ဆ ्याम မကိုလိုက်တယ်မမရှင်းပြမယ်မူချိုရိုက်မခံရတော့ဘူးလေဘသူမှလည်းမသိစေရအောင်ဟုတ်ပြီလားထမူချိုဘသူမှဒါတွေရှာမပြောနဲ့နော်ကြာလာခါတိုင်းလိုပဲပြပြွှွှွှွှွှနေထိုနေ့ကကျမအတန်းမိုင်ဆ ्याम မဒေါခင်မြိုင်နဲ့တွေ့ဆုံတယ်ကျမအဖြစ်တနစ်တွေအားလုံးမကွယ်မဝဲစကြောင်းပြောလိုက်တယ်အော်ဒီကိစ္စကိုမို့သူစားဆွဆွားပဲပစ္စည်းပြောင်းချောင်းတိုင်းတာတယ်ဒီကအမိုင်းနဲ့မူချိုးတို့သာမပြောရင်ကျမအနေနဲ့မူချိုးကိုနည်းနည်းမှရိုးစွမိမှာမဟုတ်ပါဘူးမို့သူစားကိုရိုင်းရလဲကစားရမှာမေ့ချန်တယ်လို့ဆိုတော့ကျောင်းသားတွေအများကြီးမှာဘသူရဲ့လို့အတိအကျဆွဆွဲဖို့ခတ်တယ်လေအခုလိုတာဝန်သိတာအင်မတန်ဝမ်းသာပါတယ်မူချိုးကိုကြည့်အပြစ်တင်လို့မရပါဘူးအချမ်းနဲ့ဒီလောက်လှပအဖိုးတန်တဲ့ပစ္စည်းယူမလာဘူးလို့ကလေးတွေကိုလည်းတတိပေးထားမယ်တမန်ချင်းတော့ဒါလေးကအသေးအဖွဲကိစ္စပါပဲကျမတို့ဇာတိဘလောက်စီကံပေးပါတယ်ထိမ့်သိမ့်ပေးပါတယ်ဆိုရင်မဲ့မိပါတွေဘက်ကလည်းတာဝန်သိတယ်ဆိုတော့အခုကိစ္စမှာထင်ရှားပြီအမကြီးကသာပေါ်ရောခဲ့ရင်ဒီလိုအသေးအဖွဲရဆပြီးတော့ပြဿနာတက်နိုင်တယ်ဆ ्याम ကြီးတော့ခင်မြင့်ရလဲကျေးဇူးတင်စကားတွေပြောကြလိုက်ပါတယ်ထို့သောဖြင့်ကျမလည်းကျောင်းဝန်တွေထွက်လာပြီးမကြမီကျောင်းတက်ခေါလောင်းတန်ကိုကြားရတယ်ပဝန်းကျင်တစ်ခုလုံးနိုင်ငံတော်တချင်တန်လွှမ်းမိုးသားတွေအေးတန်ကိုကြားရတာနားချမ်းသာလာပါတယ်အနာကလူပေါင်းကိုဖန်တီးမဲ့လူငယ်လေးတွေရဲ့အတန်မဟုတ်ပါလားလိန်နှစ်ဆိုတော့အချိန်ကြီးကုန်မမ်းမသိကုန်လွန်လာပါတယ်ထိုလေးနှစ်တွင်ကျမတို့အပေါ်မူချူရဲ့ယုံကြည်ခြင်းအားကိုးခြင်းချစ်ချင်းတို့ကအမြင့်တွေလာတဲ့ကဲ့သို့ရောက်ခါစမူချူမှတစ်ဖြစ်လဲတိုးတက်ပြောင်းလဲလာခဲ့တယ်လူတိုင်းမှာမိခဲ့ပြဖုံးဖြစ်နေတဲ့အရေးချင်းတွေရှိတတ်တယ်။အခါအခွင့်မကြုံရပြဖုံးနေတဲ့အရေးချင်းတွေကအကြောင်းစုံ၍ပေါ်လွင်ထင်ရှားလာတယ်။မူချိုလည်းချုံနီ၎င်းပင်ဖြစ်တယ်။အချိန်ကာမူချိုစတုထရန်ဆာမွေဝဲကြီးဖြစ်ဆုံနေခြင်းဖြစ်တယ်။ကျမနဲ့တော်ရီကကလေးတွေကြောင့်ပြန်လာရင်ကျွေးမွေးရငပြောသည်အုံလို့ပေါင်းလုံးနေတယ်။ဆာမွေရတဲ့မလို့ကလေးတွေကခါတိုင်းထက်စိတ်ကျန်းတာပြွှင်မှုကိုရဖို့ကျမရှင်လန်းမှုယူဆရတယ်။ကျမကိုယ်တိုင်ကျူတော့တာကိုကျူပူပူနွန်းနွန်းနဲ့မပြောသည့်အုံတို့ပေါင်းနေစပွဲပေါ်မှာအငွေတထောင်ထောင်အနံ့တသိန်းသိန်းအစင်းသက်ဖြစ်ချင်းအုံမတီတာနီလာနီလာလည်းအခုကျောင်းထွက်နေပါပြီ။ကျောင်းကျူကနဲ့ပြောင်းလာတယ်။ကလေးတွေကကြီးလာပြီးရတဲ့ကြောင်းပင်မလုံးအားကြီးတာကတကြောင်းရခင်ကားကဲ့သို့ကျမကိုယ်တိုင်ကျောင်းကျူကျောင်းပို့မလုပ်တော့ပဲကျောင်းကျူကနဲ့သွားနေတာကြားပြီးဖြစ်တယ်။မူချိုရောတမီးမူချိုတငယ်ချင်းနေနဲ့တိတ်ဆန်ရုံသွားတယ်မမေဟုတ်လားဘသူတွေပါသေးလဲအဲ့ဒါတော့တမီးမသိဘူးမမေကျောင်းလို့တော့မချိုလာပြောတာမမေကိုပြောလိုက်တဲ့မချိုတငယ်ချင်းနေနဲ့ဆ ्याम မနေနဲ့တိတ်ဆန်ရုံသွားကြမယ်လို့ဩဆ ्याम မလည်းပါတာ哦ဒီနေ့ဆောင်မွေးနောက်ဆုံးရမလို့ပျော့ပျော့သွားကြတာနေမှာပေါ့လေဆ ्याम မပါသေးဆိုရင်စိတ်ကအတန်ငယ်တက်တာသွားတယ်ထုံးစံအတိုင်းဒေါ်ကြီးကမှဖြစ်တော့ဖြစ်တော့လုံနေတယ်လူချင်းပါပဲဒင်းကဘာလို့လိုက်တာလဲသူကသူများထက်ကဲတယ်အော်တို့ရေဆ ्याम ပါနေပြီပဲ။ဘာဆ ्याम လဲ။ဆ ्याम ပါရနဲ့ပြောပွဲစားထရင်ရှင်နဲ့တာတို့ဘာလို့တရင်စားတယ်ညီမတွေ့ဘူးလား။ညီတော်တော်တောင်းမဲ့စကားပြောပြီးတမီးတွေမွေးပြီးခုရဲရချက်ချက်မှန်လောက်ပါ။အမိမူချိုကအကြီး။သူ့လိမ္မာမှလေအငယ်တွေကလိမ္မာမှ။မူချိုကလည်းအနေထိုင်စီကန်းရှိတာပဲတို့ရေ
时间是老大，俺奶奶比大不？咱们来俺哭着老姐妹哦，俺是穿越路线的，隔离人呢要盘空路口，俺也来空的家，都是家里现在隔离什么路个啥不着意？但我喊他别别骂，心爱呀心路数的路，表示不按路路不要讲嘛嘞，身上的也着急。着急自个变么变了吧？这个让着急算一来算一下吧呗。几个没问着问，十零年岁，突然克里瑞亚内太没正眼，心塞塞么路，走路感觉也马来变伢大把步，路还巴嘞。一提过这里，他们的怎么突然内没出变好大嘞？看来内么差，比表现选表现失神嘞。小马果然伢嘞来不比大比么路，表现啊么路多嘞。一转怎么路不要么嘞个哪来多啊？没出过路撇撇嘞。怎么个？一面呢是看对眼巴里，这看么也多啊着急。着急呢，没出路，不娘不娘骗你嘞！他想空还没出，没娃么把帮帮呢，你娃昂没路啦！你那娃长久长杂，吊腿么高路的菜呢，都昂怕伊嘞！阳光虽然没娃，后腿路巴人，但俺们咋难哦？不都嘛想娃了，没不没出，那个哎呀路真巴白呢，啥说不谁么困难他呗？着急个是个阿哥，虽然也手忙了，忙到嘞，那我们出真是要骗你嘞！恁老爷说的是讲，恁米酒阿婆阿喊过，啥破病的路骗你的嘞？都嘛变么西路有啥个哩呢？着急也是不木过来，拿几大往下嘞？不也别的那撇波老个，那第二转木酒站啥来个？啥三明面小来嘞？啥那啥？这看嘛么拉撒布拉出了这么安奥的路线没到嘞？木酒不没用的阿么是陪葬所到？木酒的格里比比格里西大西的个，这么对他被撇的？啥呀？个那个奶奶，一年别的要新年木出过，啊，该看看头一下怎么过面啥别别嘞？都在昂，怎么个木出啥？这新闻啥么别别呢？你来吧嘞，都表哥他少你嘞，别吧别，妹妹，把那木出啥收拍下来，到今年木出路耽误咋呢呀呗？刘阿平别么撇的，你咋的那差不十公里吧啦？好哩嘛，别听啊，没事来了么的。后面的面呢，后面那是要变啥着？木秋啊，没事啥哩白让谁的你不要？不要么呀，前面那面没里啥哩下来的嘞乖。怎么木秋一下别到西部那边出来的？那里看嘛，木秋啊，看莫那边哟。有些啥时候你也帮个忙，路没也得表嘞。再喏，木秋啊，有些没路钱没钱嘞乖。木秋个等个里出阿妹，先莫那玩嘞。你都弄有，那这三年干嘛哩？你妈不？这老人家天啥的有心有余，一样哩来干嘛哩？调研过吗？没多少多少的，刚刚路谁过你家呗了不？这路门口哩，爸爸没撇在哪里撇过呢？到一二都要通三站表嘞。木错啊，门面没路吃毛，门面没闹吃着吃的，路口哩调偏没表嘞。哦，这路啦，哎不，门面没闹是啥嘞？吃啥搞哪哦？咱们木出耶，妈妈说木出路啊。没那没那没有，别嘛地砖三三不让好不？被搞不嘛大面不啦？有些人嘛见面大，虽然也路着路上刚撇撇没，啊别嘛拍的嘛，而且的嘛啥来着？别别真的都骗你嘛。有些人嘛路在路远的话，别嘛在路有路刚就撇钱骗你啦。只要都有木呀，都有啥木，离啥路没啥站没啥不？大妹妹，被搞别嘛面不人没那哦，虽然的也在暗美味哦，而且天气开没那里，没啷个的么？木秋啊，怎么表示个个都包包都很多吧嘞？那边路然后嘞，小兵没事这么搞木秋耶，门面木没地步嘞，都是小没事你没啥，你前面追你啊嘞，在那城堡里吃吃看看，你有心哟，没搞了。这没事啥的，是路成功没啥，就是没啥的拍吧，我到那边撒拍，好比啦。撒拍的不好多大声嘞，但没就是让拍破了路来过。对。对呀，俺是特别穿那片棉，不然那些穿那片棉呢，没用啦。大头又看跑步呢，那些伢子看，得了么骗人呢？骗人来抓老妹，路子嘛个，他提别伢嘞。伢哩把俺照片美貌比大，酷人也是干别啦。找你也骗人，你真的骗你的啦。这罗你俺是嘛没人能对我等抓了嘛？俺哩看咱嘛伢哦，你接受了么真的？那么哩不都嘛这个别么表不完呢？你咋嘛就得看啥看伢了嘞？试试看，那咋子呢？都是试试一个这么的呀。着急问隔离站那表叔，表母的心里的个不愉快吧嘞？着急嘞，隔离那边谁搞呢？隔离把隔离嘞，他那隔离，我面对话，妹妹面，他将表一片的在那里把嘞呢，妹妹面没说呢，没错，凑巧的里把嘞呢，表对啦。
ကလေးမို့ဒီလိုမပြောကောင်းနေပြောတာပေါ့ဒေါ်ကြီးရဲ့ကိုမြင့်ပဲဟာဒေါ်ကြီးလည်းဥပုံနာနာဆောင်ပြီးတိတ်ခံအောင်ပေါ့မူချိုဒေါ်ကြီးကမူချိုကိုချစ်လို့ပြောတာမချစ်မျက်နှာလွှဲနေမှာပေါ့ကိုကိုချစ်လို့ပြောတဲ့သူမစော်ကားရဘူးမူချိုရဲ့တူတန်အောင်နှစ်ဦးသားဆက်ဆံမှုကမူလအချင်းနဲ့မရောက်ချင်ကကျမအကြံထုတ်ရပြန်တယ်။နှွေချောင်းပိတ်မလို့ဒေါ်ကြီးနဲ့တွဲကမူချိုတို့ကလေးတစုကိုရုပ်ရှင်ပြစေတယ်။ရွှေတကုံကဘာကြီးတို့ကိုပို့စေတယ်။ထို့မြမကစိတ်ပြောင်းလဲဖြစ်စေရာကတချောင်းမရောက်တည်မှာကြာပြီဖြစ်တဲ့မွေးရဲ့အညာမြေကိုရောက်လို့ဒီကတချောင်းကလေးတွေကိုတိုင်သွားလို့တဲ့စကိုင်းမန္တလေးရွှေဘုံမြို့တွေကိုခရီးထွက်ဖို့စိတ်ကူးထားပါတယ်။မူချိုကလွယ်လို့အမရုတ်တီရာတို့တော်လဲမမြင်ဘူးတောင်းလဲမတွေ့ဘူးလှဲတို့နွားတို့ဆိုဝေလာဝေးလေယခုကဲ့သို့ခီးထွက်မယ်ဆိုတော့အားလုံးကလည်းစိတ်အားထက်စွာနဲ့ကိုပြည့်စင်နေကြပါတယ်ရွှေဘုံမှာဦးအောင်စီကတိဆောက်ခဲ့တဲ့ကျုံတို့နနာကန်တို့တွေ့ရမှာပေါ့နော်မမေမန်းလေးရောက်လို့ရှင်လဲလေနန်းတော်ပြပေးဆက်မှာလို့ပြောသူကပြောနေမရင်ကထွင်းယူကြိုက်တတ်တယ်။ရှန်လာလာကလေသူမနေတဲ့နေသက်ပြုံပိုင်းရန်တွေ့အောင်မယ်။တက်တက်ရေသူကအင်မတန်တိတ်ခချင်တဲ့မိမ့်မရွှေတကုံပြေးပြီးတော့နေသက်ပြုံဝဲပါအောင်ကွယ်။ကလေးတွေလန်းစားဖို့လဲငါးသားကြော်လေးပြုတ်ပြီးယူဖို့မိတ်နေအောင်။ဟိုတငယ်မမချူဝါယထားစီရင်လေးအန်နေဆိုလားသူ့အတွက်လဲဆေးလေးဝယ်ပေးဖို့မောင်နှံအောင်တတိပေးလာအောင်လို့ဒေါ်ကြီးကလည်းတက်တက်ကြွကြွလန်းဆန်းနေပါတယ်။ခရီးမသွားခင်ကပင်ကျမရဲ့ရှင်မန်းချက်ကသုံးမုံတဘုံလောက်ပြည့်စုံလာတယ်။သို့တော့ကျမတို့အစီအစဉ်အကောင့်ထံဖော်ရသေးမီရန်ကုန်တမျိုးလုံးတလုံးလုံးတရရပြောင်းလဲမှုစီတရဖြစ်ပေါ်လာတယ်။ရန်ကုန်မြို့မှာတာမကမြမတနိုင်ငံလုံးဆရာထက်တန်မှုနိုးကြတဲ့အချိန်ရုံးနေဈေးတွေလက်ဖက်ရည်ဆိုင်တွေမှာအစလူတိုင်းလူတိုင်းရေဒီယိုနဲ့သတင်းစာတွေကိုစောင့်မျှော်နားဆင်နေတဲ့အချိန်တမရမန်းဝဲမှာဝင်ကြီးချုပ်ဦးနှုတ်နဲ့ဝင်ကြီးတွေပြင်ရှမ်းစော်ဘွားတို့ထင်းထင်းပြီးတက်မတော်ကအာနာသိမ့်ယူလိုက်ပြီးဖြစ်တယ်။ခရီးထွက်ဖို့ခတ္တရဆိုင်ထားတဲ့ကျမတို့တညနေမှာရုပ်ရှင်ကြည့်ရလာခဲ့တယ်။အိမ်တကားတော့ပြိပြီးပြင်မထားတဲ့သူကျမရုပ်ရှင်ကြည့်ရင်လူခွဲရည်ကြည့်တော့ထုံးစံဖြစ်တယ်။ထို့နေရာကိုနိုင်ကျမတရားနဲ့နေလာတာပါတယ်။ဒေါ်ကြီးနဲ့အတူအုံမနဲ့မူချိုအိမ်မှာဆံငယ်ပြီးတော့မနှက်ဖြန်သူတို့အလှဲ့နေတဲ့ရုပ်ရှင်သွားကြည့်ရမှာဖြစ်တယ်။တကအပြစ်မထွက်စဘူးရုပ်ရှင်တွေပါလေကြည့်လို့ဘာလဲ။အောင်ပွဲထန်တဲ့အထိတ်မှတ်လား။ရွှေရှင်ရုံထဲမှာလူမပြတ်စီကားနေပြီးတော့အပြတ်မှမမျော်လင့်ပဲဆွဆွနှင်းကိုတွေ့တယ်။ဆွေခင်ဘုံဦးမျိုးလက်နဲ့ဆွေရဲ့သားနှစ်ယောက်တမီးတစ်ယောက်ပါအထင်းတော်မူစင်းနဲ့တကွတွေ့လိုက်ရတယ်။မတွေ့ရတာအတန်ကြာသွားတော့ဆွဆွသားကြီးဖရက်ကတော့မှတ်မိလောက်အောင်ဖြစ်နေပါဗျ။တက်မတော်အာနာသိမ့်မှုကိုရှင်ညွန်ပြောလို့ဟန်ဖြစ်တော့ဆွဆွနှင်းရဲ့နောက်ပြန်မှုကိုကျမတုံ့ပြန်ချိပါခြင်းမပြုတော့ပါ။ဖရက်ရဲ့ခိုးဝဲပူကေကိုသာကျမဘွေးမကျဖြစ်နေတယ်။ကောင်းလေးနဲ့အသက်ကလေးကငငယ်ဖိုကေရှိဆိုတော့လူကြီးလိုလိုငှထားတီကဝင်ထားတီကဖင်ကျက်ပေါင်းပြီဆိုတော့လူကြီးမဟုတ်ကလေးမဟုတ်နဲ့ကြည့်ရတာကခက်နေပါတယ်ဒေါ်ဖူလာလာသက်မလာရကြပြီဆွဆွေအရင်က6လတစ်ခေါက်နောက်ပိုင်းကိုလည်းခက်တီတီဆက်ဆက်လိုက်တော့အလားကျဲသွားတယ်ဆွဆွေစီဟိုတစ်ပတ်လောက်ကလာတယ်သူတက်တက်ကိုမချိနဲ့တဲ့ပုံပဲဘာလို့မချိနဲ့တာလဲသူမူချို့ငွေ90နဲ့ကို့ကိုစိနဲ့အပ်ခဲ့တာမဟုတ်လားမူချိုကခိုးခိုးရမယ်တကောင်ကျက်ဆိုမှတော့မူချိုနဲ့ပတ်သက်ပြီးဘာမှမဆိုင်တဲ့လူကဘာမှလည်းဆွတ်ဖက်စရာမလိုဘူးလေဟုတ်တယ်လေဆွတ်ဆွတ်တီးသားပဲဒီလိုတည်းရဲ့ဒေါ်ဘူကအစတော့မူချိုကိုမင်းတို့ဘယ်နည်းနဲ့မှကြာကြာလက်ခံမယ်လို့မမျှော်လင့်ဘူးအလွန်ဆုံးတစ်နှစ်ပေါ့အဲ့တစ်နှစ်ပြင်မူချိုကိုအခြားတိမ်ကိုရွှေ့မယ်ပွဲကယူမယ်ဒီလိုစိတ်ကူးထားတာအခုတော့မင်းတို့စီမှာတစ်နှစ်မှက၄နှစ်တောင်ကြာပြီမင်းတို့ကလည်းကမာလေးကိုလက်မလွတ်ကမာလေးကလည်းသူ့နောက်လိုက်မဲ့ပုံမပေါ်သူ့အတွက်တပြားမှမစားတော့မကျေနပ်ဘူးပေါ့ကွယ်ဟုတ်တယ်ဟုတ်တယ်ကိုကလည်းရှင်းမိပါတယ်နောက်ပိုင်းမူချိုတို့အတော်ပမာလို့ငွေလိုလိုနဲ့လေအတော်မမာလို့လို့ငွေလိုလို့လို့စကားခေါ်နေတာမကျွေးနိုင်မမွေးနိုင်တဲ့ကိုသားကိုခွေးကလေးကြောင်ကလေးလို့ပေးဖြစ်ပြီးဒီကလေးရဲ့လောဟာကိုလိုချင်တာတော့မတရားဘူးတခုရှိတာအတော်ငွေလိုတယ်ဆိုတာတော့ပူရဲ့ကလေးညံလုံးလည်းဖြစ်နိုင်တာပဲဒီငွေကိုပေးလိုက်ရင်အတော်လက်ထက်ရောက်ဖို့ကနည်းပါတယ်ကိုကပေးစရာရှိမူချို့သာပေးမှာပေါ့အခုလည်းမူချို့အတွက်စားလိုက်မှတသက်ဆုထားပေးတယ်အဲ့ဒီကလေးကတော့ပူကိုတိတ်သဘောမချလို့ကိုချိုနဲ့ကြကြစကားပြောကမပေးဘူးဒေါ်နေကောင်မလေးကိုသွေးထုတ်ပြုံးမယ်ကလေးဆိုတော့အယုံလွယ်တယ်မဟုတ်လားဆွေဆွေအမေတက်ကောင်ကောင်မလေးကိုဘာလို့နားသွင်းထားတယ်လဲထောက်ဖို့ ਆ ပြောတယ်သူနောက်ဆုံးတစ်ခေါက်ရောက်တော့ ਆ မူချိုကပြောလိုက်တဲ့ဆီယမဖြစ်မှရွာပြန်မှာအဲ့ဒီကြထောက်ဖို့လားခေါ်ကြတော့မလို့သူရွာပြန်ပြီးအားလုံးကိုစာတန်ပေးမယ်ဆိုပဲအဲ့လိုစာတန်လို့စာတက်ပြီဆိုရင်ထောက်ဖို့ခေါ်ရဘူးမှလိုက်မှာမဟုတ်ဘူးလို့ပြောတဲ့တော်ဘူးကလေရွာသူ့ဖော်ရင်မြို့ကိုခေါ်ကြုံခံခိုင်းနေတွေးဆဘလူးမကြီးလို့ဆိုလိုက်တယ်ဆိုပါလားတော်ဘူးပြောပြီးစိတ်ဆိုးနေလေရဲ့သူကတော့ရွာကမင်းကလေးတွေဝန်းနဲ့စားနိုင်ပါစေဆိုတဲ့စေတနာနဲ့လုပ်တာတသက်ကကလေးကိုအဲ့လိုတွေတင်ပေးတာဘာကောင်းလဲပေါ့
တော့အမင်းကလေးတွေဝတ်နိုင်စားနိုင်ပါစေဆိုရဲစေတနာတွေလားသူပွဲကမြင့်မြတ်ရပါစေဆိုရဲစေတနာလားကွာ gain သူပြောသလိုစေတနာထားရမှန်ရင်မူချုကုစီမှာကောင်းကောင်းဝင်ကောင်းကောင်းစားကောင်းကောင်းပညာသင်ပေးနေပြီမူချုလည်းပျော်နေပြီဒါတို့သူကလာရှာပြီးရွာပြတ်မှုဗာမဲဆွေစရာရှိသေးလဲနောက်လာရင်တကားတော်ဖွင့်ပေးဖို့လို့ဆုံးဖြတ်ထားတာလေကဲထို့နဲ့ကျမနဲ့မူချုသည်ဤသို့တော်ဖို့ပြောလိုက်ကြောင်းကျမအတိမပေးခဲ့ပါကြေးအင်ပြေအောင်မှမေးကြည့်ဖို့စိတ်ကူးထားတယ်ဆွေဆွေနဲ့နဲ့ကျမအစကားနောက်ထပ်မဆက်နိုင်သေးမီကားလေးကကျမတို့အင်ရှိသို့ထိုးရက်လိုက်ပါတယ်ကျေးဇူးတင်ပါတယ်ဆွေဆွေဦးမျိုးလည်းရောအိမ်ထဲဝင်ပါအောင်လားနေပါစေတက်တက်နောက်မှပဲအေးစေးလာမယ်ကလေးတွေလည်းအိမ်ငှက်ကုန်ပြီလေဒါကြောင့်ပါကောင်းပါပြီရှင်နောက်လာပါအောင်နော် Good night တက်တာဆွေဆွေနင်းတို့နှုတ်ဆက်တဲ့တကားပိတ်တယ်ဆူညံသွားတယ်ကျမတို့အိမ်လေကားပေါ်မတက်မီအုံမားတကားဖွင့်ပြီးပြေးထွက်ကြတယ်မအိပ်သေးဘူးလားသမီးမမေမချို့မရှိတော့ဘူးဟေးဘလို့ဖြစ်တာလဲသူ့ကိုထော်လိုက်လာပြီးခေါ်သွားတာကိုနိုင်ရောကျမပါပါဆက်အဟောင်းသားဖြစ်သွားတယ်အိမ်နဲ့ရောက်မှဒေါ်ကြီးနဲ့စကားဆုံးပြောကြတယ်။ည9နာရီလောက်မှပေါ့ဒေါ်ပူရောသူ့တော်ဆိုတဲ့မိန်းမကိုယောက်ျားနှစ်ယောက်လည်းပါတယ်။အချိန်မတော်ကြီးဆိုတော့ငါလည်းခက်လက်လက်။ရှစ်မူချူကသူ့တော်ဒေါ်ကီလုံးဟုတ်ပါတယ်။ငိုလို့တကားဖွင့်ပေးရတာမိသက်ရဲ့။သူတို့ပြောကြတာခင်းလို့ဆိုတော့လေနားမလည်ဘူး။အတော်ကငိုမူချူကငိုအမလီ9000မျက်ရည်ကျစင်နဲ့တက်တက်ရဲ့။အပြင်မှာရက်နေတဲ့ယောက်ျားနှစ်ယောက်ကတော့ခင်းလို့ဘာရင်ကောင်းမှမသိဘူး။နောက်ဗမာလုံးငါ့ကိုပြောတာတော့မူချူနဲ့မတွေ့ရကြလို့လွမ်းလို့လိုက်လာတာတဲ့။ကမလေးရွာမှာခင်ရွာနဲ့စားရမယ်ခဏထည့်လိုက်တဲ့ငါညီတို့လာအောင်စအောင်ဆိုတာမရဘူးညီကောင်မလေးကလည်းဟိုတော့ကအတော်မဝရည်စားကြွေးတယ်ရိုက်တယ်နဲ့တွေ့တော့ငိုလိုက်တာအရေးပြောမတတ်မူချိုရဲ့ဒီတစ်ခါပဲငါစကားနားထောင်ပါဆို तू ကငါ့ကိုပိုရွက်ခြင်းနဲ့ကောင်းမမဟုတ်လားသူ့ဝစားအကုန်ယူပြီးတစ်ခါတည်းပါသွားတယ်ဟောဒီမှာသူရေးခဲ့တဲ့စာဖတ်ကြည့်ကြအောင်ကျမနဲ့ကိုနိုင်ခေါင်းချင်းဆိုင်ကစာရွက်ကိုပြိုင်းလို့ဖတ်လိုက်တယ်မမမူချို့အတော်ဒေါ်ကီလုံးဦးကြီးဦးထော်တို့လာခေါ်လို့ပြန်သွားတယ်။ရောင်လွမ်းနေ။ကျောင်းပိတ်တော်မေမြရဲ့အော်ငေါ့လေခဏခဏခံရအောင်ပဲ။မေမြကမူချို့ကိုဝရဏတော်ထွက်မရရအောင်စက်တူရီလိုလှောင်ထားချင်တာ။ဒါကြောင့်ရွာကွင်းထဲမှာဖော့ဝေတို့မတန်းညွန့်တို့နဲ့တဝါကြီးဆော့ပြီးအားရမှပြန်ခဲ့မယ်။အပြန်မမမဆိုင်တဲ့ဒွရင်သည်နဲ့ပိနေသည်အပါသေးခဲ့မယ်။ကိုကြီးဆိုင်တဲ့ငရုတ်ကောင်းစီလည်းယူမယ်။မြမတွေအတွက်ငပိကောင်းကောင်းလည်းယူလာမယ်။အဲ့ဒီခါကျကျောင်းဖွင့်မနဲ့အတော်ပဲ။မူချိုကျမတို့မိတို့မြစကားမပြောနိုင်ကြအတန်ကြောင်ငိုင်းနေတယ်ဒါထော်ပူလက်ချက်ပဲကိုနိုင်သူ့တော်တွေတစ်ဖက်လက်နဲ့မူချိုကိုလှည့်ထုတ်လိုက်တာအေးဒါထော်ပူညံမဲ့ဖြစ်မယ်ဂိုင်းဘူရာကိုလိုက်ကြစမ်းသူတို့ဘူရာမှာဆင်းအိတ်ကြမှာလက်မှတ်လဲဝယ်ရအောင်မှာဒါကြောင့်မင်းတို့ပြန်လာထိမဆောင်နိုင်တာဆိုပဲဒေါ်ကြီးစကားကြောင့်ကျမရောကိုနိုင်မှာဘူရာကိုလိုက်ကြတယ်လိုက်လို့သာလိုက်ရတယ်စိတ်ထဲမှာတော့မျောလင်းချက်ကမထားမိမျောလင်းချက်မထားတော့တော့မူချိုကိုဘူရာမှာတွေ့ရတဲ့အခါလွန်စာဝမ်းတာမိသွားတယ်မူချူကတော့ငှက်ကလေးပမာပျော်မြွနေတယ်ကျမတို့ဖြောင်းမြတော့လည်းမရသွေးရပြောတဲ့တန်ရောစင်ဆိုတာမပြတ်စကောင်းပါလားတကယ်တော့မူချူကလှုပ်ချင်တာလှုပ်ချင်ပြီးဟိဆွေမြည်သူမတာဝန်မရတဲ့ကောင်မလေးဖြစ်ကြောင်းကျမသိပါတယ်ကောင်မလေးကိုတကြံပွဲပြင်ပြန်လှုပ်မယ်မခဏလေးတော့လို့ဆိုရဲဒေါ်ကီလုံးကြည့်ရတီမှာရှိုးသားပုံတော့ရတယ်ကျမအနေနဲ့မေးလို့ပြောလို့ရတဲ့စကားတွေကိုလဲဝဲတော့လဲပင်းမာတာတစ်ဆွနေပါတယ်အနေဆုပ်တဲ့လောက်ရှိုးပုံရတဲ့မိမကြီးကိုမေးရအားနာနေတော့တခြားထူးထူးထူးတွေမပြောဘဲမူချုံနဲ့ကျမတို့ရဲ့တုံလဲရှက်တင်နေတဲ့မြစ်တာလောက်သာတိတာဖို့ပြောလိုက်ပြီးထို့အတွက်မူချုံကိုဆက်ဆက်ပြန်ဖို့ရန်မူချုံရှိရေးကိုကျမတို့တာဝန်ယူမဲ့အကြောင်းဂရီပေးပြောဆိုတယ်ဒေါ်ကီလုံးကရွာနာမည်လေးစာရီပါပြောပြတယ်။ဒေါ်ပုကကျမတို့ကိုစကားတခုံးမှမဆိုအောင်မြင်ဝင်ကြွားစွာပြုံးလျက်ကျမတို့သာလျင်တောက်ခေါက်၍ပြန်လာခဲ့ကြရတာဖြစ်ပါတယ်။ထန်သည်ကြွေခိုက်ကြီးနှင်းခိုက်ဆိုတဲ့ကဲ့သို့မူချူဒေါ်ကြီးနဲ့ပြဿနာပေါ်ပြီးအင်ကိုညင်းငွေ့နေစဉ်ဒေါ်ပုကြံအောင်သွားတယ်။မူချူကလာခေါ်ခြင်းကဒေါ်ပုစီစဉ်ဖြစ်နိုင်တယ်။ဒေါ်ကီလုံးတို့ဥထော်တို့တို့မိသူများနားလှည့်ပတ်နားသွင်းထားလည်းမသိတကူမကစုံနေုံဝါဆိုရက်တွေထွေပြောင်းလာလာရီတာပြောင်းလာတယ်မူချူမပေါ်လာတော့ပါဒေါ်ကီလုံးပေးထားတဲ့လိပ်စာအရစားထည့်တော်လဲစားမလားဆွေဆွေနင်းကတဆင့်ဒေါ်ပုထံစုံစမ်းရလဲဒေါ်ကီလုံးယောက်ျားဥထော်တို့စုံပါပြီမူချူရွာမှာပဲပြုံးတော့ကောက်ဆိုင်အထော်နဲ့လက်ရည်တပြင်းနေလောက်ကနေရလို့ကြားရတယ်အီတို့မမကတနည်းတစ်ပုံကျမဖြေးထားတယ်မမမဟုတ်မဟုတ်ကိုလဲဒေါ်ကီလုံးတို့ရွာတော့ရောက်ကြည့်ကြလာတယ်ထိုခါကိုနိုင်ရသွားနေပါနဲ့တသက်ရဲ့သူတို့ပြောတဲ့ဖအံ့ခရာချင်းကျုံရွာဆိုတာတကယ်မှရှိရလားတော့မသိဘူးမဲမူချူကလည်းဘဲချင်းကျုံမှမဟုတ်ဘူးရန်ကုန်မှာပဲရှိရမယ်လို့ဆိုရှာတယ်ကိုနိုင်ရဲ့ထင်မြင်ချက်မှန်ကန်ကြောင့်တနေ့သောအခါမှာလက်တွေ့တည်လာတယ်
မူချုမမူချုအစ်စ်ဇပင်ကကရုံးစံတိုးဖြစ်နေသောကြောင့်တခုသာတမနတ်သတင်းစာကထပ်ပုံကိုအလူရက်ကြည့်တယ်။သတင်းဆောင်လင်ကရန်ကုန်မြို့မှာမစ္စတာတာဝန်းနဲ့ဇနီဒေါ်မီနာအိမ်အောင်စုမှာတလ25ကျပ်နဲ့အိမ်ပေါ်အဖြစ်လောက်ကန်သူအသက်14နှစ်ရှင်မူချုသည်အိရှင်နေရဲ့တန်ဘူပြားကတ်ချင်းငရုတ်ရည်ချင်းရဲ့မျက်စိထဲခတ်ချင်းစိတ်မထင်လင်မထင်လို့လူမဆန်စွာညှဉ်းပန်းနှိပ်စက်ခြင်းတွေကြောင့်ထွက်ပြေးရမှာတာဝန်သိလူတစုကရဲဌာနသို့လာရောက်အနှံကြောင်းအင်ရှင်အားပုံမှန်352နဲ့အရေးယူထားကြောင်းဖြစ်တယ်။ဂိုင်းမူချူဟုံးဟုတ်တရားရဲဌာနလိုက်သွားကြစို့။မူချူဆိုရင်တတ်တို့အတွင်းသိဝန်းသာအထက်မှာအေးကွာကောင်းမလေးဖြစ်ရတယ်လို့အင်းတတ်တို့ရဲဌာနလာအပ်ပေးရလူတွေကိုပဲကျေးဇူးတင်တဲ့ကိုနိုင်ရေးဒီလိုလူကောင်းနေနဲ့တွေ့လို့သာပေါ့ခက်ကလည်းပြောင်းလဲလာပြီလူတွေကအရင်လိုမဟုတ်တော့ဘူးနှိုးချလာပြီဒီလိုနဲ့ပဲသူတို့တွေပြန်လာခဲ့ပါတယ်ကျမတို့သုံးမင်းကလေးသက်ဆိုင်ရာဌာနရှိကိုထိုးရလိုက်တယ်ဖော်ရတဲ့ရဲမှုတန်းတွေကလည်းကြိုးဆိုကြတယ်လာရင်ကိစ္စကိုပြောတော့ဒီကလေးမှညကပဲသူ့တော်ဆိုသူလက်မှတ်ထိုးပြီးခေါ်သွားပြီအဲ့ဒီတော်နာမည်ကဘသူရဲ့လဲရှင်တစိမ့်လောက်ဒေါ်ပုရဲခမပစွန်တော်ဘက်ကကျမတို့ဇနီးမောင်လန်းပလက်လက်မတက်ဒေါ်ပုနာမည်ကြားယုံနဲ့မူချူဖြစ်ကြောင်းထင်ရှားတယ်ကျမတို့ဘာများတက်နိုင်မလဲအဖြစ်တနည်းဇက်ကြောင်းလာရအရာရှိနဲ့အတန်ကြာစကားပြောခွင့်ရတယ်ခတ်တာဗျာသူတို့အတွက်ဥရိရဲ့လို့အတိအကျမရှိဘူးဒီတော့မိန်းကလေးတွေအကာအကွယ်ပေးဖို့ကပထမဆုံးအိမ်မော်ထားမယ်ဆိုရင်အိရှင်နေနဲ့အရက်လူကြီးတွေအတိပေးရမယ်အရက်လူကြီးတို့လာကားတို့ပူပေါင်းပြီးဒင်းရဲ့အခြေအနေကိုစစ်စစ်မိန်းကလေးရဲ့အခွင့်အရေးတွေကိုလည်းဆွေးနွေးပေးမယ်ဆိုရင်ဒီလိုညှဉ်းပန်းမှုတွေကအနည်းငယ်များအဟန့်ထားဖြစ်သွားမယ်ထင်တာပဲသို့တော်လည်းလွယ်တော့မလွယ်လာဘူးဗျရဲရရှိကအရင်နေ့နေ့ပဲသူ့အမြင်ကိုပြောပြပါဗျကျွန်တော်တို့တမ်းမြေရလဲလွတ်လပ်ရေးရပြီးမှဖုတ်တထညစ်ဆိုတဲ့ဂိမ်းဆိုင်တာပဲညညွေးရေးမရှိတောင်းချမ်းတဲ့သူအန်ရည်မျိုးနဲ့တမ်းမြေထူထောင်မှုလုပ်ငန်းကဘယ်ခေရောက်ပါမလဲဒီကြားတဲ့အုတ်ချုပ်သူအစိုးရကလည်းသူတို့အာဏာတင်မြေကြီးလောက်ရှေ့တန်းတင်နေတော့တမ်းပြေချင်းတွေကပိုပြီးရဲရင်လာတာအခုဒေါ်လန်ရေးကောင်စီအစိုးရတက်လာပြီးဆိုရှယ်လက်နိုင်ငံထူထောင်မှုစူးစမ်းနေရဲဆိုပေမဲ့ခေအဆက်ဆက်ကနေကျွမ်းကျင်ရတဲ့လူမှုရေးပြဿနာတွေတထိုင်ထဲမှာဘယ်လိုဖြေရှင်းမလဲရဲရရှိနေတဲ့ကျမတို့လည်းစကားစာအမြင်ပြတ်သွားတယ်။ gain ညနေကိုရုံးစစ်မှာပဲဒေါ်ပုစီကိုလိုက်ခဲ့ကြတာပေါ့လေ။ကျမလည်းစိတ်ပြတ်စွာနဲ့ပဲအိမ်တို့ပြန်ခဲ့ရတယ်။ခုနကဆွဆွနှင်းထံဖုံးဆက်ထားမယ်လို့ဆိုရဲကျမတနေ့လုံးစိတ်မပြောင်းငကိုကပဲသူ့ပြောကမကင်းကျမတို့ကိုဝိုင်းပစ်တင်ခံရခြင်းသူကိုယ်တိုင်ကလည်းသူ့ရဲ့မားခွက်တွေကိုနောင်တရနေသူဒေါ်ကြီးကမူမျက်ရည်တွေကျနေပါတယ်။မန်တော်တရားခံကဒေါ်ပုသာမူချူဟာမြို့နာသွင်ပွဲကမျက်မျက်ရတဲ့အိမ်ကိုပို့လဲမသိမျက်မျက်စားသူဒေါ်ပုတော်မူချူကတစားကန်ဖြစ်သွားရှာတယ်။တရင်စာတပ်ပုံမှာမူချူလက်ကထိုင်အောင်မြှားပြထားတယ်။အရွယ်မရောက်မူချူကိုလူတို့စုကအညံ့ဆဲကန်အလုံးကျွေးပြူနေရပြီ။ပို့၍ဒေါသဖြစ်ရသည်ကညနေပဲကျမတို့ဒေါ်ပုထံသွားကြတယ်။ဒေါ်ပုခီးထွက်သွားပြီလို့ကြားရခြင်းဖြစ်တယ်။ကျမတို့သွားနေစဉ်မိန်းကလေး၃လေးဦးကိုလည်းတွေ့ရတယ်။တို့တော့ကျမတို့နဲ့စကားပြောခွင့်မရကျမတို့လက်ခံစကားပြောတော့သူကအသက်40ခန့်လူမိုက်ကိုင်းနဲ့ကင်တူတူလူဝင်ဖြစ်ပါတယ်အစမှာတော့ကျမတို့ကိုဖော်ဖော်ရွေပြပြတလဲစီးချုံနေတော့လဲမူချူဆူရဲမီကိုပြပြလင်းတိတသားတင်းမသွားတယ်အခုခီးထွက်သွားတာဒီကောင်မလေးအတွက်ပဲသူ့ရွာကိုပြန်ဖို့လာတော့ကျုပ်လည်းမသိဘူးညညာတော့ညဒီလိုပဲခီးထွက်တာမော်မြိုင်သွားစင်သွားမယ်ဖန်အန်ကူးကျင်ကူးမယ်တခါတလေဥက္ကလာပါမှာညာရိတ်ချင်အိတ်တာလို့မရည်မရာဆိုရဲနောက်ဆုံးတော့ကျမတို့လည်းတက်ခေါက်ပြန်ခဲ့ရတယ်။ကျမတို့ဆွေဆွေနဲ့ရဲ့ကားလေးလာခဲ့ကြခြင်းဖြစ်တယ်။ကိုနိုင်ဖုံးဆက်ထားပြီးညနေဆွေဆွေကိုရိုင်းသူသားကြီးဖရက်ကားမောင်းလျက်ကျမတို့ကိုဝင်ခေါ်ခြင်းဖြစ်တယ်။နောက်တစ်ကြောင်ကဆွေဆွေအိမ်ကမစင်ကြီးရွာပြန်ခြင်းပြီးဆိုရင်နောက်တစ်ယောက်ရှာရင်ဒေါ်ပုကိုတွေ့လို့ချင်းဆွေဆွေနဲ့မတွေ့ရသေးမှကြားသေးရက်တွေမှာတို့၍လှပခစ်ဆန်နေပါတယ်။ခင်းနဲ့မလျော်ညီတဲ့ကုမ္ပဏီလုပ်ငန်းတွေကိုဖျက်သိမ်းလိုက်ရပြန်တယ်။အပြောင်းလဲကြားကာလမှာစားပေါင်မချောင်တော့ပြီဖြစ်ရကဆွေဆွေနဲ့ညင်းညူတန်းနေခစ်ကိုလှောင်ပြောင်းတန်းနေတလန်းလုံးကြားလာခဲ့ရတယ်။ကျမကမူချို့အတွက်ကို့အပူနဲ့ကိုမလို့ကြားတော့ဆွေကိုစိတ်မရှိခြင်းဆွေဆွေရဲ့မင်းတို့ဆင်းရတာတိုက်နဲ့ချန်နဲ့ကိုပိုင်ကားနဲ့အစီကံလူလဲနဲ့ပါဆင်ပိန်ကျွေးဝါပါဒီလောက်တောင်ဆင်းရပြီဆိုလဲဆွေဆွေထွက်အလုလုကွာဆွေဆွေသားသမီးတွေချီးပြီပဲဆွေလုလုဖြစ်ပါတယ်ဘယ်လုမလဲကွာလာကလေးမဖြစ်စလောက်ကိုအေးလေမဖြစ်စက်လို့ဆိုလဲမဟုတ်ဖို့ပဲဘူးတော့မကမီဘူးလားမင်းခုလိုညဉ့်ညူနေမဲ့အစားဘဝအတွက်တော့စိတ်ပြောင်းလဲဖြစ်တာပေါ့အပြင်လောကကိုထိတွေ့ကြည့်မှလောကကြီးကြောင့်မင်းနားလည်ပါလေတတိရှိဖို့လိုပါတယ်ကိုရိုင်းကပြုံးညံ့မှုတွေပြနေဘယ်ဖြစ်မလဲဆွေဆွေရဲ့
ချစ်မရဲ့စကားကိုသူကြားပုံမရအပြင်ကတိုးဝေးလာတဲ့လေးကျန်းကြောင့်ပုံပြတ်သွားတဲ့အမောက်ကိုဖဲဘက်သို့လက်နဲ့အသားရတက်တင်နေနေရတဲ့နိုင်လွန်စပို့ရှက်ဖြူစင်းတဲ့အသားရင်နဲ့လိုက်ဖက်နေတယ်။တတမာရန်ဆောင်မပွဲနှစ်ကျင်းကြပြီဖြစ်တဲ့ Fred ရဲ့အသွင်ပြင်ကလေးနဲ့တင်ငင်ခြင်းအလင်းမရှိပါ။ချစ်မဒီစကားမဆက်တော့ပါကိုနိုင်ကမူကျမအားတပြည့်ပြည့်မြည်တွန်နေတယ်။မူချုပ်ကိုသူထိုင်နဲ့သူကန်တယောစင်ဖြတ်ဖို့ဆိုပါတယ်။ဆွေဆွေနှင်းကမူဒီလောက်တောင်တက်ကမူချုပ်တန်းတန်းဆွဲ့နေတော်ဖို့400ပဲ500ပဲပြည့်ပြည့်လိုက်ပါလားကိုထွန်းနိုင်ဒီလိုဆိုတော်ဖို့လည်းငြိမ်သွားမှာအဲ့လိုလုံးလုံးငြိမ်သွားမယ်လို့ဒိဋ္ဌာမဆိုနိုင်ဘူးလေရလေလို့လေဦးတစေ4500ဆိုရငွေရကျွန်တော်တို့လိုရိုးတသားလက်မစားတဲ့အမှုရန်တူနှစ်ဖူးကချွေးပြောင်အုံနောက်6မတက်လှုပ်လှုပ်ပြီးမှရတဲ့ငွေဒီငွေကိုထော်ဖို့လို့ဖုတ်ဘလူးမှအသက်ဆက်ဖို့အတွက်တော့မပူဆော်နိုင်ပါဘူးပူဆော်ရတော့ပဲဟုတ်မလဲဆွေဆွေတော့ရရောရတယ်ဒါကြောင့်အိမ်မာလေးငကန်းတွေငဆွေပေါ်တာပဲအင်းများမဆွေဆွေတို့လိုငွေရှင်ကျွေးရှင်တွေကတော့ထော်ဖို့လို့လူပွဲစားသွေးဆုပ်လို့ကောင်းနေတာပေါ့လေကျမတို့လည်းပြန်လာခဲ့လိုက်တယ်။အိတ်ရှိမှကျမတို့ကိုမျောလင်းကြီးစွာဆောင်စားနေတဲ့ဒေါ်ကြီးနဲ့သမီးတွေကိုတွေ့ရတယ်။မူချုံမပါချောင်းတည်လင်သူတို့အားလုံးစိတ်ပြတ်အားယော့သွားပြီးကိုစီတပြင်းရှာလိုက်ပါတော့တယ်။ထို့မှနောက်ဒေါ်ပုထံဆက်သွယ်စုံစမ်းတော့လေမူချုံတဲ့အစနာပဲမကြရ။ဒေါ်ပုနဲ့လည်းတစ်ချိန်မှတွေ့ရသည်မရှိ။နောက်ဆုံးမူချုံအတွက်လက်လျှော့လိုက်ရတယ်။တနွေပြီးတနွေတမိုးပြီးတမိုးတစ်ဆောင်းပြီးတစ်ဆောင်းတစ်ခဲတယ်။ကျမသမီးကြီးအုံမှာတက္ကသိုလ်ကျောင်းသူဖြစ်နေပြီ။တိရာဆယ်ရန်နီလာစတုထရန်ကျမရဲ့နောက်တိုးသားလေးအတွက်ပင်သူငယ်တန်းတက်နေပြီ။သားသမီးတွေတတ်တတ်ဝန်းနဲ့ကျမဘဝပျော်မွေ့ဖို့အတိမလို့အချိန်ကားကျမတို့မြတ်တာရဲ့ခိုးလုံသွားလေသူမူချုပ်ဆိုသောကလေးမလေးအတွက်အောင်းမိတ်တသက်ပူပန်ခဲ့ရခြင်းနဲ့အနေထိုင်သွားပြီ။တူညီညာပြည့်သူချစ်ရှေ့ဆောင်လူငယ်တို့တော်ဝင်ထမ်းဆောင်ကြမယ်ဆိုတဲ့သမီးလေးရဲ့တချင်းဆိုတန်းလေးတွေကြားတဲ့အခါတိုင်းဟေးဒီသားမေတွေအငိမ့်ထောင်မလားလို့ကိုနိုင်အတန်ထွက်ပေါ်လာတယ်။ဟောဖေဖေးရောင်းအပ်ပြန်လာပြီ။သမီးမာရဲ့ပုံမြင်စာရောပါလား။ဒေစာရောပါလား။ငွေတားရောပါလားယ။ကလေးတွေတယောက်တစ်ပေါင်းနဲ့ဝမ်းသာအားရဆူညံသွားတယ်။ဒေါ်ကြီးကအဲ့ရတဲ့ပရိစ္ဆေရင်နဲ့လှဲလျောက်နေတယ်။ကိုနိုင်ထမင်းစားပြီလား။မစားသေးဘူးတက်တက်။ဒီနေ့တော့စိတ်မောလာတယ်ကွာ။လာလေးတက်တက်မင်းလည်းထိုင်အောင်ပေါ့။ဒီနေ့မိတ်ဆွေတို့အမှုကိစ္စနဲ့ပတ်သက်ပြီးတက်သေးခံစရာရှိလို့တရားရုံးပတ်သွားရင်လည်းဆွေဆွေတို့သားမီနဲ့တွေ့ခဲ့တယ်။ဟုတ်လားပြောဆမ်းပါအောင်ဆွေဆွေကပြောင်းလဲနေပြီလား။အရင်ကဂရိုရီဝိုင်းမှာပျော်ပါပါအချိန်ကုန်တဲ့ဆွေဆွေတရားရုံးနေပိုင်းတော့ချေဦးလဲပြီဆိုတော့ခစ်ကိုလိလာတဲ့နေရာမှာတက်တုထက်သားသွားပြီပေါ့။တက်အထင်လွဲနေပါပြီ။ဆွေဆွေကတရားရုံးကိုလိလာဖို့လာတာမဟုတ်ဘူး။သူသားဖရက်အတွက်အမကန်ကိစ္စအတွက်လာတာ။ဟမ်ဘာလို့လဲ။ပုံမှန်သုံးခုကိုခိုးမှုတဲ့။အိုးဟုတ်ရဲ့လားကိုနိုင်ရဲ့။ကောင်းလေးရလူများရင်လေကောင်းမှတက်ထားတဲ့မီးလုံးကိုတက်ဖြုတ်တယ်ဆိုပဲ။ဆွေဆွေရတော့တရလူကိုပဲအန်တခဲခဲနဲ့မချိမချမ်းဖြစ်နေတာ။ကလေးချင်းမြောက်ပြီလို့အပျော်ပြက်လုပ်တဲ့ကိစ္စဘာမှတန်မှုရှိတဲ့ပစ္စည်းလည်းမဟုတ်တော့။ဗဇက်ကစိုးလိုက်စိုးမရင်ပြိမဲ့ကိစ္စရေးကြည့်ခွင့်ချက်လုပ်ပြီးကတ်တန်ရမလားပေါ့။အိုးတန်မှုရှိရှိမရှိရှိခိုးတာခိုးတာပဲ။ဒီလိုဇာရိတာပြက်ပြားတာတော့မှတ်လောက်သားလောက်စိုးမပြီးမှရမယ်။ fresh ဆိုတာလည်းကလေးမှမဟုတ်တော့တာ။အမနဲ့မတိတ်မိမ့်ပဲ哦မူချိုးလည်းအောင်းမိတယ်ခုနရဲ့မူချိုးအခုလောက်ဆိုဘဲဘွားမျိုးရောက်နေပြီလေရုပ်ကလေးကလှလာမင်းကလေးလည်းဖြစ်တော့သူ့ဘဝကတော့မတွေ့ရဆရာပါပဲတတ်တတ်ဟိုမှာကြည့်စမ်းနဲတဲ့ပေါက်ဖက်ကြီးတွေမဟုတ်ဘူးခုနရကကျမရဲ့ခံစားမှုကိုလမ်းလွှဲလိုက်တာလားမသိသူ့ရဲ့မနီးမွေးမှာရှိတဲ့နှွေးသားကိပင်မျိုးဂိုင်းတစ်ဂိုင်းမှာကျမကိုညွှန်ပြတယ်ပေါက်ဖက်ကြီးကပင်ပြိုရဲ့အရွယ်အညော့ဖိုးတွေကိုစားတောက်လိုက်တယ်မှာရဆရာမရှိတကူလုံးအဝလည်းစားတောက်ထားတဲ့အတွက်ထွားချိုင်တုတ်ခိုင်နေပါတယ်ရွံ့ဆရာပင်ကောင်းနေတယ်အဲ့ဒီပေါက်ဖက်ကဒေါ်ပုတို့နှွေးသားကိပင်ကလေးကတော့မူချုပ်ပေါ့သူကဗဟေဒီဆန်နေလိုက်တာသူ့ရဲ့ဗဟေဒီရဲ့အဖြေကိုမူကျမစဉ်းစားနေတယ်ကျမစိုက်ပျိုးတဲ့ပန်းတပင်ရှင်တန်ဖွံ့ဖြိုးဝေးစားနိုင်ဖို့မျိုးစားရီလောင်းရေးပီလောင်းပေးခဲ့တာအညွန်ဖူးကိုခုဆွတ်စားတော့မဲ့ပေါက်ဖြက်ကောင်ထော်ပူလက်တွင်ကိုရောက်နေသည်မြတ်မူချိုးဆိုတဲ့ပန်းကလေးကဖွံ့ဖြိုးလန်းစမ်းမလာနိုင်ပေမူချိုးကြီးတယောစံတိတ်ထားမနေပါနဲ့ကွာမူချိုးကိုဝါလေးတွေကအများကြီးပါပဲမူချိုးတယောက်ထဲမင်းပြိုးထောင်ပြုံနဲ့မူချိုးကိုဝါလေးတွေကလန်းစားလာမှာမဟုတ်ဘူးအထက်ကတော့ချက်ကဆိုရှယ်လစ်စနဲ့အောင်မြင်မှုပဲဒီလန်းစင်ကိုသွားတဲ့တနေ့ဆွေဆွေတို့လိုဒနာရှင်တွေမစ္စတာဒါဝစ်တို့လိုလူမဆန်တဲ့အလုပ်ရှင်တွေဒေါ်ပုတို့လိုခေါင်းဖုံပြက်သမားတွေလက်လက်မထူနိုင်တော့ဘူးအဲ့ဒီခါကျမှမူချိုးတို့လိုပန်းကလေးတွေကလန်းစားလာမှာပေါ့ကွာဟေးဟေးဘယ်နဲ့ဟောဗျာကျမတို့တိုင်းသားလုံးအမေရိကန်လေးစင်ငယ်ထွက်ပေါ်လာတယ်။အချိန်ကအလွန်ပူဆက်ပူလာအနည်းခက်လာတဲ့နှွေအခါတမယမေလာရဲ့ညနေခင်းဖြစ်ပါတယ်။အီလိုခါမျိုးမှာမိုးကိုအမျောလင်းကြီးမျောနေတယ်။
小妹样表里话咧，只连问爸到高银表嘛，小姐提前来到母亲那个，在阿里安好在那住，万达片里人住，怎么如阿妹的等你阿来表兄进入进转转巴拉嘞？母亲的怎么果然碰壁的卡卡，一年也问来嘞？而且因为被票数变用那么高，我也没表对嘞，母亲的不愿意搞你嘞。被票六十个，阿边要弄机票嘞，都买一拉个修大波轮嘞，一年是喇叭嘞。但面个母亲也乐过，但米里个嘞母亲乐过，外面有路也随家的了，母亲不空里包过嘞，怎么的？乐克里没落站，甘愿受管拿来吧嘞。母亲，阿妈嘞母亲蛮好耶啦，妈妈面是养没有难，不落皮打嘞母亲耶。妈妈如按我到杭州，只要往大到杭州，准备怎么咋啦吧？母亲嘞，和各地人嘞准备做张地个嘞拉布妈妈耶。他骗母亲呢，忙吹，哎嘞，得了呢，这边微博，记者妈妈骗，都没包拉路水果上来呗，啊，口罩是妈妈趁俺买的微博，好着妈妈，妈妈趁呢新的嘛，母亲宝贝，第一样母亲路使用啊，真实的心理，阿龙啊不是好大呢，母亲蔬菜之类的，母亲路使用好啦，母亲话白使用嘛，老老大嘞，给的皮斯可使用嘛。王大来的母亲耶，这个被马肉马肉的，你是这边母亲的呀你啊？老大在忙边上忙，母亲呢突然想到马里有追来呀肉，他没表对，没路跑，我他没忙，我他没回路安慰了。阿拉家妈妈也忙完过忙吹，都话别的玩的人啥在的哭啊，在那里，阿里在那里乱说啦。都话那啥的，我忙送上被马路阿婆给开呀啦。这是忙个哩，妈妈我们啥子也下路。妈妈对新闻上面对路车马爷的看的这么老，爸妈就讲那么对呀。而妈妈听那马尾随便来说来呀了，怎么哭马呗？谁不对呀？没给娃嘞？姑奶，好些从那伢辈说，没看里阿母出那么多了。哎，姑奶来走路近呢呀？好着妹妹，我妈来走来路阿妹呢呀？哎，走路走来，阿龙做你们吃过呀了？怎么不会没有米阿片的嘞？那时候忙完过忙吹过你个张米送上开呢，特别是也在张忙吹个昨天山南没修了，比如阿龙随便多嘞。黄大宝贝没出耶，他那没出没米阿路是有变么啦了？没米阿长哪路？没追没白，他也过没差来的。初看阿表呢，真的没出米哪个牛牙干的乌拉嘞，那看你的中意哪嘞？你哪个查个？哎，你先不做啥多嘞？你一日咋拉娃嘞？母亲的个了太阿生阿着急也吃的龙骨，阿爸的阿骨拍来着。妹妹呀，母亲，妹妹呀，哎，也买不开娃嘞。母亲闹闹嘞，压你爸呗。这把妹妹呀，喏，这等等我想你嘞，母亲也看过奶奶的病了，着急个他对我没有查来着，别的呢？这把嘞，个嘞，这把嘞，妹妹呀，不都我们孙女打查娃嘞？但妹妹呀，侬讲么？做的么标准？谁的路？谁的哪？为的哪里偏啊？几把呗？我过了母亲，偏准备啊谁路？你打不给了，慢慢呗。看看，俺乱得么呢了？打是帮看，以前毛子也被表叔叔那是帮呀，给母亲追着。没有这路没有偏准呀，做不了王大嘞，虽然没得，做没有不了，你打他嘞，虽然没拿来老把呗。我可偏准的钱嘛，没把撇得，虽然是脏流嘞，做伢咋整的嘞？表妹哩，哥哥伊，母亲表表妹，母亲和荣娃隔离没路，妹妹有事输给啦。妹妹母亲把老路别真来听啦哦，这嘛妹妹虽然呢母亲还没表了，说来多给啦。他妹妹母亲在家什么时候？说俺们等牛牛的大，找不呢牛边来找母亲来拉给。说俺们路走没事，哥哥伊，他将找不呢来开啦。因为要得事找不安心我那不，母亲没他虽然阿母嘞，俺呢你们刚撇的，找不啊要得事跑里靠边牛来多嘞，一边家，那个那个皮罗这边皮皮的嘞，母亲靠嘞。妈妈如妹妹如硬要拉给的嘞，阿龙啊母亲谁说你嘞？那车干嘛里头找没啥皮皮嘞？母亲嘞，这不掉车啊，表现相貌好不？阿哥让麦等牛阿爸面老表面三表呢，好点母亲，你们端呢？你阿爸面老点嘛，都罗啊！虽然我的表路你们苦来路听你来嘞，看来在哪里嘞？都让婆爷操的嘞，母亲靠拉娃没破被买嘞，这不啊，谁查谁查？干嘛哩靠拉买设备？我那些伢又给的啦，好点嘛子？不但你话徒步一条，我那时候话徒步的嘞，徒步话设备，恁早上给的那些，恁都没有黑设备，没错过来背嘞，都话让恁有得拿嘞。
ဒီမိမအစီမပို့ချင်ဘဲနဲ့နေရောသွားချင်နေလားမူချိုဘာလို့ရမှမသိဘူးလေမူချိုကသွားကန်နေမင်းများစိတ်ဆိုးစရာစာရေးခဲ့မိသေးတော့မင်းများစိတ်ဆိုးမယ်ဆိုတာယုံကျင်တယ်လို့ဒေါ်ပို့ကလည်းစိတ်မချတယ်လို့လူကလည်းရထားမူလာနဲ့စက်တိုက်ကိုဖျားတော့တာပဲအိမ်မက်ထဲမှာမမေများအဆူရဲရလိုက်လို့ပြေးရတာအမောမူချိုလည်းမမေများကိုစိတ်ဆူကိုကိုကြီးမတို့ကလည်းမကျင်းနဲ့ပဲရွာပြန်မိတဲ့အတွက်မျက်နှာလည်းမပြချင်မလာဝတ်မဲနဲ့အထင်လွဲခဲ့တာအခုမှဟိုအကိုကိုတက်လွန်တဲ့အကြောင်းစုံသိရပြီးရင်ခွဲပက်လက်ဖြစ်ရတယ်။မူချိုအထင်လွဲကျင်းစဲမိတဲ့တန်းနဲ့မူချိုကောင်းကောင်းခံရတာကိုသတိရမိပါတယ်။မူချိုကလက်အုပ်ကလေးချင်းစကားကိုအဆုံးသတ်လိုက်တယ်။အင်းတော့ပုတော့ပုရိုးသားတဲ့တောသူတောင်သားလေးတွေပေါ်လှည့်နိုင်လွန်ပါတယ်။ကိုင်မူချိုမင်းဆက်လန်းဆက်ပါအောင်နောက်တော့ဘာဖြစ်သွားလဲတော့ပုမင်းကိုအိမ်တိမ်ပို့လိုက်တယ်မဟုတ်လားဟုတ်တယ်ကိုကိုကြီးအခုလိုမမေများတို့မမတို့မူချိုကိုမုန်းပြီဆိုတော့မူချိုလည်းဘယ်သူအားကိုးနေရမလဲမသိဘူးလေအားကိုးစရာလေလို့တော့ပုပဲရှိတော့မူချိုတော့ပုကိုလည်းသိမယုံကြည်ဘူးတော့ပုကတော့မူချိုကိုအားကြီးနဲ့ချော့တာပေါ့တခြားကောင်မလေးတွေကလည်းတော့ပုကပါချတယ်ဆဲတယ်တော့ပုကိုအားကြီးချော့တယ်လေမူချိုသူဒီလိုမလုပ်ကောင်းကောင်းကြွတယ်ကောင်းကောင်းပြောတယ်မူချိုစာတက်ချင်ဆရာမလုပ်ချင်ငွေရှာရမယ်တဲ့ဟုတ်တာပေါ့ဘသူကမူချိုထမင်းလကားကြွပြီးကြောင်းထားပေးမလဲအလုပ်လုပ်ငွေစုပြီးကြောင်းပြန်နေမယ်မူချိုပညာတတ်ရင်ဒုက္ခမရောက်ဘူးလို့အကြံရတော့ဒေါ်ဘူးရှာပေးတဲ့အလုပ်ကိုလုပ်ဖို့ကောင်းညင်လိုက်တယ်လေပြီးတော့လေအဲ့ဒီမှာပဲသူကနောက်ဆုံးအိမ်ကနေအခုဒေါ်လေးတို့အိမ်မူချိုသဘောနဲ့ရောက်လာခဲ့တာပါမူချိုဒုက္ခရောက်ပုံကတော့လက်ခုံပါပဲမမတို့မင်းများတို့မူချိုအားကြီးတရရတယ်မူချိုကြောင်းနေတာတဲ့ဘဟုတုတ္တဆုံနာပါမရဲ့တကယ်ပါပဲမူချိုအဖြစ်ကတော့ဖြစ်ဆုံတွေကိုပြောပြလိုက်ပါတယ်အပြင်လောကမှာအမောင်သူကတိတ်တိစပြုတ်နေပြီအနာဂေါရာမှာနေမင်းကလည်းဆုံဆုံမြုပ်ပျောက်ကွယ်သွားပြီလည်းဖြစ်ပါတယ်ထုံညာကတော့အလင်းရောင်လေးတွေတောက်ပနေပြီနှွေသမားရဲ့လေယူးကလေးကတင်ပြီးစပယ်နံကလေးတွေကိုဆောင်လာပါတယ်ဂျီနိုးဆွပြန့်ပွဲကောင်းသောညစ်တညစ်ဖြစ်ခဲ့ရပါတယ်တကြုံကြုံတချင်းချင်းဆက်တန်တဲ့အတူအုံမသေးတာနဲ့နွဲ့နွဲ့ဖိုးခေါ်တို့ကအစာအုပ်ကိုစီဖုန်နှင်းကိုစီနဲ့အလုံးများနေတယ်။သူတို့တောင်းဆိုကြရမှုချုပ်အလုံးလောက်ရာရန်ငင်းဆက်ချေဖုံးမှရှိတဲ့ KTB Biscuit ဆက်ရုံကိုကျမတို့လေးလာရောက်ခဲ့တယ်။အုတ်ထင်းသူလူကြီးတွေဖြစ်ကျမတို့ရဲ့အိမ်နီးချင်းမိတ်ဆွေမမခင်တချင်းကသူ့ပင်လေးတွေကိုမှုချုပ်ဖျက်ဆီးခြင်းခံရသူမခင်မှုနဲ့ဆ ्याम မတော်နုနုတို့ဖြစ်တယ်။ဆ ्याम မတော်နုနုကမှုချုပ်နဲ့ပတ်သက်ပြီးဤဆက်ရုံသို့နှောက်တတီရောက်ဖို့ခဲ့ပြီးသူကကျမတို့အဖွဲ့ရဲ့ခေါင်းဆောင်လို့ဆိုရမယ်။မူချိုကိုတော့မတွေ့ရသေးအဲ့ကျအလုပ်သမားကိုစလဲတူကရင်ကျေးဖို့ရေးစားနဲ့စက်ရုံကိုလိုက်လံပြတာတယ်ဒေါ်နုနုကအပကျန်တဲ့လူစုကတော့အခုတက်ရွယ်တီဘစ်ကွတ်မော်လုံးချင်းကိုမမြင်ဘူးမတွေ့ဘူးသေးပါထို့ကြောင့်မြင်မြင်သမားကကျမတို့အတွက်အဆန်းကြီးတာဖြစ်နေတယ်ကြီးမားတဲ့ DC တွေထဲမှာနှုတ်မုတ်တကြားမုန်းဆက်တွေကိုအချိုးကျစွာထည့်ပြီးတော့ဆက်ကနေလှည့်ပြီးပွေပေးနေတာဖြစ်ပါတယ်ထို့သောဘစ်ကွတ်လုပ်ပုံတွေကိုလည်းတိတိကျကျကိုကြည့်နေတယ်ဦးလာကြီးကမုန်းလုံကပေါပေါဆဆလုပ်ရမရကြောင်းထင်ရှားတာကြောင့်ပြက်ပြတယ်ဒီထဲကြပိတ်ကြအမျိုးသမီးတွေအလုံးမှာအာယုံဆိုင်နေတယ်လို့တက်တက်ကျကျလုပ်ကန်နေတဲ့လူသမားတွေကိုလည်းတွေ့ရတယ်ကျွန်တော်တို့စေယုံမှာဗမာကလာတရုတ်လူမျိုးစုံနေဗျကျွန်တော်တို့အလုံးသမားတွေကဘဝတူချင်းကတော့တရုတ်ရဲ့ကလာရဲ့သွေးကွဲမဲ့မရှိဘဲနဲ့ချစ်ချစ်ခင်ခင်ရှိပါတယ်တချိန်တော့ဆိုအခုဆ ्याम မမြင်တဲ့အတိုင်းပဲတာရင်သာကျွမ်းကျင်တဲ့မုန်းဆရာလည်းမရှိခဲ့ဘူးဒါကလည်းမြမရွေးရမုန်းလုံကမဟုတ်ဘဲနဲ့ဆ ्याम ရဲ့ဒါပေမဲ့တာရင်သာလူသမားတွေကကြိုးစားလေ့လာတာတကြောင်ကလားလူမျိုးမုန်းဆရာကြီးတွေကလည်းပညာမချမ်းပဲနီးပညာစုံသင်ပြပေးလို့အခုလိုတာရင်သာတွေကကျွမ်းကျင်တဲ့မုန်းဆက်ဆရာကြီးတွေပေါ်လာတာပေါ့ဦးလာကြီးကလည်းသူတို့အလုပ်သမားချင်းချစ်ခင်စည်းရုံးပုံကိုလည်းပြောပြလိုက်ပါတယ်ကလေးတွေကြောင်းပေးရဲ့အိမ်မှာအချိန်ကုန်ဖိုက်စကုပ်ကြည့်မဲ့အစားတခါတည်းအခုလိုဘဟုတုတ္တလည်းဖြစ်အသက်ဆန်းလည်းဖြစ်အောင်မရောက်ဘူးတဲ့စက်ရုံအလုပ်တွေကိုလေးလာရခေရတာအကျိုးထွက်တာအကျိုးရှိတာပေါ့ကွယ်ဒေါ်နုနုကဆ ्याम ပီပီသွားရင်လာရင်လည်းကလေးတွေကိုဩဝါဒပေးနေတယ်မူချူတယောက်ကဖြင့်ကျမမျောလင်းထားတာထက်တောင်ပို့ထိုးတက်နေပါလားဆ ्याम ကျမရဲ့စကားကိုဒေါ်နုနုကပြုံးနေပါတယ်အသက်အဖြစ်30မှ5နှစ်ခန့်6နှစ်မြောက်အစွန်းထွက်မြေဖြစ်သည့်ဆ ्याम ဒေါ်နုနုသည်တည်ငြိမ်ပြီးအိမ်နေရည်ကြီးသောရုပ်ရည်လက္ခဏာကြောင့်ပိုရရင်ရော်တယောက်ထင်နေရပါတယ်မူချူဟောရယတသက်စိတ်ရှိရှိပြုပြင်ပေးခဲ့တာပေါ့ဆ ्याम ရဲ့တကယ်အရင်ဘဝကနေကြောင်းပြော်တဲ့ကလေးတယောက်ဖြစ်နေတိုးတက်တာမကြသေးဘူးပွဲစားတော့ဘူကကလတ်ထံဖို့ထိုးပြီးတော့သူ့လက်ထဲကလှည့်ထုတ်သွားတာကျမဘေးကလိုက်ပါလာတဲ့အကြောင်းသိမမခင်ကထိုးသူတိတ်ဆိတ်ခြင်းကိုဖြုတ်ခွန်းလိုက်တယ်အဲ့ဒီခရေအစပြောက်သွားတဲ့မူချိုကိုတရင်စာမှာအနှိမ့်ဆက်ခံအင်းစီမာလေးဖြစ်နေတွေ့ရုံမှာအပဘလို့မှခြေရာကောက်လို့မရခဲ့တော့မူချိုဘွားတော့သွားပြီဆိုပြီးလက်လျှော့ထားလိုက်တာ
အခုလိုအလုတ်သမားဘဝနဲ့ဂုံရှိရှိတွေ့ရလိမ့်မယ်လို့မမျှော်လင့်မိဘူးဆီယာမရဲ့အင်းမူချိုခုတော့ပြောင်းလဲနေပြီပေါ့လေကျမနဲ့မူချိုစပြီးမိတ်ဆွေဖြစ်ခရရအခုတက်တက်တို့မြင်ရတဲ့အသွင်နဲ့တခြားစီပေါ်တက်တက်ရဲ့ဆီယာမကခလေးလေးလေးစကားဆိုလိုက်တယ်ဟုတ်လားဆီယာမအဲတော့မူချိုကဘလို့ပုံစံကိုဆီယာမနဲ့တွေ့ခဲ့တာလဲပြောပါဦးအဲတော့မူချိုပုံစံအောင်သိချင်ဟုတ်ခုံမထိုင်နေတဲ့တရုတ်မလေးကိုသာကြည့်တော့တက်တက်ကျမနဲ့အုံမတျုံမလေးကိုခိုးကြည့်လိုက်တယ်။ဇပင်တို့ဒီခုတ်ပေါ်မှာကော့ပြန်ဝဲတယ်လို့နှဖူးပေါ်မှာဖြတ်ထားတဲ့ဇပင်လေး။ညခုံးကိုအုံမတက်။ညခုံးမွေးကဇင်ရောင်ပေါ်မှာအမိဖက်ကိုပြန်တက်နေပါတယ်။ညခုံးနေမှာအစိမ်းလားအပြာလားအညိုလားအမဲလားမသိခွဲတဲ့အရောင်တွေကိုချက်ထားတယ်။ဒီပုံစံတိုင်းဟုတ်လားဆရာမ။အစ်စ်ပေါ်ရှင်ဒီလိုမျိုးနဲ့နေ့စဉ်ကလေးချောင်းကျူချောင်းပို့လုပ်တဲ့မူချို့ကိုကျမမျက်မှန်းတက်မိတာပေါ့။သူကြောင်းလာကျရင်ကျမတို့ကြောင်းကအချို့ယောက်ျားလေးတွေကတော့ဆက်ဖြစ်ဖြစ်လုပ်တယ်။ကျမစိတ်ထဲသူ့အသွင်ပြေအောင်အင်းစစ်တယောက်လိုတော့မထင်မိဘူး။ကလေးတွေရဲ့ဆွေမျိုးတွေရလားလို့အောက်မေးတဲ့အထီပဲ။အဲ့ထက်တော့ပိုစိတ်ဝင်စားပါဦး။ဒီနေ့လေလမ်းမှာမှခွင်းနှကောင်တဲစီမဲစီကြိုက်တာ။ခပ်ပေါ်ပေါ်ကြည့်နေတဲ့သူတွေကိုတွေ့ရတယ်။တချို့ကတော့ပွဲကြီးပွဲကောင်းပမာခုံကြကွာနှက်ချော်ကွာဆိုပြီးတော့လက်ခုပ်လုံးအားတင်းနေတယ်။အဲ့ဒီချိန်မှာအိုဝမုတ်တန်နဲ့တူမိသက်ကားတစီတောင်မြောက်ကိုအရှိန်နဲ့ပြေးလာတယ်။ကျမ်းပိုရောက်နေတဲ့မူချိုကလမ်းဘေးပရိသတ်နဲ့အတူခွေးနှကောင်ကိုတွေ့ရွေ့အရှိန်နဲ့နှိကက်လာတဲ့မိသက်ကားကိုတလဲစွရင်စွာကြည့်ပြီးဘာမပြောညာမပြောနဲ့အနားမှာရှိတဲ့ဒီဟင်းကားတဲ့ရဲ့ပကံရည်စည်းစလုံးကြီးကိုမပြီးလမ်းလယ်မှာခွေးနှကောင်ကိုဖွမ်းကနေလောင်းလိုက်ပါလေရောအဲ့တော့မှသူနိုင်ကိုနိုင်ကိုက်နေတဲ့ခွေးနှကောင်ကလည်းပြေးကြတယ်အရှိန်ပြင်းမိသက်ကားရဲ့လက်မထံလေးကိုလွတ်သွားတယ်မူချိုကိုယ်တိုင်လည်းကားဘေးကနေတည်တည်လေးလွတ်သွားတာကိုအသေးထိတ်စရာတွေ့ရတယ်မူချိုရဲ့ရှုံးများတဲ့ငွေမအဖြစ်အမှတ်မထင်တွေ့ခဲ့ရတဲ့မြင်တွေ့ရတဲ့မြင်ကွင်းကြောင့်ချီမွန်ဩဘာနေနဲ့ကြည့်ခဲ့ရတယ်။ဒါတွေကတော့လူတွေရဲ့အမြင်မှာအသေးအဖွဲပါပဲ။ကျမရဲ့စိတ်ထဲမှာတော့ဒီမိန်းကလေးကကိုယ့်ရဲ့မျက်စိအောင်မှာအမြင်မတော်ကားတိုက်သေးမှလဲခွေးပင်ဖြစ်လင်ကစားလက်ပိုက်ပြီးတော့မကြည့်တတ်တဲ့မိန်းကလေးအသေးနှလုံးပါတဲ့လူလိုပဲမြင်တယ်လေ။သူဝိုးဝိုးလလန်တဲထားတဲ့ရှီကိုမပြောမစို့ခွေးကိုလောင်းရပါမလားဆိုပြီးတော့လဲတုတ်တရားကကလန်ရန်တွေ့တယ်ဒါနဲ့ကျမကပဲစိတ်ဝင်စားသွားပြီးတော့မူချိုရှိမှမမမရက်တည်ပေးခဲ့တာဒီမှာအတော်ရင်သူအခုလိုမကြောက်မရွံ့ရှင်နဲ့လောင်းလို့တာပေါ့မဟုတ်ရင်သွေးတန်တည်းမျက်စိရှိမှမစိတ်မချမ်းသာစရာတွေဖြစ်ကုန်မှာပါတယ်လို့ပြောလိုက်တော့မှအတုတ်တယ်လဲနှိမ့်သက်သွားပါတော့တယ်ကျမကိုယ်တိုင်ကသူမုန်းလာရောက်တဲ့အကြောင်းကဆရာမဖြစ်လို့လဲပို့ပြီးတော့မျက်နှာပိုးတက်လိုက်တယ်ကဲလာသမီးသူ့ရေကိုအစားယူပေးလိုက်ပါကွယ်မူချိုကိုကျောင်းဝန်းရဲ့ရှေးဘုံပိုင်းမှာကျေယူစီတယ်။မူချိုကလည်းအပြိုရွယ်ကလေးပြပြလူပုံလယ်မှာရန်ထောင်ခရရတော့ရှက်နေပြီးကျမရဲ့ဖိမမှုနဲ့ဝမ်းသာအားရဖြစ်သွားတယ်။ဒီလိုနဲ့သူ့ရဲ့အကြောင်းလေးကိုမင်းမြတ်ကြည့်ပြီးဒုက္ခရောက်သူကိုကယ်တင်ရမယ်ဝတရားရှိတာတကြောင်သူ့ဘဝလွတ်မြောက်ရေးကိုကူညီပေးခဲ့တာပါပဲ။သူနဲ့တူပါလာတဲ့ကလေးမအစိမ်းဆိုတာကျမတို့စုံစမ်းမင်းမြတ်လိုက်တော့မကောင်းတဲ့ဘဝမျိုးတော့ရောက်ခဲ့ဘူးတဲ့မင်းကလေးဆိုတာသိရတယ်။ကျမအနေနဲ့မိတ်ဆွေလူမှုဝန်နဲ့အရာရှိတူနဲ့ဆက်သွယ်ပြီးနောက်ဆုံးအသင့်လျော်ဆုံးဖြစ်တဲ့အမျိုးသမီးဆောက်ရှောက်ရဲ့အဖွဲ့ကိုအနှံပေးလိုက်တာ။မူချိုကလေသူနောက်ဆုံးနေတဲ့အရာစိတ်တဘာဝတွေကိုညှိတွေပါလာခဲ့တယ်။အခြားတော့မဟုတ်ဘူး။ကောင်းကောင်းဝတ်ကောင်းကောင်းစားလှပခြင်းနဲ့စိတ်တက်ကလေးပဲ။ငယ်ရဲ့သူမိန်းကလေးမလို့အဆိုးဆုံးလို့တော့ဆိုလို့မရဘူးပေါ့လေ။ဒါပေမဲ့ဒါမျိုးကတာမန်ထက်တော့မလွန်ခဲ့တယ်ဟုတ်မလား။သူနဲ့နှိစက်ရပတ်ဝန်းကျင်ရဲ့ရှောင်ပြန့်ဟမှုတွေပေါ်ဆံမရဲ့ဟုတ်ပါတယ်တသက်ဒါမဲ့သူရဲ့ပင်ကိုစိတ်တက်အခန့်နဲ့အယောင်သွေးရှိပြီးသားဆိုတာကျမတို့လည်းအကဲခတ်မိသေးတာမလို့ဒီပေါ်ရဲ့အညစ်ကြေးလောက်ကတော့ကျမတို့နေ့စဉ်အတိပေးတရားနဲ့တက်ဆင်ပေးလိုက်ရင်ရနိုင်တာပဲလေ။ဘာနဲ့တူလဲဆိုတော့တာရီဦးကခြေဖလာကလေးလေးလို့ပေါ်တသက်ရဲ့နေ့စဉ်နဲ့အများတိုက်ချွတ်စည်းကြောတန့်စင်တော့ပြောင်းလဲတန့်ရှင်းနေရပါလေ။တကယ်လို့မတိုက်မချွတ်ပဲပြစ်ဆက်လက်ခတ်သုံးဆွဲနေမယ်ဆိုတော့ဂျင်းညိစော်နံပြီးတော့တာရီခွက်အဖြစ်နဲ့တော့အသုံးပြုရမယ်စာအင်တာခန်းလေးကိုရှောက်သွားနိုင်နေမဟုတ်လားမူချိုလေးရဲ့စိတ်ကိုလည်းလေနုနယ်တဲ့ဘဝမှာတသက်တူကပြုတ်ပြင်ပေးမယ်လူကောင်းနဲ့တွေ့တယ်တသက်ပြုတ်ပြင်နိုင်လို့လေအခြေခံစိတ်ဓာတ်လေးတွေကကောင်းမင်းအမြင့်တွေခဲ့တာဒါပေမဲ့အဲ့ဒီစိတ်ဓာတ်လေးတွေကအရေးချမ်းလေးတွေမတိုင်မချို့အရောက်မတင်မဲ့အင်းစီချုံအဖြစ်ပြစ်စလက်ခတ်သုံးဆွဲခံရတဲ့မူချိုကကျမလက်ထဲရောက်တော့အတော်လေးချင်းညစ်တက်စားပြုတ်နေတာကျမဘလောက်ကြိုးစားရလဲဆိုတော့တသက်သားစဉ်းစားကြည့်ပါတော့ရှုံပါတယ်ဆံမရေရှုံပါတယ်ကျမကိုတွေ့မလို့ပို့ပြီးယုံပါတယ်ကျမတော်ဘလောက်တီးခံပြီးတော့စိတ်ရှည်ပြုထောင်ခဲ့ရလဲဆိုတာအင်းဒီစင်မမခင်အတိဆုံးပါပဲ။ငယ်တော့ကတော့ငယ်စင်မလို့အပြူရွယ်လေးရောက်တော့လဲထိန်ရသိန်းရလဲခတ်တပါနော်။အင်းနဲနော်တဲ့တောင်ဝင်ကြီးမဟုတ်ဘူး။ဆီယမလို့စိတ်ထားမလို့တာပေါ့။ကျမတော်ဆီယမကိုတိတ်ကျဆွတင်တာပဲချီလဲချီကျူတယ်။ဒါလောက်လဲမဟုတ်ပါဘူးရှင်။
မူချုံမှာအခြေခံအနေနဲ့တသက်ကပုံသွင်းပြီးသားမလို့ပါကျမအနေနဲ့အရှောင်းတမှုတက်စင်ဖို့ပဲလိုတာပါရန်ကုန်မြို့ရဲချင်းနှင်းဝင်ရောက်လာပြီးမလို့ကားတည်တမတ်တိုင်းရောက်တိုင်းလူတွေကိုတိုး၍လာခဲ့ပါတယ်လာဖွာဒီမှာထိုင်ပါကျမနာတို့ရောက်လာတဲ့အဖွားကိုတယောက်နဲ့မိမငယ်အားကျမနဲ့ဆရာမကနေရာဖဲ့ပေးလိုက်တယ်။အဖွားကိုပါဇက်ကဖွင့်အား၍ကျေးဇူးတင်စကားမဆိုတော့လဲ။ဝမ်းသာမျက်နှာနဲ့ကျမတို့ကိုကြည့်နေပါတယ်။ကျမတို့လည်းစကားစာကိုဖြတ်ပြီးတော့လူစုမကွဲဖို့ကိုဆင်းရမယ့်မှတ်တမ်းကိုမလွန်စေဖို့ကိုအာရုံထားပြီးလာခဲ့ကြပါတော့တယ်။မနက်ခင်းယုံသမားအောင်သမားတွေအတွက်ကျွေးရမွေးရချက်ပြုတ်ကြလို့ထည့်ပေးရမယ့်ဖူးတွေတက်ဖူးတွေရှေးဖူးတွေပြင်ဆင်ရတဲ့အလုပ်များနေခြင်းတကားခောက်တန်းကြရတယ်အရှိမကိုနိုင်မရှိဘူးထင်တယ်။ဖေဖေအိမ်သားရဲ့သတင်းစာနဲ့ဝင်သွားတယ်မေမေ။မမမေမများတော့အရှိမရှိနေတယ်။အေးဒါလို့ဆိုတော့သေးရဲ့ဒီမှာမေလက်မအောင်။ကျမတည်းမီးဖို့ဘွားထမင်းအိုးကိုမကက်စေဖို့ဂယုဆိုင်နေတယ်။ထမင်းကျော်ကဆွနွေဝါကလေးပဲပြုံနဲ့ခရမ်းကျင်နေစစ်တော်နေအကွင့်ကြီးရောနောပါဝင်နဲ့ကျမရဲ့ထမင်းကျော်အနံကတင်းပြန်နေတယ်။တမီးတို့မှာထမင်းကျော်နဲ့တွဲဖက်ဖို့အတွက်ရှင်နွေးချောင်းကိုပြစ်ဆင်နေပါတယ်။ကဲဒါတို့တမီးတို့စနေကြဖေဖေတို့ကိုဦးချဖို့မင်းနေအောင်နော်မမေအင်းရှိခဏသွားအောင်မယ်ဟောဒီမှာဆွေဆွေရစားပေးလိုက်တဲ့တသက်ရေကျမမီးဖို့ကြောင့်ထွက်ထွက်ချင်းထော်ကြီးကပပင်းတို့ပါတယ်ဟုတ်လားထော်ကြီးဘသူလာပေးရလဲဆွေဆွေသားကြီးလို့ပြောတယ်အော်ဖရက်တင်နေဖရက်တော့ဟုတ်မှမထင်ဘူးကောင်းလေးရတိမ့်တိမ့်မွေ့မွေ့ဖရက်ကငါဘိုးတို့အမြင်ဖို့တာလမ်းတရရုပ်လေးမဟုတ်လားတို့ကြီးမထမ်းခိုင်းအောင်လားခိုင်းပါသေးတယ်သူကအလုပ်သွားအောင်မမလို့ဆိုလှည့်ပြန်သွားတာမတက်နိုင်ဘူးအလုံးဘယ်လို့လဲဖရမဟုတ်ရဲ့လားစိတ်ထဲဇဝေဇဝါနဲ့စားလေးကိုကမန်းကရန်ဖောက်လိုက်တယ်တက်မင်းနဲ့ဆွေဆွေမတွေ့ရတာကြာသွားပြီကြာမှာပေါ်ဆွေဆွေမမင်းစီမလာနိုင်တာဟုတ်ကိုထွန်းနိုင်ရုံဖုန်းဆက်အောင်မလို့တော့စိတ်ကူးရပါတယ်ဒါမဲ့ဆွေဆွေလည်းစိတ်ခက်ပြက်ပြက်ရှိတာနဲ့ဘသူစီမှာအခုညီမတောင်းချင်တာနဲ့ပဲဆိုပါတော့လွန်ခဲ့တဲ့၃လလောက်ကပဲကိုကိုအဖမ်းခံရတယ်စင်နိုင်လောက်ထောက်လန်းရလောက်ခေါ်သွားတာအေယိုလည်းစုံစုံလင်လင်ရှာဖွေခံရတယ်စားစားရနေလဲတိမ့်သွားတယ်။ရွှေကလဝက်လက်စားတွေကိုလည်းစစ်စစ်မှတ်သားသွားတယ်။စီးပွားရေးနဲ့ပတ်သက်ပြီးကိုကိုဘလို့ချေရှုပ်လဲဆွဆွမသိတာအမှန်ပဲ။သူ့လုပ်ကိစ္စနဲ့ပတ်သက်ရင်ဟိုတုန်းကလည်းဆွဆွကိုပြောလို့မရှိဘူး။ဆွဆွတို့အင်အားလူတွေအနေနဲ့လည်းကောင်းကောင်းဝက်ကောင်းကောင်းစားရင်ကျေနပ်တာလေ။ဘာမှသိအောင်လည်းမကြိုးစားခဲ့ဘူး။ဆွဆွတို့မတင်းတိမ်မယောင်ရဲမှုရှိတဲ့နဲ့အတိုင်းအတာထက်လွန်ကဲပြီးကောင်းကောင်းဝက်ကောင်းကောင်းစားကောင်းကောင်းကြွားကြံမှုကြောင့်ကိုကိုဒီလိုဖြစ်မျိုးဖြစ်ရတယ်လို့စင်စင်မိတဲ့တဲ့ရယ်အခုတော့တက်ရည်တက်တက်ကျမစာဖတ်တန်းလန်းဖြစ်နေစေကိုနိုင်တန်ကိုကြားရတယ်ကိုနိုင်ဆွဆွစီရဆာရလို့ဖတ်နေတယ်ဦးမျိုးလည်းအဖမ်းခံရလို့တဲ့ကိုနိုင်သတင်းစာတန်းလန်းနဲ့ကျမအပားကိုရောက်လာပြီးစာကိုဆက်ဖတ်တယ်အခုတော့နောင်နာတရားပြင်းနေကိုကိုလွတ်မဲ့ရက်ကိုစောင့်နေပါတယ်အခုဆွဆွတို့သားမိကိုမင်းမျက်စိချင်းနဲ့ဟိုရုံးခါကုမ္ပဏီပိုင်ရှင်လိုင်စင်တထေးတူရဲ့လိုဝိုင်းဝိုင်းလေခါစားနေရတဲ့လူတွေဆွေဆွေအခံပွဲမှာတပြော်တပါးစားတော့တဲ့ပုဂ္ဂိုလ်တွေကပျောက်ကွယ်သွားပြီလမ်းမှာမရှောင်တာမတင်းတာလို့တွေ့ရင်တော့အခုညစ်ပေးရမှာဆိုလို့ဟာပပတ်မရှိကြဘူးကိုခင်မွန်တဲ့လွမြောက်လွမြောက်ကြောင်းစူးစားကြလို့ဆွေကလေစကောင်းရှိအောင်တော့တွေ့ရအောင်မှမလာစေချင်ဘူးတဲ့တော်တော်နေတနွေတစင်ပါလာရင်သူတို့ပါသက်ဆိုင်ရတမျိုးတနည်းနဲ့အထင်လဲတော့မှဆွလို့ရလေအတူရောင်မိတ်ဆွေတွေပါလားတကယ်တော့သူတို့ကိုအဆိုးဆိုးလို့တော့မရပါဘူးအများအဖြစ်ကိုကျိုးကိုထိခိုက်လာရင်တော့အတော်လေးပဲထိတ်လန့်ကြတာပဲလေထားပါတော့လေဒါရီရလည်းအရှုံးနဲ့ရအမျက်ဆိုတော့သင်ငန်းစာယူရမှာပဲအခုချိန်မှာဝမ်းသာကြလေရဆန်းအောင်စင်မှာဆွေဆွေသားဖရက်နာမည်ပါခဲ့တယ်ဒါနဲ့သားနာမည်ကဖရက်မဟုတ်တော့ဘူးဇဝုဖြစ်နေပြီသူဆန်းသားလျောက်သူ့အကျိုက်ပြောင်းထားတာဒါကသူ့ရဲ့မိုက်မဲမှုအတွက်ရုံးပြန်အားနေနားရောက်ပြီးကလေးကစတင်ပြောင်းလဲလာပြီလေအထူးသဖြင့်သူ့ကိုပညာပေးဆုံးမလိုက်တဲ့တရားသူကြီးကသူ့လိုဆွဲလန်းတဲ့မိန်းကလေးရဲ့ဖခင်ဖြစ်နေတယ်။အဲ့ဒီမိန်းကလေးကသူ့ကိုထင်သေးစွာနဲ့ညှင်းပယ်လိုက်တာရဲ့။သူ့စိတ်ကိုအတော်လေးလှုပ်ရှားစေတယ်လို့ဆွတ်ဆွတ်ထင်တယ်။ဘလို့ကြောင့်မဖြစ်ဖြစ်ဒီချက်တွေကဆွတ်ဆွတ်အတွက်ကောင်းတာပဲတဲ့ရဲ့။ဆွတ်ဆွတ်တော့မလဲလေ။ဒီသားအတွက်အတော်စိတ်ဒုက္ခရောက်လာတာ။အားလုံးကလည်းသားသမီးမကောင်မိဘကောင်ဆိုပြီးလက်ညှိုးဝိုင်းထိုးကြတယ်။အစားအရောမခံချင်ဘူးလေ။ဒါပေမဲ့လည်းစိတ်စိတ်တွေးကြည့်ရင်တော့မငင်းတာအောင်မှန်ပါတယ်။အထက်တန်းကြကြနေမယ်ကောင်းကောင်းဝက်ကောင်းကောင်းစားမယ်။ဒါကတော့ဆွဆွတို့ဝါတာပဲ။ဒီဝါရနဲ့လည်းညီငွေပေးဝယ်လို့ရသမျှအသားသမီးတွေအလိုဆန္ဒဖြည့်ခဲ့တာကြီးပဲ။အရာရာမှအရန်သက်လို့လေသေးမရှိအောင်ကောင်းကောင်းဝက်ကောင်းကောင်းနေထိုင်လာသူပြပြသူတို့အဖို့မှာပူရပန်ရတယ်ပင်ပန်းရတယ်ချွတ်ထွက်ရတယ်ဆိုတဲ့ဝါရအောင်နားမလဲတော့ဘူးလေ။နားလဲအောင်လည်းမကြိုးစားဘူး။သူတို့လိုတာကိုလည်းဖြန့်လိုက်ရင်မိဘစီကလွယ်လွယ်လေးရတယ်လို့ထင်တော့မဆန်းတော့ပါဘူး။ဆွေဆွေကအလိုလိုက်ပါခဲ့တယ်မဟုတ်လားတဲ့ရဲ့ဒီထဲမှာဖရက်ကအ
ထူးခြားဆုံးပဲငယ်စဉ်ကလေးကသူကမိဘထိုင်ဆူထိုင်တဲ့ကလေးမဟုတ်ဘူးဖရဲ့ရဲ့ငယ်ဘဝကိုပြန်တွေးရင်လဲစားစရာတောက်စရာကစားစရာအကောင်းဆုံးအဖိုးတန်ဆုံးတွေဝယ်ပေးခဲ့ပေမဲ့အစားထိုးမရတဲ့မိဘမြတ်တာရှင်ငွေကိုယာနှုံးပြည့်မရတဲ့ကလေးလို့ဆိုရမယ်ဆွေရနုပ်ဘူးတိုင်မိခင်မလို့လားမသိသားသမီးရတော့၄နှစ်အတွင်း၃ယောက်ဖြစ်ခဲ့တယ်ဒီထဲဆွေဆိုတဲ့ဆွေရလည်းကလေးပြုစုဖို့ဝါသနာမပါစိတ်လည်းမရှိနာနေတယ်လက်ထဲမှာပဲအထားလှလာပါပါလေးဝတ်စားရုပ်ရှင်သွားကန်ဒီဆွေဆွေနာလာရှောက်ရင်ပေါင်လင်းကျောင်းအသာလေးဆွဲတဲ့ထီကိုမိုက်ခဲ့တာပေါ့ကိုကိုဆိုရကလည်းသူ့အလုံးနဲ့သူလေးဒါကြောင့်မိစုံဖဆုံရှိရတဲ့ရှင်ဟုတ်မကွာယူရမယ်လို့စီကံပေးမဲ့သူခင်မဲ့နေတယ်လို့မဖြစ်နေဘူးလားတရားစွန့်ကြေးတွေဆက်နေရပြီပေါ့တော့အညုံမတုံးခင်စူးစားပြပြမှုဆွဆွတို့တာဝန်ပဲအပြုသဘောနဲ့ဝေဖန်တဲ့ပဝန်းကျင်ကိုအာကာရမထားပဲပဝန်းကျင်နဲ့လက်တွဲခဲ့တဲ့တဲ့ရင်တာအကျန်တဲ့ကလေးနှစ်ယောက်ထက်စိတ်သက်ပြင်းနေဒါကြောင့်လေဒီချင်းနေရောက်ခဲ့တာသူနဲ့တက်တူရွယ်တူကောလိပ်ကျောင်းသားကြီးတွေဖြစ်တချို့ကလည်းလူသမားတွေဖြစ်မျက်နှာပွင့်နေချင်းသူတို့မှလူတိုင်းရဲ့အထင်သေးစွာအော်နှလုံးနာခြင်းဖြစ်ကိုတဖြည်းဖြည်းမြင်လာတယ်ညလာအောင်လဲသွေးထိုးလုံးစော်တာခံရတာဦးဒီတော့မခံချင်စိတ်နဲ့စူးစားလာတယ်မင်းစံပေဦးပေးတယ်လို့လေညာပိုင်းလူငယ်ကြီးကတက်ပြီးတော့တနေ့လေလုံးအားလက်တဲ့သားအချိန်အလားအသတ်မဖြုံးအောင်35ပြားနေစားအလုပ်ကိုလေသူ့ရဲ့ဦးရီတော်နဲ့စံဖတ်မစားလိုက်တဲ့အခါပူပြီးဘဝဆိုတာသဘောပေါက်သွားတယ်ထမင်းကိုလည်းလေထမင်းဦးဝရရဲဆိုတဲ့အသည့်ဟာကိုကိုရိုင်းအလုပ်လုံးမှာပျောက်သွားပါလားဆိုတာကိုနားလည်လာတယ်လေအခုလိုရှိလိုက်လို့လည်းလေမယူဆလိုက်ပါနဲ့ဦးချောက်ပြက်ကင်တဲလဲစင်လို့တော့မြူးစားနဲ့လူသေးတဲ့တဲ့ရေးအများကြီးပဲဒါမဲ့အရင်ကလန်တဲ့ friend နဲ့စားရင်တော့အိမ်တစီလေးဇုံးနေနဲ့အများကြီးအိမ်ကြီးရနေပါပြီဒီအတွက်မင်းတို့လည်းတနိုင်တလောက်ကူညီပါအောင်ဆုံးမပါအောင်အားပေးပါအောင်လို့ဖိတ်ခေါ်ပါတယ်ကဲသက်စားလေးရှင်နေပြီတော့မယ်စကားမဆက်ဒေါပူလဲလေမောင်ခုံမှုနဲ့ထောင်ချနေရလို့ကြားတယ်ဒါကြောင့်မဆိုင်ကီကိုတယောက်တည်းရွာပြန်လွတ်တယ်အိမ်မှာကလေးငယ်မရှိတော့မူစီလဲအလုံးပြန်သွားပြီအာကိုစာတားနှစ်ယောက်တောင်ရှိနေပြီမို့လို့ဒရိုက်ဘာစားမိလဲအလုံးထွက်ခွင့်ပေးလိုက်ပြီဆွေဆွေလဲအခုအရင်အားလိုလက်ရလက်ရမလုပ်တော့ဘူးအတုံးနှုံးနဲ့ရေးရရင်တော့အစီကံဒလေကြီးမရှိတော့ဘူးတော်မဲခါကြီးနဲ့အတူပဲအိမ်မှုကိစ္စတွေကိုနိုင်တဲ့လောက်ထိန်းနေရတယ်ဆွေဆွေတို့ဒေတာစိတ်မှာအမျိုးသမီးအိမ်တွင်းမှုတန်တန်ပေးလို့ဆွေဆွေတက်ခဲ့တယ်အစားတော့ဆွေဆွေဟိုတုန်းကဝယ်ထားတဲ့လျှက်စက်အချုပ်ဆက်ကလေးကပစိုးထမိန်လောက်သာချုပ်ခဲရာနေအခုလိုချွတ်တာအလေးထားမှန်းသိလာတဲ့အချိန်မှာကိုယ်ရအချုပ်လုပ်ကလေးတက်ထားချင်တာနဲ့တင်းတန်းတက်ခဲ့မိတာလေအခုတော့အချုပ်လုပ်မှုတွေမကပါဘူးဒီသဘောတွေပါစိတ်ဝင်စားသွားပြီ gain တော်ပြီဟဲ့အားလည်းရမှာတွေ့ချသေးတာပေါ့လူပြောင်းလဲပင်မဲ့ခင်မုံမှုပြောင်းလဲဆွဆွနဲ့ဆွဆွရဲ့စားကအဆုံးသက်သွားတယ်ကျမရှင်နဲ့ဝမ်းနဲ့ချင်းနေနဲ့ရှုပ်ရှက်ခတ်နေပါတယ်ခင်မုံတဲ့အတွက်ပုံပင်တော့ကဖြစ်ရမယ်ဆွဆွအားကိုချင်းစာမိပြီးတော့ဝမ်းသာရကတော့ fresh ရဲ့ပြောင်းလဲမှုတွေနောင်နာတရားကနေဝင်စားလာတဲ့အသည့်တရားကြောင့်ပါဟေးသက်ဆွတ်ဆွတ်စာဖတ်ပြီးတိတ်လဲဝမ်းသာမဖြစ်နိုင်နဲ့哦ဒီမှာလေးဝမ်းသာစရာတစ်ခုချန်သေးတယ်ကိုနိုင်ကကျမရဲ့ပခုံးကိုပုတ်ကလက်ထဲကသတင်းစာကိုထုတ်ပြလိုက်ပါတယ်ကျမရောင်းချာချာနဲ့လှမ်းယူပြီးကိုနိုင်ထောက်ပြရတဲ့နေရာကိုဖတ်လိုက်ပါတယ်မူချူစံပြလို့သာအရွေးခံရတယ်ဟေ့ဒါကြောင့်ကဘာကျော်စစ်တင်တာပြည်ကြီးနဖူရှန်ကပြောတာကျွန်ုပ်ရဲ့အပြည့်အစုံနဲ့မဖြစ်နိုင်ဘူးဆိုတဲ့စကားလုံးမရှိဘူးစူးစမ်းရင်ဖြစ်နိုင်တယ်တဲ့ရုံးချိန်တော့ကြမှာဆိုတော့ကြောင့်ထမင်းကိုကမန်ကရန်ဆိုင်ကိုနိုင်ကထိုးသွင်းမှတ်ချက်ချလိုက်ပါတယ်။မူချိုးအတွက်တအိမ်လုံးလဲဝမ်းသာခုံယူနေတယ်။မျောလင့်ထားတဲ့အတိုင်းထိုးညက်နေမှာမူချိုးကျမတို့အိမ်တို့ပေါက်ချလာတယ်။သစ္စာရှိသောမူချိုးသည်ကျမတို့နဲ့ပြန်လဲဆုံတွေ့သည့်တိုင်းဆ iam မထုံလုံးလူကိုမခွဲခဲ့။သူ့ဘဝပထမပိုင်းကိုပြိုးထောင်ပေးတဲ့ကျမတို့အားဘဝဒုတိယပိုင်းမှာမြေတောင်မြောက်ပေးခဲ့တဲ့ဒေါ်နုနုနဲ့ညီများရဲ့မေတ္တာတရားထားရှိတယ်။သူရရင်ကလေးချောင်းနဲ့ဘဝကိုရုန်းကန်နေတဲ့မူဆူမဒေါ်နုနုအဖို့ကျမတို့ဘဝထက်ပင်မနွမ်းနယ်နေသည်ဆိုကမူချိုကကိုကြီးဖိမတဲ့ဝတ္တရားနဲ့ခြေပြွန်စွာလက်တွဲခဲ့တယ်။သူရရင်ကျမတို့အိမ်ကိုတော့တပတ်တခါအလာမပြတ်ပါဘယ်နဲ့လဲမူချိုရွာပြန်ဆ iam မလုပ်မယ်ဆိုရဲသူကစံပြအလို့သမားရွေးခံရတော့ရွာအောင်မေ့ပြီ။အချိန်နဲ့ဆက်ရုံအလုပ်သမားဖြစ်သွားတာဟောမမရဲ့အခုကတော့အလုပ်မှာပြောနေပါပြီဒါမဲ့ရွာတော့မမိပါဘူးအပန်းဖြေစခန်းကပြန်လာလို့ခွင့်ရတဲ့အခါရွာကိုလဲသွားအောင်မယ်ရွာကလေးတွေစာသင်ပေးဖို့ဆေးကုပေးဖို့တာဝန်တော့အုံမတို့တည်တာတို့တာဝန်ပေါ့နော်လို့မူချိုကရေမောကပြောနေပါတယ်ကိုနိုင်မျောလင့်ထားတယ်လို့ပဲကိုနိုင်လမ်းတရေတွေကိုအရှင်ကနင်းနင်းတန်ပေးခဲ့တဲ့နေ့လက်အစားပြစ်ဒဏ်ရတဲ့အချိန်တွင်အစိုးရတမောကျင်းတို့စိတ်ကန်းကုန်တင်ကုန်ချတို့ဆက်ရုံလက်ရုံတို့မှလှုပ်အားပေးတယ်ငွေကြေးတွေကိုများများဆောင်ခိုင်းအောင်မယ်ကိုနိုင်အေးဟေးအောင်မြင်ပါစေလို့ပဲဆုတောင်းရမယ်ဟေး
นับไปเรื่อยๆว่าใช้สกันตัวอับปั้นผีจ้าเลยมุชูรู้สัญญาลูตาเรียจ้ะไล่หลังการโน้ตเสร็จเลยลูกจีก้าจะเข็นอะไรอารมณ์นี้ดูมุชูมีนาลีอาเลยแล้วสันนี่เลยไล่ปุ๊ดูลูดูสุก้าเลยชวนเล่นเปียววานสอนในสก้าสมีเปียวนี่เลยจะมารู้มีตาสุสยามาโจนุนุมีตาสุจะน่าจันเจอีน่าอยากตาจันในบีพีเจเซนเนตุเขมอับเจน่าโซว่ากันในยาวลาตุก้าสวยๆเนเน่เมาโซอูเฮ้สวยๆประตูไล่ปุ๊ดอะไร มูชูเลยมูชูไปมูชูเอาละเอเล่โอเดเนียไม่ลาบิชูชูเวมูชูจำเปียตาเรียฮอริตาจิอาจุดเจเนียบ้ามาเล่มูชูฮอริมาชูชูเนียจะเสด็จอมรุกอนเนมูชูนักกะปะคงหัวพลีเอตุตาโรมังเนไม่เสบไลเดเพื่อจะบ้ามีอยู่ตามยาส่งเวเดฟรักของมังโซอุดิปสุกว่าสิเลชิพชูเนติดิขังงานลูจิเซเนเร ไอ้ตัวมีมาสั่งสั่งว่าไรต่อโอเซนฟรัดทัดออกมาไอ้เนี่ยเนี่ยชอบลาบาร์เลยมังโซอุดิมุชูยัดจริงๆเนี่ยอยู่ลากุมยันดีเลยอันนี้ไงเสียด้วยเลยยันหน้ากูจูซ่าอยู่ไอ้เนี่ยเสียก้าแต่พี่เป็นสิ่งกูมุชูกูไปไล่เตะจีสุดจะมาเลยเช่นมุชูตั้งลีกาปกติชูตาในบาร์เลยแต่ภาวะหลานเนี่ยนักกูยันน้องสัมผัสอารมณ์มาเลยรู้หนูอ่ะพี่องเซนเพลนในวงกูปริตกาจีจีนุนูอายุพี่มีในบาร์เลย จะขาดอะไรสักหน้าเปล่าในไรจะมองช่วยจะมาช่วยด้วยจะมองช่วยกูพิจารณาเลยโอ้มาแต่ไหนจะนอนลาบุบาลุตีร้องบ่มามารู้จริงด้วยจะส่งจากวันตาจะพี่ยอมเหรอจะนอนเลยอะไรเชิงกูไม่ใช่บ่เอ๋บ่เนี่ยเชิงกูก็จะไม่เชื่อมาได้เด็ดจ้ะท้าวเนี่ยคุมาดูมีอาศัยลากระพุ่มจะแน่นอนไม่เอาบางช่วยกันเลยเชื่อต้นไรเด้จะมาสิเดียวมุ่งช่วยแต่เรื่องส่งกูจะแค่ต้นอาพิชัวมีเลยแต่เรื่องเดียวเลยตัวกูก็สั่งเลย ปีรอยเดโมอาตุดาวงโกท่านสามุกแกมาสันนั่นเพียงเนบีเราตารุยาเลเตโมมานียาอยู่บ่ชับปีเนบีมูชัวจะมารัวอาอุทกเลชุกาวยานุสเตปีรอพอสัมผัสเมลุตมารินเนตูดสุดวิเดตันสินเนเรมังโซอุกาเลตจามุอพีเนลุชานเนเรแต่เพียบีปูเยเนบีพิจเจกังเงกาเนเมเชนเนตูมังโซอุเยเชนเงกาอาซาเจนโนจามุสิเดตยาเชมเนเนบีพิจจาวกังกังจีเชมิโตจะมาเนสุสุเนโน จะอู้กูจะอู้อธิบายมีอะไรวันตาสวัสดีเลยมีบาร์เลยโอเคว่าเช่นประเทศที่ตัวเองได้สับปีกยาเรศัยตุชิบุตมาชิตาทาร์เรพิโอมีเรเป็นเป็นสุเรศลันลิการอที่นี่อามาร์เมพิสุนาวาบิเช่นนั่นเป็นอภิเรประเทศมีอาลงกุเลจิสุทูเบติชิบาร์เช่น